သူမတို့ချက်ကန်လေးစားရတဲ့အောင်သမားတွေဥပမာအောင်သမားတွေဆင်းရွှေရနနာဆိုင်နဲ့ရွှေတန့်စင်လုပ်ငန်းရဲ့ဥက္ကဋ္ဌတူဖြစ်ပါတယ်မြန်မာနိုင်ငံရွှေလုပ်ငန်းရှင်များအသင်းမှာဒီဥက္ကဋ္ဌအဖြစ်၎င်းမန္တလေးတိုင်းဒေသကြီးဂုံတဲများနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်း MRCCI မှာဒီဥက္ကဋ္ဌအဖြစ်၎င်းမန္တလေးတိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းမှာဒီဥက္ကဋ္ဌအဖြစ်၎င်းတာဝန်ယူဆောင်ရွက်ပေးနေပါတယ် MRCCI အသင်းကြီးရဲ့အရှာဌာနမှာဥက္ကဋ္ဌအဖြစ်လည်းတာဝန်ယူဆောင်ရွက်ပေးနေပါတယ်ရှင်ကျမတို့ဒီကနေ့ခန္ဓာယူမှာကျမပြုလုပ်ပေးတဲ့ဦးဆောင်မိကျမပြုလုပ်ပေးတဲ့မန္တလေးတိုင်းဒေသကြီးလူငယ်စုံတွင်လုပ်ငန်းရှင်များအတင်းကြီးမှလည်းအကြံပေးပုဂ္ဂိုလ်တူနဲ့လက်ရှိတာဝန်ထမ်းဆောင်နေပါရရှင်1992ခုနှစ်မှာအောင်သမာရီအမည်ဖြင့်ရွှေအယောင်းဝယ်ရေးလုပ်ငန်းကိုစတင်ခဲ့ပြီးတော့1995ခုနှစ်မှာတော့မန္တလေးမြို့ရွှေအယောင်းဝယ်လောကမှာအောင်သမာရီအမည်ဖြင့်ရွှေတန့်စင်လုပ်ငန်းနဲ့ရွှေတဲ့ပစ္စည်းများကိုရောင်းချတဲ့ရွှေဆိုင်လုပ်ငန်းကိုစတင်လုပ်ကံပြီးအခြေချခဲ့ပါရရှင်ယခုဆိုရင်တော့အောင်သမားရီရွှေဆိုင်ကိုရန်ကုန်မှာ2ဆိုင်မန္တလေးမှာ4ဆိုင်စုစုပေါင်း6ဆိုင်ကိုဖွင့်လှစ်ထားရှိပြီးရဖြစ်ပါရဲ့ရှင်။အဲ့ဒါတော့ကြီးများရှင်ကျမတို့ပဲရွှေလို့ပြောလိုက်တာနဲ့အောင်သမားရီကဥအောင်ကိုတန်းပြီးမြင်ကြတဲ့သူများရှိကြပါလားရှင်။ Yes or yes? Okay, ကျေးဇူးတင်ပါရဲ့ရှင်။ဒါဆိုကျမတို့ရဲ့ chicken လေးစားရတဲ့ဥအောင်ကိုရွှေမင်းသားကြီးလို့တင်စားခေါ်ပါပါစီ။ကျမတို့ရဲ့တောက်ပါတဲ့ရွှေအောင်နာရက်ကိုခေါင်းဆောင်ပြီးတော့ခေါ်သွားပေးမယ်ရွှေမင်းသားကြီးဥအောင်သမားကြီးမှာလူငယ်များနဲ့တောက်ပါတော်နာရက်ခေါင်းဆင်ပြန်ဆွေးနွေးမျှဝေပေးပါရန်ဂါရဝတရားရှိထားပြီးရိုသေလေးစားစွာဖြင့်ဖိတ်မှတ်နှကားပြုရပါတယ်ရှင်လောဘေမှာပါဘောရီအာယုအလောဘေမှာပါဘောရီတော့မဲခွဲရတော့ရှေ့ဘက်နဲ့တော့ပဲခွဲပြီးလှုပ်ဆက်ဒီရှေ့ဘက်ပဲရှင်အလောဘေမှာပါဘောရီတော့လာတော့လာတော့အလောဘေမှာပါဘောရီအဲခွဲရတန်ပေါ်မဥောက်လို့အများနဲ့ပြောနေစာလူလိုက်တဲ့တန်လိုက်တဲ့ရှိလို့လူမှလည်းမလိုက်တဲ့ရှိလူလိုက်တဲ့ကကြောက်စရာပေါ့နော်လူလိုက်တဲ့ဆိုတော့ကောင်းတယ်လူလိုက်တာအခုကောင်ပရမတ်လို့ဆက်မယ်အားလုံးပဲမင်္ဂလာပါတောင်းပါအားလုံးပဲမင်္ဂလာပါလူလိုက်တဲ့ကတော့အဲ့ဘက်ကတည်းကတအားလေးနော်ပေါ့တော့မန္တလေးမြို့မှာမန္တလေးရဲ့ပါဝါလေးအေးတယ်ဘွေးတွေမှာတော့ရွှေတင်တိုင်းတွေမှာဆိုရေတန်းအဲ့လိုနှုတ်ဆက်တာလေးကိုအရင်တို့ပါလေနောက်ဟိုပေါ့ဒီဘွေးကဒီမှာမင်းတို့ပြောကြပြပါလိမ့်မယ်ဆိုရင်လက်ခုပ်ကိုတီးအခုဥအောင်ဝေထိကထားပြီးတော့နာယကာကြီးသူကြီးညာလိုက်လေဥအောင်ဝေစားတီးတယ်နောက်ကပါလာတယ်နောက်ဥက္ကရာဘောဇမီကျော်ဆိုလည်းဥအောင်ဝေစားတီးတယ်အခုလည်းတို့လူတွေပြောချင်တာလက်ခုပ်တီးတယ်ဆိုတာတချင်းဆိုလို့လက်ခုပ်ကိုတီးတာကြီးမကြည့်ပြင်မယ်ဟောပြောဝဲတစ်ခုမှလာတဲ့အခါအာအက်တီကက်တဘောမျိုးပါနော်ရုံောက်လို့နှုတ်ဆက်တဲ့ခါလေအဲ့ဒီဘက်ကပြန်ပြီးတော့ခဏဒီပွဲကိုလာတက်ကြတဲ့လူတွေနော်ခေါင်းဆောင်ကြည့်ကြည့်လို့လာတက်တာလားတပည့်ကြည့်ကြည့်လို့လာတက်တာလားဒါသူတို့လည်းကြာတန်ထွက်လာဒါတော့မပြောတဲ့လူတွေကတပည့်ဖြစ်အောင်မှာမပြောတဲ့လူတွေမွဲမှာနော်ခေါင်းဆောင်ကြည့်ကြည့်လားတပည့်ကြည့်ကြည့်လားအဲ့ခေါင်းဆောင်ကြည့်ကြည့်ရင်ဒီဘက်ကနှုတ်ဆက်တဲ့ဟာကိုပြန်ပြီးတော့ကြည်ကြည်လေးနှုတ်ဆက်ပြရမှာအဲ့ဒါမှဥအောင်ရဲ့ဒီကဓာတ်မိသွားနော်အမမတိကုသူတို့ဘာမှဓာတ်လို့လာထိုင်လိုက်ဟုတ်လားဓာတ်လုံးလို့ဓာတ်ပြားလို့ဓာတ်တိုင်လို့ဓာတ်မီးလို့ဟုတ်လားဘာမှမသိဓာတ်ထဲလိုက်ရတာအမှန်ပဲအခုလည်းဒီကဓာတ်စလှုပ်လိုက်ပြီအားလုံးပဲမြင်လားပါမရသေးဘယ်လောက်လဲဆိုမပြောသေးဘူးမကြိုက်သေးဘူးနော်ရှယ်ဟိုဓာတ်ရုပ်ပွင့်ထွက်သွားမှာအားလုံးပဲမြင်လားပါထွက်ကောမထွက်ဒီဘက်ကညှင်းမှာအဲ့ဘက်ကထွက်တာအဲ့ဒါပဲကြည့်လိုက်တော့ခဏဟောပြောပွဲဒါစနေတာနော်နှုတ်ဆက်သင်နေတာမဟုတ်ဒါစပြီးတော့ဥအောင်ကဒီပွဲကိုလာပြောဖို့အတွက်ဒါဥက္ကရာဒါဥအောင်လို့ဒူမအရွယ်သမီးအရွယ်ပါနော်သူတို့ SP ပဂရီကိတ်မုံလို့ဆိုတာနှစ်ပေါင်း50ဒီတရက်နေ့မှာဆိုဥအောင်လို့ပွဲဖိတ်ထားပါဥအောင်လို့လည်းသွားပါလုပ်ငန်းတစ်ခုပေါ့အခုထိုင်ရင်းနဲ့သူလည်းပြောနေတယ်
ne bong ngase de tamii ru wa di tat chen di chwin bo no bo lu do ba ma lu do 90 30 bo a lo 90 30 long ngan aw myo lou nai de long ngan de ku wa ne da mo a lo ukra do tin tin jaw bo no na ukra phit de de li da bo lu ta thong jaw lo thuru won nan ni shi u aw no lo 400 lo ba shi ka ne di pwae u aw la byaw wa de a chang yin ga thuru myy yi thuru ye aku na ga u mo jaw jaw ခုနပြောသွားတဲ့ဥအောင်တို့အကိုကြီးလို့ဟာလားဥအောင်တို့ညီကိုတွေပါအဲ့တော့ဥမိုးချော်ချော်တို့လက်ထက်ကဥအောင်တို့ MRCCN နေပြီးတော့ဒီအသင်းဖွဲ့လေးဖွဲ့လိုက်တယ်အဲ့ဒီမှာအဖွဲ့စည်းအောင်မြင်တယ်အခုသူအသက်ပြည့်တယ်အမှန်တော့သူထွက်တော့မထွက်ချင်တော့သူအသက်ပြည့်သွားလို့နော်ဥက္ကရာနေတော့နေချင်တော့နော်အဲ့တော့အခုနောက်လူတွဲခဲ့တယ်အခုဒီလက်ထက်မှာလည်းနော်ဥအောင်တို့ ਨੇ မိသားစုလေးတွေလို့စကားပြောပြီးသားပါသူတို့ကော်မတီဝင်နေအမိုးကျော်ကျော်လက်ထက်ကနေလွှဲပြောင်းပြီးတော့ဥအောင်ရဲ့အင်္ဂူလာတွေ့တယ်တလီစားတွေ့ကြတယ်အဲ့နေရလူ10ဦးလောက်နဲ့ဥအောင်ရဲ့အခန်းထဲမှာရုံးခန်းထဲမှာစကားတွေပြောကြတယ်အဲ့တော့အဲ့လိုပြောရင်တန်လန်းနဲ့အဖြစ်လေပြောရင်ဒီလိုစကားပြောတဲ့ပုံစံမျိုးလေးသမီးတို့အသင်းကိုလာပြီးဥအောင်ရဲ့ပြောပြသမ်းမှာဟာရတယ်ဥအောင်တို့ပြောပြမယ်ဒါကြောင့်မို့ကနေလဲဥအောင်ကဥအောင်တို့လည်းအသက်ငါ60တွင်းဆိုတော့ရက်မပြောနိုင်တဲ့အတွက်ထိုင်ပြောမယ်တို့လူတွေကိုလည်းအဲ့ဒီမှာစာရွက်လေးတွေပေးထားတယ်ကလေးပွဲကဥအောင်ကဟောတာပြောတာနဲ့စာရယ်အခုဒီဘက်ကလူငယ်တွေဘက်ကနေမေခွန်းတွေလူချင်းပါနော်မေခွန်းလူချင်းပါအဲ့တော့အထွေထွေဘူးသူတာတွေတို့အခြားကိစ္စတွေတော့ဥအောင်တို့မပြောလို့ဘူးစီးပွားရေးနဲ့ပတ်သက်လို့ကြိုက်တာမေးပါကြိုက်တာမေးပါဆိုတာကဥအောင်ကိုဘယ်အကြောင်းမေးလို့သိမှာမဟုတ်ဘူးပေါ့နော်ဟောတဲ့အကြောင်းမသိဘူးဒါပေမဲ့စီးပွားရေးလုပ်ငန်းလုပ်တယ်ဆိုတာကဘယ်လုပ်ငန်းပဲဖြစ်ဖြစ်မနေ့ကတော့ဥအောင် Facebook မှာတင်ထားပါပညာဆိုတာဘာလဲလို့ပြောရင်ပညာဖြစ်အောင်လို့ပထမတင်ညာအရင်လုပ်ရပါပညာဖြစ်အောင်ဘာရင်လုပ်ရလဲတင်ညာဆိုတာအရင်တင်ယူရတယ်အဲ့တင်ယူပြီးတော့အဲ့တက်လာတဲ့ဟာဒီကိုမှကိုယ်စီဝါရေးလုပ်ငန်းထဲမှာအသုံးချတာမှဘာလဲပညာပညာရင်းတူရင်တောင်မှအဲ့ဒီပညာကိုတီထွင်နိုင်တဲ့လူဆက်သင့်နိုင်တဲ့လူမနေ့ကဥအောင် Facebook မှာရေးထားပါတယ်ဆရာဝန်ကြီးအတူတူကျောင်းနေပြီးတော့ဆရာဝန်ဘာတွေတင်ပြလိုက်တာလဲတင်ညာတွေတင်ပြလိုက်တယ်ဒါပေမဲ့သူကလူနာကုတဲ့အခါကျတော့စေတနာထည့်မယ်ဉာဏ်သုံးမယ်လူနာပေါ်မှာမြင့်တာထားမယ်အဲ့ဒီဆရာဝန်လူနာများမလားနည်းမလားနားမှာပေါ့အဲ့ဒါပဲပညာတင်ညာကိုဘာဖြစ်လဲပညာပညာကိုဘာတတ်ထဲတာလဲစေတနာအဲ့စေတနာပေါ်မှာထပ်ပြီးတော့စေတနာများများထည့်တယ်လို့လျှော့ရမှာတခုရှိတယ်အဲ့ဒါဘာလဲဆိုရင်မာနလူကအောင်မြင်လာရင်ဘာတတ်တတ်တာလဲမာနတတ်တတ်တယ်ငါလာမပြောနဲ့ငါမသိဘူးအကြံဉာဏ်ပေးရင်လည်းမကလုပ်ငန်းရှင်တော်တော်များများဟာဝေဖန်တာအခုကြိုက်လားမကြိုက်ဘူးလားမကြိုက်ကြဘူးမကောင်းမှုပြောရင်ကိုလည်းမကံဒါပေမဲ့မကောင်းမှုပြောတိုင်းကိုကမကောင်းမှုမှမဟုတ်တာလေသူပြောတဲ့ကိုဖြစ်တာမှမဟုတ်တာအဲ့တော့မဟုတ်တာကိုကဝေဖန်တယ်ဆိုရင်တော့ပြုပြင်နေပြုပြင်အဲ့တော့ခဏပြောလို့ပေါ့တင်ညာကိုပရမလောက်ရမယ်တင်ညာပြီးရင်ဘာပြရမလဲပညာပညာကိုဘာတတ်ထဲမယ်စေတနာထဲမယ်စေတနာထဲပြီးဘာပြန်လျှော့မလဲအောင်မြင်လာရင်မာနပြန်လျှော့ဒါလေးမနေ့ကဥအောင် Facebook မှာအဲ့ MRYE မှာပြောမယ်ဒါလေးအကြောင်းလေးဆိုဒါကတော့ဥအောင်ရဲ့အကြောင်းပါခုနကပြောတဲ့တောက်ပတဲ့အနာဂတ်ကိုဟလာလူငယ်တွေအတွက်ဆိုတာအတင်းတင်းနဲ့ခေါင်းနေပါပဲတော်တော်များများဥအောင်လိုများများပြောမယ့်အကြောင်းတွေကတော့ဘဝတည်းရအကြောင်းတွေပြောပါအခုဥအောင်ပြန်ဆပါမယ်အခုဥအောင်လိုလူတယောက်အခုဒီတဲ့ကိုစကားပြန်ဆပါနော်နှုတ်ဆက်တာဆတယ်နော်နှုတ်ဆက်တာဆတယ်ဆိုတဲ့အခါမှာဒါကဥအောင်ကိုမလင်းပြောဥအောင်ဟိုတနေ့ရရန်ကုန်မှာပြောတယ်ဆရာကူပြီးခိုင်တို့ရဲ့ပွဲနော်လူပေါင်း 3,000 5,000 လောက်ရှိတယ်ဥအောင်ပြောဖို့အစီအစဉ်မပါဘူးမိတ်ဆက်ဖို့လောက်နဲ့ပြောတယ်အဲ့တော့ဥအောင်ပြောတယ်ကိုပြေခိုင်ရလို့15မိနစ်လောက်ဆိုရင်တော့ငါမင်းအမီးဖြေလုံနေတယ်နှုတ်ဆက်တာနဲ့တင်ကုန်ပါလို့အခု15မိနစ်လောက်ကကုန်ပါအဲ့လိုဆိုရင်ဥအောင်ရတဲ့နာယီခွဲပြောလိုက်ပါနောက်ဆုံးဈေးတက်တော့45မိနစ်နဲ့ဈေးတက်နော်တကယ်ပြောတော့တနာယီခွဲကြာတယ်နော်အဲ့တော့ပြောစင်တာတို့လူတွေလည်းပြောကြတာဒါကအဲ့ဒါရန်ကုန်လို့ဥအောင်တို့ခုတည်းကနေပြီးတော့လည်းပြောခဲ့ပါကနေ့မန်လေးသားမန်လေးသူမန်လေးသားတွေအင်တန်မလည်းချစ်တယ်အင်တန်မလည်းပြောချင်တယ်ရင်းနှီးနှီးပြောချင်တယ်အဲ့တော့နံပါတ်1နှုတ်ဆက်ပါနော် first lesson တော့တွေ့တွေ့ချင်းနှုတ်ဆက်ပါသူများကိုလည်းကိုနှုတ်ဆက်တယ်လို့သူများနှုတ်ဆက်တာကိုလည်းကိုယ်ကပြန်ပြန်ပြီးတော့ကိုမူရနှုတ်မူရပါပါခုနကဥပ္ပံပြောလို့အားလုံးပဲမင်္ဂလာပါဆိုကဟဲဟဲဟဲတောင်းလုပ်လိုက်သေးတယ်သူများဆူဆူမဆူဆူကိုဘာတော့မှမလုပ်မင်္ဂလာပါနောက်တစ်ခုနှုတ်ဆက်တဲ့အခါမှာလည်းစကားပြောပြီးလို့ရှိရင်လည်းဒီအချက်လက်လေးကိုကြိုက်တယ်သဘောကျတယ်ဆိုရင်တည်တည်ဆာဆာလက်ကုတ်တီးပါလက်ကုတ်တီးတဲ့အခါမှာလည်းလက်ကုတ်တီးတယ်ဆိုတာကဥအောင်ကဟလ
အတချင်းဆိုသူလို့ပေါ့ဝေလာတချင်းလို့ပေါ့ကောင်းရင်တော့ဒီမှာပေါ့ဒီမှာဒီမှာပေါ့ဆိုအဲ့ဒါမျိုးတော့မဟုတ်ဘူးအဲ့ဒါတချင်းနော်ဒီဟာကအက်တီကက်နော်ကိုဒီဒီပွဲထဲမှာငါလက်ခုပ်ဥဆောင်တီးလိုက်လို့နောက်ကငါတီးလို့ဘယ်တယောက်ပါလာတယ်ဆိုအဲ့ဒါကိုကောင်းဆောင်ခုနပြောပြီးရင်တော့ဒီပွဲကိုလာတက်တဲ့လူတွေတိုးတက်ချင်လို့လားဆိုးရုပ်ချင်လို့လားတက်ချင်လို့တိုးတက်ချင်တဲ့လူကအက်တီဖြစ်နေရမယ်ခရစ်ကိုရရောင်းနေအောင်ဆိုတဲ့ကောင်လေးကရွှေတော့ရောက်သွားတာတယောက်သေးလေအမေလဲမပေါ့ဖေလဲမပေါ့အခုစင်းနေပေါ်မှာလှက်ပတ်ပြီးတော့လူ9000လဲပြောတယ်3000လဲပြောတယ်ကြောက်ဘူးအခုခုနဥက္ကဋ္ဌပြောသွားတယ်ဟာလားအတိုင်ငံနဲ့တွေ့ခဲ့တယ်ဥက္ကဋ္ဌဘယ်သူနဲ့တွေ့တွေ့မကြောက်ဘူးနော်ကိုကစားပြီးနှုတ်ဆက်ဖို့ရေးကြီးတယ်တော့တို့လူငယ်တွေတော်တော်များများပြောတယ်အမလေးဘယ်ပွဲမှာသမီးကိုဘယ်သူကတွေ့တယ်ဥက္ကဋ္ဌသမီးတွေတော်တော်များများပြောဖြစ်တယ်အဖေဘယ်ပွဲမှာအဖေတငယ်ချင်းဘယ်သူနဲ့တွေ့တယ်သမီးကိုနှုတ်မဆက်လို့ဟောဗျာနင်တို့ကလူငယ်နင်တို့ကဥက္ကဋ္ဌနှုတ်ဆက်လीကိုယ်ကစားလို့စေကြီးကြီးငယ်ငယ်သူကသူကိုယ်မျက်နှာချင်းဆိုင်လို့ပါနှုတ်ဆက်လို့လဲ့သွားရင်ဒါတော့သူပိုင်မယ်ကိုကဘာဖြစ်ရှင်တဲ့လူလဲတိုးတက်ရှင်တဲ့လူတိုးတက်ရှင်တဲ့ဆိုတော့ဘာရရှင်တာလူကြီးကတော့ပတ်ဆံရရှင်တာပဲเนาะပတ်ဆံရရှင်တာတိုးတက်တယ်ဆိုတော့ချောက်ပြောတာဘာလို့ပတ်ဆံချမ်းသာရှင်တာပဲเนาะပတ်ဆံချမ်းသာမှလူရဝင်မှာဟုတ်ဟောပတ်ဆံချမ်းသာတယ်ဆိုတာလဲသူ့ရဲ့ဘာပြောမလဲနီးမှန်လမ်းမှန်ဓမိရလာတာပေါ့เนาะစင်ကြယ်တဲ့နီးနဲ့ရလာတာပိုကောင်းတာပေါ့ဒါတော့အဲ့တော့ဥအောင်ခုနပြောချင်တာနှုတ်ဆက်ပါသူများနှုတ်ဆက်ရင်လည်းပြန်ပြီးတော့ခြေချင်းငန်ငန်ချူချူတာတာနှုတ်ဆက်ပါနော်အဲ့တော့ပြန်နှုတ်ဆက်မယ်ပြီးရင်လက်ဖုတ်ဒီနီလေးစတင်မယ်နော်အားလုံးပဲမင်္ဂလာပါမင်္ဂလာပါအားလုံးပဲမင်္ဂလာပါမင်္ဂလာပါအဲ့လိုဖြစ်နေအိုက်တော်သွားပြီနွေးတယ်ချွတ်လိုက်ဘာဖြစ်ချင်လို့လားတကြတို့တဲ့ချင်လို့ဘာရချင်လားဒါပဲပတ်ဆက်ရချင်လို့အဲ့တော့အားပြီးတဲ့အခါလေးလက်ဖုတ်ဒီကောင်ပြောတာလေသဘောကျတယ်ဟာဒီနေရာလေးသိကောင်းတယ်ကိုကစပြီးတော့လက်ခုပ်တီးလိုက်နောက်ကလူအိမ်ငိုက်တဲ့လူတွေလန့်ဘောတော့မှာအဲ့တော့တီးတာလက်ခုပ်တီးတော့ကျွဲရှိယူသလိုပေါ့ကိုကကောင်းရှေ့ကပြောတာတော့ကောင်းတာပေါ့နော်လက်ခုပ်ကနောက်ကမပါဘူးကဲစမယ်လက်ခုပ်တီးတာလေလက်ခုပ်ရှေ့ထုတ်တီးအောင်နော်35သိန်းနဲ့ပါသွားအောင်မယ်ညက်တီးမနေနဲ့နော်အဲ့တော့ဟုတ်ပြီဥကောင်ကမန္တလေးသူမန္တလေးသားတွေကိုအထူးပြောချင်တာနော်နှုတ်ဆက်ပါနော်ပေါ်ပြောဝဲဒီမှာရှိတဲ့အခါမှာစပြီးတော့ဘယ်ကကြီးညာလိုက်တာလဲဘသူလို့ပြောလိုက်တာလဲဒီပြန်တယ်အဲ့ဘုရားကိုရှင်ဆုံးလက်ခုပ်တီးဘာလို့ဒီအခမ်းအနားမှာဥက္ကဋ္ဌစကားပြောမယ်ဆိုသူကညင်ညင်တော့ဥက္ကဋ္ဌကအခမ်းအနားမှာကြီးညာတယ်ဘာလို့တိတ်ဆိတ်နောက်ဆုံးဥက္ကဋ္ဌနေကုန်းချုပ်ပါတယ်ဆိုမှဟိုတီးတယ်မလုပ်ပါဘူးဒါဥက္ကောပထမဆုံးပြောခြင်းတယ်ဒါ message ပါနော်ဒါအဲ့တော့နံပါတ်1နှုတ်ဆက်ပါပြီးလို့ရှိရင်လာလက်ကုတ်တီးတဲ့ခါမှာစိတ်ပါလက်ပါတီးပါအဲ့လက်ကုတ်တီးတာနဲ့နှုတ်ဆက်တာတော့မှမလုပ်သေးဘူးဆိုရင်တော့တို့လူတွေဒီတင်တဲ့လာတဲ့နေလေတိုးတက်မှာအဓိကတိုးတက်ရတယ်နော်အဲ့တော့လူတယောက်မှာစီးပွားရေးလုပ်ပြီဆိုလို့ရှိရင်ဘာအရေးကြီးဆုံးလဲပြောရင်ချမ်းသာတဲ့လူတွေကိုလိုက်ကြည့်အခုကံမောဇာဆရာကျောင်းဘာလို့ဆရာကျောင်းလို့ခေါ်လဲသူ့နာမည်ကဦးအောင်ကိုဝင်းဒါပေမဲ့လူတွေကဘယ်လိုခေါ်တာဆရာကျောင်းအဲ့ဒါကျောင်းဆရာတကူတော့ကြောင်းဆရာလို့ဆိုတာကြောင်းဆရာတော့ပါမင်းနေမဟုတ်ဘူးတော့လိုအားပေးအမလေးအဲ့တော့ခင်ဗျားတို့တို့လူတွေတွေတို့ကပြောချင်တာဘာလို့ပြောရင်ချမ်းသာတဲ့တထေးတိုင်းတထေးတိုင်းဟာအောင်မြင်တဲ့လူတိုင်းလူတိုင်းဟာပတ်စံရှိတိုင်းအောင်မြင်တာမဟုတ်ဘူးနော်မနေတော့တနည်းမှာသိတဲ့တောင်းမို့ရလို့ထပတ်စံရှိတာအဲ့ဒါအောင်မြင်တာမဟုတ်ဘူးရတာနေထိုင်နေတဲ့ဟိုလောပန်းလောင်းတွေပါတော့ကြောက်လေးတူးလိုက်လို့လှုပ်လာတယ်အဲ့ဒီဝုန်းကနေထိုင်နေတဲ့အဲ့ပတ်စံရတာလေလူကအဲ့ပတ်စံနဲ့ကြာကြီးနေလို့မရပဇံကိုစီမံခန့်ခွဲမှုမတက်တဲ့အတွက်ပဇံကအတူနဲ့ကြာကြာနောက်ဆုံးလူတောင်လုံးမပါသွားခုနပြောချင်တာဆရာကျောင်းလူမှုဆက်ဆံရေးအင်မတန်ကောင်းတယ်တိကျနိုင်စွာအာအင်မတန်ကောင်းဆရာကျောင်းဆရာဖြစ်တော့သူမျိုးသမီးရလည်းကျောင်းဆရာမှဆိုတော့သူတို့ဇနီးလင်မယားလည်းအောင်ပန်းမှာကျောင်းဆရာတောင်းကြအဲ့တော့သူတို့တောင်ကြီးကိုအလုပ်ကြတော့အောင်ပန်းကနေပြီးတော့တောင်ကြီးကိုသွားတဲ့အခါအောင်ပန်းမှာသူတို့နေတဲ့ဒဲလေးအိမ်လေးတွေခုထိအဲ့တော့ကားဆရာကိုကားတယ်ကားတဲ့အခါကျတော့ကားဆရာခေါင်းကန်းနဲ့သူတို့လွတ်နေတော့နောက်ကလည်းလူပြည့်နေလို့ကားခေါင်းထဲကနေရာလွတ်လာတဲ့ခေါင်းထဲကလိုက်လို့ရတယ်ခေါင်းထဲကစီးကျင်ရင်ကိုပိုင်ကားဝင်နေအောင်ကြိုးစားတယ်ကားသမားသူငေါက်တတိပြစ်လာတဲ့ဆရာကျောင်းကိုကားဆရာဒရိုင်ဘာငေါက်နော်အဲ့ဒီအချိန်လဲဆရာတို့ဟောဟုတ်ကဲ့ဟုတ်ကဲ့သူနောက်ခံပြီးတော့တက်လိုက်တာတိုးချင်တာဆရာကျောင်းကြောင့်ဘူဖို့ချင်တာမဟုတ်ဘူးဒီလူတွေဘာပြစ်ချင်တာတော့တို့တက်တယ်ဆိုဘာရချင်တာတို့အဲပတ်ဆံရချင်အဲ့ဒီလူမှုဆက်ဆံရေးတော်ဖို့ပြောချင်တာ
ခုဆရာကျောင်းအဲ့လိုပြောလိုက်တဲ့စိတ်ဆိုးလားမဆိုးဘူးဟုတ်ကဲ့ပါဗျာသူနောက်ခတ်တက်သွားတာအဲ့ကာသမားလည်းသူရေးလုံနေတာမဟုတ်အချိန်မတန်တဲ့အတွက်သူဘာစဉ်းစားလိုက်မလဲဟောငါကောင်းနေစီးချင်းငါဝင်နေကိုကြိုးစားဒါကလုံးဝမအောင်မြင်တဲ့ကျောင်းဆရာသားနောက်ဆရာဗန်လေးပိုင်ပြီကံမမုန်တီသွားစားကံမပကံမဒီလိုဆိုဝဲကုန်ကြီးနဲ့ပြင်ကျွေးတဲ့မုန်တီတွေရှိလူတွေလည်းတန်းစီပြီးစားနေတယ်အဲ့ပါဆရာကတော်ရဲ့သူမျိုးသမီးရဲ့ကလေးနှစ်ယောက်ရဲ့ပေါ့နော်ထားပါတော့ဗန်ဆရာဗန်ရဲ့အဲ့လိုတော့ယာချီမရှိတော့သေးဘူးထားပါတော့ဗန်၄၅၀လောက်ပဲပါအဲ့တော့မုန်တီဝယ်စားရင်တန်းလန်းနေတထေးဆိုတာလှူလဲလှူတယ်နော်ဆရာကျောင်းလှူတာသိမ်းမောင်းတောင်းချီတာသိတယ်နော်ဒါပေမဲ့တထေးဆိုတာလှူလဲလှူတယ်နှမျောလဲနှမျောတယ်ဥအောင်လှူလဲအတူတူပဲဥအောင်တထေးပြောတာမဟုတ်ဘူးနော်ဥအောင်လဲလှူတယ်အင်ပလန်နှမျောတယ်ဆရာမုန်တီစားပြီးတော့ဝါတယ်ဒါပေမဲ့သူကဘာလို့ဟင်းညိုကြီးတွေကအစ်စ်တောက်ချင်ဟင်းညိုကြီးတွေတော့လူတိုင်းပေါ့နော်တော်တော်များဟင်းညိုကြီးဆိုဘတ်ဆိုထည့်ပြီးပြည့်ရကဘာထက်တော့မုန်တီပန်လေးနည်းနည်းပေးပါဦးအကျိုးကြီးကြည့်ဟင်းညိုရီတော့ခွက်ကနေထည့်မယ်တထေးတော့နောက်တစ်ဘက်ဝယ်စားလို့ရတယ်မစားဘူးမုန်တီဘက်ဆိုဇွတ်ဆိုပြစ်ထည့်နောက်တစ်ခါထက်တော့ကျက်သားဘက်လေးနည်းနည်းတော့ထက်လို့ပါကျက်သားအသေးကြီးတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဘေးနာဆရာကရုံနဲ့ကလေးတွေရှက်လို့ကားပေါ်သွားထိုင်မလီရှက်လိုက်တာအဖေဆရာမလည်းပြောမှာပေါ့သူမျိုးသမီးရတယ်အဲ့တော့အဲ့ဒီအချိန်မှာကျက်သားရေးကြည့်တယ်ဆိုရင်နစ်လူဆိုင်မျိုးဆဲဆိုင်ဝယ်နိုင်တယ်လို့ဘာလို့လို့ရံမလို့ဘူးအဲ့တော့ဗျာတဲ့ကြုံလေးတဲ့သူမပေးတော့လေကြုတ်ကလေးရှက်ရှက်နဲ့မုန်တီပကံနောက်တိုးပြီးတော့မုန်တီပတ်နဲ့ရှလို့ရှလို့နဲ့တောက်ပြီးတော့ကားပေါ်လေးရောက်ရောဗျာတဲ့မိန်းမနဲ့သမီးတွေရောက်ချင်းဂျူတွေပေးတော့တာပေါ့လေဝယ်စားလိုက်ပါလားတကွေးအဓိကပြောချင်တာဆရာအကြောင်းကြောင်းမဟုတ်ဘူးနော်လူမှုဆက်ဆံရေးဘလောက်တီးခံတယ်လေဒေါသမကြီးဘူးအဲ့တော့တို့လူငယ်ဒီခဏပြောချင်တာအောင်မြင်ကြီးပွားတိုးတက်ချင်တဲ့လူပါနံပါတ်1ဘာကောင်းရမလဲလူမှုဆက်ဆံရေးကောင်းရမလဲပြီးရင်ဘာလုပ်နိုင်ရမလဲတီးခံနိုင်တဲ့စွမ်းအားရှိရမယ်အဓိက focus ကဒါပဲဘာမှအခုတော့ဥအောင်မျိုးသမီးတစ်ခါလေးပြောဖြစ်တယ်မိမရအားလို့မင်းအရင်တော့နဲ့မတူဘူးလို့မလို့လိုက်ကြည့်နေပြန်တော့ရိုက်ခံတော့ပဲတယ်မင်းလို့စိတ်တွေတိတ်မတူဘူးတချို့ကပတ်စံရှိလာတယ်လူကဘာဖြစ်လာလဲအာနာရှင်ဆန်းလာအတင်းဆုံးမခံဘူးဒီမိကျွေဘာလို့ဒီလိုပြောင်းအောင်မထိုးရလဲဒါလေးပဲရောက်တာလေငါဒီချိန်မှာငါစားရှင်နေတော့ဆက်ဆက်တိမခံတော့ပတ်စံရမ်းရှိတာကြီးပါတို့လူမှုဆက်ဆံရေးကောင်းလိုက်တာဆီရအလားဟိုမျိုးတော့တော်ခမရဟာမင်္ဂလာပါဘာကြီးဟာမင်္ဂလာပါခမရလက်ဦးလေးချီလို့ကားပေါ်လေးရောက်ရောကားသမားစားကြည့်ဟမ်အရာကုန်းဖွင့်တော့ချက်တည်ကိုတုံးတယ်အဲ့လိုလူတွေအများကြီးရှေ့မှာမောင်မောင်ဘာဘာကားသမားစားဆဲတာအင်းရောက်တာနဲ့အိမ်ပေါ်စငေါ့ပြီးဆဲပြီးမလုပ်ပါနဲ့အဝန်လို့လေဒီဟာကိုတို့တော့ခူးဆက်ရပါအဲ့တော့ခဏတို့လူငယ်တွေခဏပြောချင်တာကခုနဥအောင်စပြောတယ်နှုတ်ဆက်ပါတယောက်နဲ့တယောက်နှုတ်ဆက်တဲ့နေရာမှာကိုကစနှုတ်ဆက်ရမှာလား तू ကယင်နှုတ်ဆက်ရမှာ तू နှုတ်ဆက်တာကိုကဘာလို့ရမလဲတယိုတသေးတလေးတစားမျက်နှာအမူအရာကိုမူရဟိုကဘယ်လိုနှုတ်ဆက်တယ်ကွာရပါတယ်မလို့ကဘူးသေးချမျက်လုံးကြီးမင်္ဂလာပါခုနဥအောင်စပြောပြီးတော့ဥအောင်သမီးတွေပွဲတွေပါတယ်သွားတယ်အဖေတငယ်ချင်းဘယ်ကတော့ကသူတို့ဟဲ့မဟုတ်ဘူးညီတို့လူကြီးတွေနဲ့တွေ့ရင်ကိုကစနှုတ်ဆက်ဘာနှုတ်ဆက်လို့မှ तू ကပြန်လို့မဆက်တာ तू ကိစ္စတချို့လူကြီးကတော်တွေလည်းတွေ့တယ်အခါလူကြီးကတော်တယောက်ကမတ်တရပြောတယ်ဒီတဲ့ဒီလူကြီးကတော်တယောက်ကသူ့ကိုပွဲမှာပြုံးပြလိုက်တယ်တဲ့သူမိပြန်တိတ်ဝမ်းသာတာပဲတဲ့သူမိကလည်းပြန်ပြီးနှုတ်ပြုံးထက်လိုက်တယ်အဲ့ဒါတော့အေးလေလာတဲ့ခါကျတော့ तू ကပြောအန်ဒီတဲ့ဘယ်ပွဲတော်ကလေးတဲ့အန်ဒီကသူမိကိုပြုံးပြလာတယ်သူမိပြန်ဝမ်းသာလိုက်ဘယ်ပွဲတော်ကအန်ဒီပြုံးပြလာတယ်မမတ်မိဘူးဘယ်ပွဲပွဲပဲမဟုတ်သမီးတဲ့အဲ့ဒါသမီးကိုပြုံးပြတာမဟုတ်အန်ဒီကအဲ့လိုကိုမျက်နှာပြုံးထားတာတဲ့သမီးပြုံးပြတာမဟုတ်ဘူးတဲ့တီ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 ရာတီဟုတ်ပြီနောက်ကလူပါဦးတီတီရမှာအဲ့ဒါခေါင်းဆောင်ကတန်းလန်းရက်တီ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 ရဲရဲတီနောက်ကလူပါတယ်အဲ့ဒါကျွဲချီယူတယ်ဆိုအားတာနော်ခရစ်တို့မန်လေးရလူငယ်တွေဥပောင်းလို့ကပွင့်ပွင့်လင်းလင်းပေါ့ပေါ့ပါပါလောလောလောဟွာဥက္ကရာဘာတွေဆွေးနွေးလာလို့ဥက္ကရာနာကြီးဘယ်တော့ပြောရမှာလဲ။စပြောတာ15မိနစ်ကြီးသွားတယ်။3နာရီပြီးမှဆိုတော့ပြောချိန်နဲ့သူတို့မိကွန်းပြောချိန်ကိုအောင်ဖွင့်ပြီ။ပြောသလောက်တာပြော။ကိုတော်သားနဲ့ကိုယ်ပဲ။အဲ့တော့ဥအောင်စာပြောလေးတွေမြင်နေတာကိုဥက္ကရာတို့ရဲ့ဥအောင်တို့ကဆွေးနွေးတဲ့အခါမှာဒီမှာပါတယ်။အခုလုပ်ငန်းရှင်တွေပြောသွားတယ်မတ်တေကိုတင်ထားပြီလား။လုပ်ငန်းရှင်တွေတောင်းတာ။သူတို့လည်းဥအောင်မိကွန်းတွေမေးဦးမှာ။တို့လူတွေကလည်းဥအောင်ကိုမိကွန်းလေးကြီးမေးပါ။သူတို့ကဥအောင်ပြောချင်တာတွေပြောမယ်အစား။တို့လူတွေသိကြတာကိုဥအောင်ဖြည့်ချင်းပါနော်ဒီရှင်းမှာ၄ကုံလို့နေသေးတယ်နော်နောက်မှာနေရာမရှိတဲ့လူဒီမှာတရုံးတော့အပြင်းသွားတယ်လားမသိဘူးဟို
ုကုန်းကုန်းလွတ်တာလားလားလွတ်ရရှိနေရောက်လာလူနေရာမရှိတယ်နော်အဲ့တော့ပေါ့စကားပြန်ပြောပါမယ်နော်မိကုန်းလွတ်တဲ့မိနေအောင်စဉ်းစားပါဖေတော့မောင်တော့မဟုတ်ဖဲနဲ့ဥအောင်လို့တတ်နိုင်တာလေးကိုစိတ်ထဲမှာတန်တရားရှိနေတာလေးတစ်ချက်ကိုရှင်းသွားရင်ပိုကောင်းတာဟုတ်ပြီဒါဥအောင်နံပါတ်1အခုပြောချင်တာပြန်ပြီးတော့နော် remind လုပ်ပါမယ်ဗာပြန်လုပ်ချင်တာလို့ချမ်းသာခြင်းရင်ဗာကောင်းရမယ်မှုဆက်ဆံရေးကောင်းအောင်ပြီးရင်ဘာအားကောင်းအောင်ဒီကံနိုင်စွာအားကောင်းအောင်ဒါလေးတခုတော့လိုအပ်တယ်နော်အဲ့တော့ချမ်းသာလာတဲ့အခါမှာခုနပြောလို့ဆက်ဆက်တိမခံတာမျိုးတွေဖြစ်နေရင်မဟုတ်ဘူးနောက်တစ်ခုလူရှိသူရှိမှရင်ကျေးတာမဟုတ်ဘဲနဲ့ကိုယ်ဝန်ထမ်းလေးတွေအားစားကိုယ်တပည့်လေးတွေအားစားကိုယ်မှာတပည့်သုံးယောက်ရှိကိုပြန်လာတယ်ဟာရေးလေးလာချောင်းရင်ကျေးဇူးတင်တယ်နော်အခုဘောင်းအိမ်မှာအခုနိုင်ငံသားတယောက်ရောက်နေတယ်ဂျာမီပါအိချာနဲ့ပတ်သက်လို့နော် SES အကြံပေးMRCCN နေပြီးတော့ဘူကောင်တို့ MRCCN အသင်းညာနေပြီးတော့လုပ်ငန်းတိုင်းအတွက်အိရှာမာကတ်တင်းကျောင်းဆောင်မြင်းတို့ငွေရဆိုငွေရလုပ်ငန်းဟိုတလောကကောင်တို့ပြည်နဲ့ပတ်သက်လာဂျာမနီတွေဂျာမနီ CCN နေပြီးတော့ MRCCN ဟိုလာပြီးသူစိတ်နဲ့သူတော့ဒီတရားလုပ်ငန်းရှင်နေမြန်မာတနေငံလို့မန္လေးမြို့ဒီဘက်မန္လေးတိုင်းထဲမှာရှိတဲ့လုပ်ငန်းရှင်နေဘူကောင်တို့ပြောချင်ပါတယ်လုပ်ငန်းရှင်တွေအတွက်အကြံပေးတွေသူတို့ကအသက်60ပြည့်လို့ပြင်ဆင်ယူပြီးဘာလုပ်မှာမလဲအဲ့ဒီလူတွေကိုလေရင်ဝင်းအရောက်သူတို့စိတ်နဲ့ပို့လိုက်တာ။ဥပ္ပံတော်ကားလေးနဲ့သွားခေါ်ပြီးထမင်းကျွေးပြီးလေမော်တင်လှုပ်လိုက်။အနည်းဆုံးတစ်လ30ခိုင်းလို့ရတယ်တော့နိုင်ငံသားဘာလာသာမှမပေးရဘူး။တော့ဥပ္ပံပြောချင်တဲ့အဓိပ္ပာယ်ကနော်။ဥပ္ပံတို့ဟောသမားလေးလုပ်ငန်းလုပ်တယ်။ဆက်ပြောတယ်။ဝန်ထမ်းခုနတစ်ယောက်နဲ့ယောက်အတိမတ်ပြုတယ်။လုပ်ပြီပါ။အခုဥပ္ပံတို့အလို့သမားဝန်ထမ်းဥပ္ပံတို့အလို့သမားလည်းမသုံးပါဘူး။နေတဲ့ဝန်ထမ်းဝန်ထမ်းပါမင်းနဲ့ဝန်ထမ်းလေးရတော့ရှိတယ်။အပြင်မှာပြည်နေဆိုတော့ထောင်ချီတာပေါ့နော်ပြည်သမားတွေအဲ့တော့ပြောချင်တာဝန်ထမ်းတယောက်ပဲရှိရှိနှစ်ယောက်ပဲရှိရှိတို့လူတွေပါတော့မှာလို့အဲ့ဝန်ထမ်းလေးတွေကိုလည်းလူမှုဆက်ဆံရေးကောင်းပါသူတို့ကိုအတိမတ်ပြီးရေးလေးလာချပေးတယ်။အခုဘောလို့ဒီပွဲလေးကိုပြောဖို့အတွက်ဟိုမှာအတန်းဆက်ဆက်ခိုင်းနေလို့ Facebook live လွှင့်မယ်လို့အများကြီးပဲအခုဘောလို့ဒီမှာကင်မရာနှလုံးဘောလို့10ယောက်ကျော်လွတ်ထားတာကျော်နေလွတ်ထားတာအဲ့လိုဒီမှာအေးစေးထိုင်ဖို့အတွက်ဒီခုံလေးစင်နာစားအဲ့ဒါပါလေပြောရင်ကိုလူတွေဒီလိုလှုပ်ချင်ပါအောင်ဒီလိုလှုပ်လာအောင်ကိုကအတိမတ်ပြူရတော့ဝယ်ပြီးတယ်ခါဟာဆိုင်ကြီးဘောင်မြင်ကျေးဇူးတင်တယ်နော်ဟာဥက္ကရာဖိတ်ပြီးတယ်ပြီသမီးကျေးဇူးတင်တယ်အဲ့တော့ကိုပွဲလာတက်တဲ့လူတွေလည်းအရန်ကျေးဇူးတင်ဘာလို့တက်မဲ့လူမရှိရင်ဥက္ကောင်ပြောလို့ရမှာတက်တဲ့လူတွေအားပေးလိုက်ပါတက်ခုတည်းတဲ့ချိန်နားလာတယ်မောလာဟုတ်ပြီအဲ့တော့ဥအောင်ရဲ့ပထမအဖွင့်ပြောချင်တာကတော့အောင်မြင်တဲ့လူတိုင်းလူမှုဆက်ဆံရေးအမြဲကောင်းပါလေလူမှုဆက်ဆံရေးဆိုတဲ့နေရာမှာမောင်မောင်ဘာဘာဖြစ်ဖြစ်အပေါ်အရန်လွာမဟုတ်ဘဲနဲ့ကို့ဝန်ထမ်းလေးတွေရာစားအဲ့မဲ့ဥအောင်တို့တစ်ခါလေးပြောတယ်တမီးတွေကဖေးတဲ့အဖေ Facebook လိုက်တယ်ပေါ့လေတမီးတို့မကြည့်ရဲဘူးလေအဲ့ဘာဖြစ်လို့လဲတမီးတို့ကကြည့်ရဲကြည့်ရဲသူစူးနေတဲ့လူထင်းထင်းလာတယ်ဖေးမျက်နှာကြီးကြည့်ကြည့်လို့ကြောက်ကြောက်လာတယ်စကားပြောရင်မှန်ပါလားအဲ့တော့ပြောချင်တာကသာသမီတွေတကယ်ချင်းနေညီဒီအကိုဒီတပည့်တွေရာစာနော်ကိုယ့်ရဲ့ကိုမူရာဘာလို့ကိုကအပေါ်ကနေတဲ့လူကြီးအပေါ်ကနေတဲ့လူကဘလို့ပြောပြောဘာမှမဖြစ်ဘူးအောက်ကလူကလူတို့ကိုကြောက်ဥပ္ပနာမလာရဲဘူးဘာလို့ကြောက်လူတွေဟောဗျာမင်းတို့လည်းအဲ့ယောဂါကြီးကဘာမှလည်းဘာကြောက်တော့ဘာကြောက်မှန်းတော့မသိဘူးတဲ့ကြောက်တော့ကြောက်နေတာပဲနော်အဲ့လိုမဖြစ်အောင်ကိုကကိုဘေးကတ်ချင်လာလာလာလို့နော်တော့ဒီနေ့ဒါလေးတခုပြောပြီးလို့စိတ်ထဲမှာမှတ်မှတ်သားသားဖြစ်ရင်ခုနကမက်ဆိုတော့ကိုယ်စောတော်တို့မလေးကြွေးကြနော်စီးပွားရေးအောင်မြင်သွားစေတဲ့လူတွေတော့ကြည့်အရန်ကိုလူမှုစနေရေးကောင်းတာဆရာကြောင်းကြည့်လိုက်ကိုအောင်တို့ခောက်ခွေးဖိတ်တယ်တွေ့တာနေဟာကိုအောင်ကြီးဘယ်ချင်းရောက်တာတော့ဟေးဘသူလာတဲ့ဟိုမှာဇဝဲဝဲပြင်ပေးတယ်နော်ထိတ်ဝိုင်းကဆင်ပြီးဟာကိုဆရာကြောင်းထိတ်ဝိုင်းဆိုတော့သူနဲ့ထိုင်မှာဘယ်ဟိုမှာပွဲလဲပြီးတော့ဆရာကြောင်းဟိုကြောင်နဲ့သွားထိုင်ကိုကိုဟုတ်မှတ်လို့နော်ပြောချင်တာကလူမှုဆက်ဆံရေးအတတ်နိုင်ဆုံးကောင်းပါနော်အဲ့ဒီလူမှုဆက်ဆံရေးဆိုရင်တော့ customer တွေမကဘဲနဲ့ကိုမိသားစုကိုတင်အဲ့ဒီလူမှုဆက်ဆံရေးခရေဥအောင်ဒီဘဝရောက်လာတာလူမှုဆက်ဆံရေးအန်ဆောင်လာမှုဥအောင်လိုဘယ်နာတို့ဒီနော်နှုတ်ဆက်တယ်ဘာပဲပြောပြောနော်ချို့ကဒုက္ခပေးသေးတယ်နှုတ်ဆက်တယ်လာတယ်ရွှေတင်နန်းသားတွေတို့တော်တော်များများတို့မိတ်ဆွေတွေမိသူမှတ်မိလားဟောဗျာဒုက္ခလူအများကြီးတွေဘယ်လိုမှတ်မလဲအဲမှတ်မိတယ်မှတ်မိပြောလေးတဲ့နာမည်ဘယ်သူလို့လဲအာဟောဒုက္ခပေးတယ်နော်ပြောလေးတဲ့နာမည်ဘယ်သူလို့လဲအဲဥအောင်ဖေလို့ပေါ့နော်ဥအောင်ဖေရခြင်းတော့ဥအောင်ဖေဆိုတာလူနာမည်ပြောတာဥအောင်ရဲ့အဖေတော့ကောင်းလို့တော့
tu apa lu lu dong jauh itu tu ni lu lalu sedap. Ah liru cuci deh, fit nama liru cuci. Liru cuci ini, tapi ikon payu apa mesti. Liru cuci cuma mami lah, mami lah bapa hari bahasa itu fit sih lah, gua ti deh, ikon paham ti. Kalau ni bapa ni minum juga ada ji, kau dah beli, jadi ada ji lah, nama payu ni ada. Ah ada ji gua deh, gua tu tu kau nyawa kau ti. Eh tu, jauh aja nama payu panai lah. Belum ayok, minum ini aku jadi jadi mian pergi apa tu? Elu lu ini lu ni, dia kau ini ada ji, ayok pun bawa lah. No, kau leh dah kahdi elu lu lah, no. Eh, mi sudah ni apa sih blog ada tu? Dah kahdi aku online gue mah. Kan aku si kan hati ni, di mana ni? Aku awak ni suruh gua Facebook ni internet ni, lu tu gua linknya kau ni. Ikan macam ni tu, saya suruh ikan, ha, ikan ni apa lu nak? Aku leh gua ni jono sudah di mana lah? Oh, ini dah mimpi tu jono. Jauh ini lah ni, tu aite, uang ni uang ni sekarang pun orang cina di nak dulu time, time yang ada yang ni, time ni time. Biar lu mesti di nak basi blog ada, uang ni cina basi tungsen negara ni. Biar orang mesti biar orang kuma basi sesi si di dalam lu, cuci dah mesti cuci lu, hello kan? Hello, apa? Hello, lu mesti sayi, kau mau lu balik, kau bawa lu yo, awak lu yo, no, lo, tiang ni dia tu dia kaca lu sih, lu berhenti di mana lu balik, no? Kuah yang nusaya, hulu awak warna apa ni tu? Acheno betuli, ubematu ye bulan. Acheno nama bahari tu tu. Hulu, ayam biar orang mama mami buat nasi semua ni ni jangan jualan cina tu, no? Aro, tapi tu je lumbu sesaji ni pada tadi tempe je cuma, hobi. Aro, nampu uang biar je na, uang buang mah, jangan lekiri sahul pa. Tak kena kena uang tu, mana ada air sahul ni jangan pami pa, no? Cai isu orang ye, jangan ni cikwa isu ni sahul pa, no? Aro di sahul ni u, siapa mami sahul ni tempe, no? Hello, di sahul ini aku orang buat macam ni ni. Hello, di sahul kan ni orang lau berdeh. No, hello, saya isu orang kan, lumba ni ni bang, di sahul kan lu bang ni yang lau kan. Uang ini orang punya yang ini dah ni. Di sahul ni upah ni. Tapi esok ni mah uang apa? Jadi semua ni tu. No, apa? Boleh yang ni, hello, pada pihak ni ada. No, hello, di sahul ni mah aku lu kau ni beli. No, uang punya yang ini dah ni. Kukuku macam mana rogu, ngaji gua mah beri orang mesti. Tapi dia mah tu bani bani tu. Mere, ada ni ni ari mah awi le, mere kemana jodoh tip si ni? Ha, aisyau je le. Kalau di sahul le mah, tu ye asal bayi mah bade, di ni dah liu gua, tak boleh. Kalau ha, tiada tu tu rogu na, cuma kalau jauh ni ke udah le, saya mah biasa ni, no? Kepada jiwa dia ni asal lo, kalau jauh. Jadi, kalau di sahur ni mah barai, siapa, no, madi kalau mah, tiga, macam kiri ni mah, di sahur ni jilat, apa dah barai, no, ini tu no mah bah barai dia. Kemana jauh foto ni, kartu lu dek komuni tadi, di dalamnya, oh, ini mah nyai ke tu nampi napa dah lai, kalau di sahur ka, lu ngaji mau ngaya aku, aku nu live rumah interview dulu, di nampulia hiya ni tadi no, di sahur tu kita cina mah. Unu ye mereka bela di kahne paman sahino, arah tada. Sahau naujo ma, ini orang saya isu orang ma. Kunci jo unu senko dah dira. Di sahau ye de, no, di sini unu ye de mereka bela di kahu. Cait de penyiasi kongyo ma, dia bela sisi lai bar. Sisi kahne ni jantu ye dah. Sahau naujo ma ye dah. Haro, arah di sahau ni ma, uang arah li tua tu ye dah. Ay di mana tu ye dah, no, di sahau di de, no, arah unu ye. Haro, arah di sahau ni ma bar ni cile dia. Uang buang ma. Di sahul ini pergi lo, nampak dia uang kau yang yang ni dia cina ni, ngah suka ngah berusaha lemah ni, nampak dia tu kah mah sana uji dia, bawa tu kita sana dia uji, sana tu lah nampak dia, sana tu lah bermalu dia bermalu, sana tu lah kalau, perlu dia beri ni aku, nampak dia kah, lojin sana. Jemel sana nyai bawa, so lah, air sana sura ayu tu ku jahwi suri. Di sahul balai dana ni depan ni gua bawa di sana. Dulu apa ni, uang umi ni. Jauh kau ni pilih lu, ingat ni apa dah?
ခုအင်္ဂလိပ်လူတင်ကြတဲ့ဘိုးတွေတို့ဘာတွေတို့အများကြီးပဲပေါ့နော်ဟုတ်ထားတော့ဥောင်းအင်္ဂါထွက်တော့ဘိုးလည်းမသိဘူးခက်လည်းမသိဘူးသမင်းကလူထွက်တယ်နော်နံပါတ်၁ကသမင်းကလူတော့ဂျေစုတင်တယ်တော်တော်ကိုဂျေစုတင်တယ်အဲ့ဒီတော့မှသာတကယ်လို့ဒါဥောင်းမိသားစုကအခက်ခဲမရှိလို့အာရွှေပေါ်များနေဖြစ်ကြည်ပါလားဘယ်လိုလို့ရွှေတော့ရောက်မှာတော့အခုဒီတရားလူတွေအခုဖားကန့်ဒီတရားလူတွေဖားကန့်ကြောက်တူးသွားမှုတဲ့လူဘယ်နှယောက်လဲမျိုးထောင်းနေလဲဆန္ဒလူဆိုတာမတက်ရပါဆရာမေးကြည့်အောင်ဖားကန့်ဘယ်လိုရောက်တာလဲဟုတ်ကဲ့အပိလိုက်ပါနော်ဟုတ်ကဲ့ပါရပါအဲ့တော့ဒုက္ခရောက်ရင်လူကဘာလုပ်တော့ဖွက်ပေါက်ရှာဘာလဲဖက်ပေါက်ချာတယ်ဒုက္ခမရောက်ရင်အဲ့နာတွေအရာကုန်တွေနဲ့အခုဒီမှာဒီဘက်ကဖုံထိုင်းဆိုအရာကုန်ပို့ပြီးမီးရဲ့မီးရဲ့ဆိုဘာလို့ကြမှာလဲဘာချာမှာတော့နှစ်ပေါက်ရှိတာပဲဥအောင်ဆောင်အောင်မလားဒီမှာနေဘလို့နေနေအဲ့ဒါဘာဖြစ်လို့ပြေးတာဒုက္ခရောက်လို့အဲ့တော့ယူဒီဥက္ကမဝင်ပြောသလိုပဲဒုက္ခမင်းတို့အတွက်မိတ်ဆွေဒုက္ခကိုကြိုဆိုပါမင်းတို့မှာဒုက္ခမရှိသေးဘူးရတော့အရာကုန်နဲ့နှက်နေမှာပဲဒုက္ခရှိရင်ဥအောင်တို့ရွှေတော်ရောက်တယ်ဖားကန်းရောက်တယ်ဆရာကျောင်းဘယ်စားတီးလုံးသီးလားဟောဒီမန္တလေးရဲ့မြို့တောင်ဘက်ကမြစ်သားသားဘယ်ရောက်သွားတောင်ကြီးအစီအကြေလို့ရောက်သွားတယ်လားဘာကြောင့်ရောက်သွားလဲဒုက္ခရောက်လို့နော်အဲ့တော့ဂရိကုကုကူဒီတည်းကလူငယ်တွေစဉ်းစားပါနော်ဒီတည်းကကားနဲ့သင်တန်းလာတက်တက်လူတွေလက်ထောင်ပါကားနဲ့ကားနဲ့ဒီကားလူမခံပါဘူးတယောက်နှစ်ယောက်မလေးအကုန်အမွဲကြီးပဲတင်နေကားမထွက်ဘူးနော်ဆိုင်ကယ်နဲ့လာတဲ့လူထောင်မအောင်ဟုတ်ပြီဟုတ်လူမခံတော့ပါဘူးဥက္ကရာလည်းမွဲတဲ့လူတွေဖိတ်တယ်လားအဲ့ဒီလူတွေအကုန်လုံးချမ်းသာမှာနော်အဲ့ဒီလူတွေမှာအခက်ခဲရှိနေပြည်စုံနေပြီးတော့အားလုံးပြည်စုံနေခရီးမတက်တော့ဥအောင်သားကိုလူဟန်ကိုပြောခဲ့ဒီ MRCCI မှာ UDCC ကဖွင့်တဲ့ထိုင်းနေလာတဲ့နဲ့ MBA ဝဲရအစတော့အိမ်မနေလို့ရှိရင်နတ်ဘူလေအမတွေကအလုပ်လုပ်တော့တားတော်မောင်အသိအလုပ်ကလုပ်တာမဟုတ်ဘူးအဲ့တော့သူကနတ်ဘူဆိုတော့တရက်ကြတော့ဦးအောင်ကအေရှားစပီးယာဖွင့်တဲ့ဆရာကြီးဒေါက်တာတင်ဝင်းတို့လာတင်တဲ့တင်တန်းတစ်ခုကိုတသိန်းခွဲသွင်းထားတာလွန်ခဲ့တဲ့10နှစ်လောက်ပါကိုလည်းမအားမန်နေဂျာလည်းမအားတော့တင်တန်းမတက်နိုင်တာနဲ့ဒီကောင်က10တန်းအောင်ပြီးကသာရောက်လာတတ်မအောင်ပါလို့ဒုတိယနှစ်လောက်တင်တယ်ဘသူမှသမီးတွေအကုန်လုံးစာပြေးစာယူဒီကောင်တယောက်ပဲဒီတရငါတင်တန်းကြီးတသိန်းခွဲဆုံးမှသူတွားတက်လိုက်စမ်းကွာဒီကောင်လေအိရှင်ဘူးလူနဲ့ကဘာလို့ဒီဘိုးတော်ဘာမှမသိဘူးသင်တန်းတွားတက်တက်ပြီးပြန်လာညနေလေရောက်လာအမလေးအဖေရှိတဲ့နေရာလေအဖေလာသမောင်ဖေလာသမောင်ဘာတော့မှလာသမောင်ဦးပြာဟင်းဘာတော့မင်းပြောမင်းပြောရင်ငါလည်းမင်းဆိုင်ကယ်တိုက်လာပြီတင်တယ်ငါတော့ယောရတော့မတင်နဲ့မြန်မြန်ပြောပါကွာယုံမို့လို့အခန်းထဲလိုက်ခဲ့တယ်မအခန်းထဲပေါ့လို့ဘူကံမီကန်အမဦးအောင်လို့အခန်းအခန်းလေးပေါ့အဖေရတယ်အဖေကိုရန်ကျေးဇူးတင်တာပဲဟာဟင်းအောင်မင်းအရင်မရှိဖျားမရှိငါတော့ဒုက္ခရောက်တော့မတင်နဲ့လို့မင်းတော့မဟုတ်ဘူးတဲ့ကနေ့တသိန်းခွဲတန်တင်တဲ့ကအခု9000ပို့တသိန်းပို့လောက်သားတင်ခဲ့ရတယ်။အဲ့ဒီဟာကြီးကအကုန်လုံးကအဖေလုံပြီးသားတွေနဲ့အဖေပညာတွေကြီးပဲဖြစ်နေတယ်။လက်ကိုတီးလို့ရပြီ။ MBA မှာလမ်းစာရမယ်တင်မယ်ကလေးကဒါဟုတ်သူတွေ့တော့တယ်။နောက်ဒုတိယနေ့နှစ်ရက်ပဲနှစ်ရက်ကိုတသိန်းခွဲတော့ဒေါက်တာထွန်းထွန်းအောင်လို့ခွင့်တဲ့ Asia Sphere နောက်တနေ့လေရောက်ရောပြန်ကြတကအဖေရဲ့အဖေတယောက်တည်းမဖြစ်တော့ဘူးကြည့်အမတွေရောအကုန်ခေါ်မှဖြစ်မှာဟာဘယ်ရောဘာတော့မှလို့မိမတောင်းတော့မှလာလို့မဟုတ်ပါဘူးကြည့်လို့ဟာအမတို့လည်းပြောပြမှာကျွန်တော်တို့ကအရင်တုန်းကအိမ်မှာဟာဒီဘိုးတော်ကြီးကွာဟလာဥအောင်မှာမလုပ်ရတဲ့စီကံနေလုပ်ရတဲ့စီကံနေကိုဘာသာကနော်ဥအောင်တို့ကတက်လို့လုပ်တာမဟုတ်ငတ်လို့လုပ်တာနော်အဲ့တော့ကိုလုပ်တာတွေဟာဒီအကုန်လုံးက MBA နဲ့လာကြိုက်တဲ့ကဟာအဖေရတဲ့အဖေလုပ်တာတွေကရမ်းကြိုက်တယ်ဒီချိန်မှာခုံနေရှိသေးတယ်နော်ဒီမှာနှစ်ကုံသုံးကုံလွတ်တယ်အဲ့တော့အဖေကိုအရန်ကျေးဇူးတင်တဲ့အတွက်အမတို့လည်းအမတို့လည်းအတိမတ်ပြုပေးပါလေအဖေအခုလှုပ်ထားတာဒီအကုန်လုံးဟာလေကျွန်တော်တို့စာအုပ်ထဲမှာပါတာတွေနဲ့ကိုက်နေတယ်ပေါ့လေအဖေကိုအရန်ချင်မသေးပါနဲ့ဟာတန်လိုက်တဲ့တသိန်းခွဲဝါလို့ဒီခါတော့ငါဥပီးသွားပြီအဲ့လိုဖြစ်နေရမှာလက်ကုပ်လေးနဲ့မြိုင်းနေရမှာဟုတ်ပြီအဲ့တော့အခုဥအောင်ကအဲ့ဒီလို MBA သင်တန်းတွေမတက်တော့ညာလေအခုဒီစာအုပ်ကနေပြီးတော့ဥပအောင်ဘဝကိုစပြေးလိုက်တယ်။ဘာလုပ်ပါမင်းဘာဖြစ်ရှင်တာလဲ။ပထမခုနအစားအုပ်ထဲမှာပါလေဆန္ဒ။အဲ့ဒီဆန္ဒကနေပြီးတော့ဘာဖြစ်လာလဲပြောရင်ငါရွှေကုံတွေဖြစ်ရှင်လိုက်တာ။အဲ့မှာဘာလို့ဥပအောင်ရွှေကုံတွေကိုအရင်သွားပြီးအားကြတာလဲပြောရင်
ရွှေတို့မှာကားစီးနိုင်တာဆိုင်ကယ်စီးနိုင်တာရွှေကုန်တယ်လေ900တည်းဘယ်လိုလုပ်စီးနိုင်ပါလဲအဲ့တော့တို့လူတွေပြောချင်တာနံပါတ်1ဥအောင်ခဏခဏပြောပါလေဥအောင်တင်နန်းသားတွေကိုနားထောင်ပူတဲ့လူတွေပါဥအောင်ကတရက်မှာရွတ်ရမယ်ဂါထာလေး3ချောင်းရှိအဲ့ဒါလူတယောက်မှာမရှိမဖြစ်လူအပ်တဲ့အားလေးသုံးခုအဲ့လိုပေါ့ပန်ဝန်းကျင်ကဟဲ့အဲ့ဒါလေးတွေဆိုကြည့်ပါဦးပန်ဝန်းကျင်ကမိတ်ဆွေကဆရာပြောချင်တာကအောင်အောင်ဆိုတဲ့ကောင်လေးကအဲ့ချိန်တုန်းကထတော်ထဲမှာနေပြီးတော့ဒီဆရာကြီးရွှေဦးတော်ရဲ့စာအုပ်ဖတ်ရင်ဘာပဲတည့်ရမှာလဲထပင်းနေပြန်ပြန်တည့်ရမှာပေါ့ဥအောင်ခုဘယ်ရောက်လာလဲရွှေတော်ရောက်ရွှေတော်ရောက်တော့ဘာတွေ့လဲရွှေကုံတယ်တွေ့တယ်အဲ့တော့ဘာအားကြလဲရွှေကုံတယ်ပဲအားကြတာတကယ်လို့လေတော်မှနေဘာပဲကြမှာလေပဲအားကြမှာဒါမှမဟုတ်ဥအောင်ကိုရရောင်းရင်းတက်လိုက်တယ်ဥအောင်ဆရာတော်ကပြောသွားတယ်ကောင်ကိုရီရောင်းကောင်းတော့သူ့သွားကြွားဆရာရအောင်ကျွန်တော်တွေ့လာလို့ကွန်းကိုပတိယကိုဘယ်နှပိတ်တာကုန်လဲကိုတောင်ဘက်မှာဗလစ်ဆိုင်ဇေယကွန်းရွာတယ်ကွန်းဆိုင်၄ဆိုင်လောက်ရှိတယ်ကျွန်တော်ရောင်းကောင်းလို့အော်ရပါပြီမင်းရောင်းကောင်းတာထန်းတက်သမကံကောင်းပါဟာဆရာဘာလို့ထန်းတက်သမကံကောင်းမနေ့ကမှပြောမယ်ကွာလေကွန်းနှစ်ထုပ်လောက်တော့ကျွေးလိုက်အောင်ဆိုကွန်းနှစ်ထုပ်အရင်ကျွေးလိုက်ရတယ်သူကလည်းအခန်းစစ်နဲ့ချန်တယ်နောက်တစ်နေ့မှပါခေကောင်းနဲ့ထန်းတက်သမကံကောင်းရင်ဘာများများတက်ရမှာဆိုင်ကယ်သမကံကောင်းရင်အဲ့အဲ့ဒါပဲပန်ဝန်းကျင်ကောင်မိတ်ဆွေကောင်ဆရာကောင်အဲ့ဒါပဲနော်မင်းကကွာတဲ့ထန်းတဲ့သမကံကောင်ဖြစ်နေတယ်လေမင်းကွန်းရတနေကုန်ရတော့မင်းဘယ်လိုလုပ်ချမ်းသာမှာလဲကိုအောင်ကို Facebook လေးကလူကပြောတယ်ကွန်းရရောင်းဘူးတော့မှာတော့ဘယ်လိုမှတော့မချမ်းသာနိုင်ပါဘူးတဲ့ငါတို့လည်းခုံမနဲ့ရောင်းတာပဲတဲ့ချမ်းသာရမှာပေါ့အမလီကလန့်လုတဲ့လူကဝင်းလုတဲ့ကွန်းရရောင်းပြီးတော့အောင်သမารီဖြစ်လာတာမဟုတ်ဘူးအောင်သမารီဆိုတဲ့နာမည်ကလည်းသူများစီကနာမည်သူများရွှေကုံတဲ့အမလုတော့လို့ကြောင်ထိုးထားတဲ့ဆိုင်းပုံနဲ့ကောင်တာကိုကတောင်းမတော့လှုပ်လာခရစ်ကံမောဇာဆရာကြောင်းဆိုတာလေကံမောဇာဆိုတာလေသူများစီကဝယ်ပြီဆရာဗန်မအောင်မြင်တော့လို့ပိတ်တော့မယ်လူတယောက်စီက3,900နဲ့ဝယ်ပြတော့မှဆရာကဗန်လုပ်တာခရစ်ဆရာကြောင်းဆိုတာငကူတော့မွေးကြတဲ့ဗန်ပညာမဟုတ်မြေသားတော်သားခရစ်ကြီးပြီဗန်ဟလာ400,000လုပ်နေတာဘာတင်တန်းမှာတက်ထတာမဟုတ်ဘူးနော်စီမံခန့်ခွဲမှုအတတ်ပညာနဲ့ခုနပါလေလူမှုဆက်ဆံရေးတိခါနိုင်တဲ့စွမ်းဟာအမျိုးအမည်အများကြီးပဲဟုတ်ပြီခုနကဦးအောင်စကားပြန်သွားကြဆိုနော်ဆန္ဒဒီစာအုပ်လေးထဲမှာတွေ့လိုက်တယ်ဆန္ဒဟာငါရွှေကုံတယ်ဖြစ်ချင်လိုက်တယ်ဆိုတဲ့ဆန္ဒနံပါတ်1ပေါ်တယ်နောက်နံပါတ်2အခန်း1ကလေးဆရာဘုန်းကြီးပြလိုက်ပါအောင်ယုံကြည်ခြင်းဆန္ဒဖြစ်ပြီးရင်မင်းယုံကြည်လိုက်ပါငါဖြစ်ကိုပြမယ်ခဏဒီပွဲကိုလာဟောပြောတယ်ဒီထဲမှာပွဲရတဲ့လူတွေအများကြီးပဲလုပ်ငန်းရှင်တွေလည်းအများကြီးပဲခရစ်ဦးအောင်တက်လာကြတဲ့အေးစီစီပဲကိုတက်တာကိုတည်တာကိုပြောမှာအာကျွန်တော်အင်္ဂလိပ်စာနဲ့ပတ်သက်လို့ဘလော့ကျဘာပွဲဘာမှပြောမှာမဟုတ်ကိုတိတာလေးရိုးရိုးပြောမယ်အဲ့ဒီဘက်ကမင်းလာတဲ့နေကုန်းကိုလည်းရွှေးမှာမဟုတ်ကျွန်တော်တော့ဒါနားမလဲဘူးဒါပေမဲ့ဥအောင်တို့အသက်60ပဲနော်50 80အဲ့တော့ဒီဘဝနဲ့အတွေ့အကြုံနဲ့တွေ့တာလေးတော့ဥအောင်တို့မျှဝေနေတယ်တော့ကိုကဘာကူတာလဲကိုကြီးသွေးကိုသွေးဖို့မဟုတ်ဘူးနာမည်ကြီးဖို့မဟုတ်ဒီထက်ရလာတဲ့လူတယောက်တစ်ခုခုရသွားတယ်အခုဒီဥအောင်တို့ Facebook ကလိုက်ခွင်လာတယ်လိုက်ခွင်တဲ့လူတွေလည်းတောင်းချီပြီးချီသူတို့ကြည့်လိုက်သူတို့တွေပြောင်းလဲသွားဟုတ်ပြီအဲ့တော့နံပါတ်1ကပါလေဆန္ဒနံပါတ်1ကပါလေယုံကြည်ခြင်းကိုယ့်ကိုယ်ကိုယုံကြည်ပါယူပါအဲ့စာအုပ်ထဲမှာခုနမျက်နှာသားမှာရေးထားပါမင်းဖြစ်ခြင်းတဲ့ဟာကိုမိမမင်းအဲ့ရဘေးမှာရေးထားတရက်ကို5ချိန်6ချိန်အော်ပြောဥအောင်တော့အဲ့ကလေးကယူတာအဲ့ရဘေးမှာတခါတည်းစာရင်းရေးဘယ်နေ့မန်းလေးပြောင်းအောင်ရွှေကုံတယ်ဖြစ်ရမယ်စီးတာဆက်ဘေးအစုပ်ထောက်ကမပါဘူးဗရိတ်ကမပါဘူးဥအောင်လို့ဆက်ပြီးခြေထောက်ထိုးထည့်လိုက်တာချူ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 ဆိုဖဏကရှိရပါနေတယ်နော်ရှိတာရနဲ့နောက်တာရနဲ့စားတာအဲ့တော့ပြန်လာတဲ့ကဆက်ဒါပေမဲ့ဥအောင်ဆက်ဖေးစုပ်ဝင်မဲ့သူတော့တော့ထခတ်ထားတာဆက်ဖေးကလူခိုးသွားမှဆိုတော့တောင်းမပါတာဘာမှမရှိဘူးတော့မပါရဲ့ပါမှဆိုတော့အင်းကပြန်လာတဲ့ဥကကြောက်ပွဲသားလေးပါကြီးလှုပ်တဲ့ခါကျတော့တော့သမီးပြစ်ပဲသမီးတို့ဖေးဆိုင်ကယ်တော့ဆိုင်ကယ်တော့လို့ပြောရတယ်သမီးကဂျူကြီးကြီးအဖေလည်းဆိုင်ကယ်တော့မဟုတ်ဘူးဆက်ဖေးတော့ရှာမရှိနဲ့ငါဆိုင်ကယ်တို့နေဆိုင်ကယ်လိုက်ဘယ်ထားတာမို့တီဗီပေါ်တင်ထားလိုက်တီဗီစင်ဘူးဟမ်ပြရလေတင်းယူတိတာတလုံးရှိတာလေအိမ်မှာဘဲအဲ့ဒါ TV စီလို့သဘောထားပြီးတင်လိုက်ညနေကျတော့ထမင်းဆန်းကနေကျဥောင်စာရွေးလေးပေါ့လို့ပြောငါသမီးကြီးခေါ်တာဖေးလို့ရတာအေရီးယားဒိုင်တာ TV ဒါစလောင်းပါညာ60ပဲအခုမဆင်းတော့ပြောတယ်အဖေတဲ့သမီးတို့ငငယ်တော့အဖေပြောတာဒီအကုန်လုံးကတကယ်ဖြစ်တယ်လို့ဟာဖြစ်တာပေါ့အဲ့ဒါဘယ်သူနဲ့စခဲ့လဲဘယ်စာအုပ်ကစခဲ့လဲစာအုပ်နာမည်ကမမေ့အောင်လက်ဖို့လေး TV မှတ်ထားလိုက်ဖြစ်ကိုဖြစ်တယ်ယုံကြည်ရမယ်ခနည်းဒီပွဲကိုလာပြောတယ်ဒီလိုပွဲမန်လေးသူမန်လေးသားအောင်လေအေးစေနောက်ပြန်တော့ပြောလို့ရဟိုမဲ့ရန်ကုန်သူရန်ကုန်သားလူ3,000လောက်ကိုနိုင်ငံသားပြောမယ်ရှိဝင်ဖြတ်ပြောလာခဲ့တာဘာလို့လဲကိုရှိတာကိုအန်တာလေမရှိတာတော့ဟန်ဆောင်ပြီးမပြောနဲ့အဲ့ဒါဘယ်သူမှလည်းမခံနော်โอเคခန်းနေလေးတော့ပါ
ဖန်တယ်လေးလေးပွားများနော်ငါအဲ့ဒီလိုဖြစ်ချင်တာဖြစ်ချင်တာပထမပြောကိုပြောအဲ့ထဲမှာပြောတယ် तू ကလူတယောက်ကသူရာဒေါ်လာဥမာပေါ့နော်အဲ့ထဲမှာပါတယ်ဒေါ်လာဘယ်နှတန်းရှိခဲ့လို့ရှိရင်ဘာလုပ်ပါမလဲဆိုတော့အကြံဉာဏ်တစ်ခုပေါ်သွားတယ်အဲ့မှာပေါ်တဲ့အခါမှာ तू ကဒီထဲမှာဂရုလေးတွေဖွဲ့ရမယ်ကိုဖြစ်ချင်တာကိုပြောရမယ်အဲ့စာအုပ်ကိုဖတ်ကြလမ်းမှာနော်အရင်ကောင်းလို့ပါဦးအောင်အဲ့တော့ตัวไอ้ตู้ใส่กูทุกข์มาบ่เนาะตะเกเรลงดาบ่ดอลลาร์บะเนตันยะนี่ตาตันละมิลงแกบ่ลงมาจังลงตัวไอ้มาตูลูเตียวกูตั้วเปาะได้กาจ้ะมีเนี่ยตะเกเรร้านน่ะไอ้หลัวမျိုးมีใส่กูนี่โลบ่ปี้บูเด้มีบ่ลงอ่ะมาลงเปาะอีดาวหมูตะชู่กฤษดาดิมากูผิดฉินน่ะกูเบ้มาชื่อได้กูพ่นเปาะต้ายมีไอ้เนี่ยเตียวก็ยังเบ้เลยไอ้มาลูเตียวตั้วเปาะแล้วมีเนี่ยอะคู่อสีสินอันใดกูเตี้ยๆชาๆฉะอยู่ตะดิ้นตาเนี่ยมามีจ่อญาแท้ไล่กว่ามีไอ้ไอ้ไดน่ะลุกๆลุกแค่ลุกชื่อเอ้ามา तू ตะดิ้นน่ะดิเสร็จได้จ่อจ้ะ3ล้านหลอกนี่ได้คาจ้ะ तू เลิกษาเนี่ยลูกเจ้าก็ล่ะเสร็จตีนตะเกเรไอ้ปะสันดอลลาร์ตันบะหลอกชื่อตะเกเรลงมาล่ะซุเอ้ามา तू เนี่ยตั้วไปชี้ตุ้ยนอกซุไอ้หลูอ่ะไอ้ฮะอาซีซินนี้ดิอกลงอ่อมเย็นไปตั้วผิดตั้วสาวแค่มาเตซิยีด่าอกลงฉี่ไม่อ่ะอะรอยงจียงจีพี่ตูญาโอถั่วเปียวไม่บ่อู้อ่องกูชวยตายကိုရညောင်းနေတော့96ဗမာပြည်မှာရွှေရမဟုတ်ဘူးเนาะရွှေတိုင်းအများသူစဖွင့်တာဥအောင်ရေတော့ဖွင့်တာเนาะအခုဥအောင်တို့ရွှေတော့ကနေလာတယ်ဆိုကိုခမောင်အေးတို့ဝိစိန်တို့ဥအောင်တို့သူတို့စီမှာရွှေသွင်းရတယ်ဒါပေမဲ့ကိုခမောင်အေးကိုဘာလို့ဆိုင်ပွဲတွေမဖွင့်တယ်လဲကိုခမောင်အေးကအဲ့နာ29လမ်းလည်းသူဆိုင်ပွဲ28လမ်းအဲ့နာတွေသူကချလဲဖွင့်နေတာဆိုင်ပွဲတွေမဖွင့်ဘူးအဲ့ဒါပါလေရွှေဆိုင်အင်တာမထိသိမ်းရခဲ့ဒါပေမဲ့ဥအောင်ရေကုန်းကိုရန်ကုန်မန္တလေးအခုနေပြီးတော့မှလည်းဖွင့်ဖို့စီစဉ်ထားပါတယ်ပြောချင်တာကိုလုံးမယ်ဆိုတဲ့ကိစ္စကိုဖွင့်ပြောရမယ်ခက်တော့ခက်ခဲလိမ့်မယ်အခုလဲဥအောင်တို့ရွှေဆိုင်တွေစဖွင့်နေတော့ငါရွှေဆိုင်9ဆိုင်ဖွင့်မှာ10ဆိုင်ဖွင့်မှာဗဇက်ကအရင်ပြောနေရတာနော်အဲ့တော့လူကတချို့ကကြွားတာကြွားတာမလုပ်လို့လည်းမဖြစ်ဘူးကိုကကြွားပြီးပြီဆိုရင်တော့လုပ်ကိုလုပ်ရတော့ပထမကိုအရင်ကြွားဖို့လိုအပ်တယ်ကြွားတယ်ဆိုတာမှန်မှန်ကန်ကန်ကိုပြောတာတော့မရှိတာကိုရှိလို့ပြောတာငါအခုဆရာကျောင်းဘန်ဘလောက်ဖွင့်မယ်ကြေညာထားလိုက်ပြီဘန်1000ဖွင့်မှာအခု400ကျော် 500ကျော်ဒါပေမဲ့ဆရာကျောင်းဘန်100ကျော်လောက်တုန်းကတည်းကလူဆရာဖြစ်နိုင်မှာမလားဘန်တထောင်ကြီးများတော့အခုဒီငွေရရောက်ထားတော့ကျိုးသားတော့လူလူငွေတွေပြောချင်တာဟုတ်ပေါ့ကင်ဆာဖြစ်နေပြီလူကသေတော့မယ်နောက်6လတနှစ်သေမယ်โอเคမင်းအဲ့ဒီဒီစိတ်မပြောင်းတော့ဒီဘဝမဖြစ်ရင်နောက်ဘဝဖြစ်တယ်ခဏဥအောင်လို့ဒီဘဝမှာလာပြောနေဆိုအရင်ကတည်းကပါရမီရှိပြီးသားမြတ်စွာဘုရားဟောတယ်မင်းနဲ့ဒီနာမည်တစ်ခုနဲ့မြတ်စွာဘုရားရဲ့နောက်ဆုံးဘုရားပြည့်ခံဒီနာမည်ကဘယ်လိုလဲမင်းသားဘဝတော့အဲ့ဒီနာမည်လေးကိုအကြိမ်2000လောက်ဖြစ်ပြီးသားလို့အခုမင်းတို့ဒုလူတွေပြောတယ်မဟုတ်လားနာမည်ဒီဗီဒင်းဆရာအားတာမှဲ့လိုက်တာလေအခုမင်းကုန်းဆရာတော်ဘုရားကြီးဘာလို့မင်းကုန်းလို့ခေါ်တာသူ့ဘွားရပါရဲ့လို့ဥိဒေဆရာစိတ်သာဒီဝန်သာဒါပေမဲ့ခေါ်တော့ဘလို့ခေါ်တာမင်းကုန်းဆရာတော်ဘုရားကြီးပြီးတော့မိုးကုတ်ဆရာတော်ဘုရားကြီးပြီးတော့မဟာစီဆရာတော်မဟာစီတို့မိုးကုတ်တို့ပြောချင်တာကသူ့ဘာသူဗီဒင်းကဘလောက်မှဲ့မယ်တကယ်တမ်းသူ့နာမည်ဟာoriginal ရှိပြီလားဘဝဆက်တိုင်းကရှိတဲ့နာမည်ကဒီဘက်ကိုပါလာပြီလားဒါကြောင့်မို့လို့ခုနကဦးအောင်ပြောတာကင်ဆာဖြစ်ဖြစ်နောက်လာပဲဒီဒီတကယ်လို့နိဗ္ဗာန်ရောက်ကြောင်းတရားဖြစ်လို့ဒီဘဝမှာအပြီးကိစ္စငင်းခန္ဓာဇသိင်းညင်တော့ကိစ္စငင်းလုတ်လိုက်တော့ဦးအောင်ခဏခဏပြောပါလေတရားအထုတ်မယ်ဆိုရင်တော့ငါဒီမနစ်ဗန်တည်တော့မယ်လို့သဘောထားပြီးအထုတ်တကယ်လို့စီးပွားရှာမယ်ဆိုရင်တော့ငါဘယ်တော့မှမတည်သေးဘူးအဲ့ဒီကုခွဲကြတရားစကားရောက်တော့တို့ပြီးငါဒီ9ရက်တွင်တည်တော့မယ်တို့ချောတာအားထုတ်လိုက်တော့ဒါပြီးကိစ္စပြီးတော့လည်းအေးတာနော်အပြင်ရောက်မှခက်တည်နေဦးလေးကွာဒုက္ခသစ္စာတွေပါအိဋ္ဌာတွေသွားမလုံးနဲ့အပြင်ရောက်ရင်စီးပွားရေးဒီပွားရေးတိုင်းလို့နော်ဒါကလေတို့မောစီရတတိပြီးတော့ကြည်ရတယ်တို့တရားစကားလို့လုပ်ငန်းရှင်လို့လို့နဲ့ရောနေပြီတဲ့နော်ထားတော့အဲ့တော့အခုဘောကခုနပြန်ပြောချင်တာဟာယုံကြည်ပါနော်ကိုကိုကိုယုံကြည်ပါဘာလို့လို့ကိုလုံတဲ့ဟာတခုသူများကိုပြောအခုဘောလို့ရွှေတယ်ဗတန်တယ်ဖွင့်မယ်ဘာလို့မယ်ရွှေတင်တန်းဖွင့်နေတယ်ဆရာဦးကျော်ရင်းကြီးကိုရှင်ဆရာကျွန်တော်ရွှေတင်တန်းဖွင့်နေတာဆရာလို့ဆိုတော့ငွေချင်းနေမိတ်ဆွေတွေသွားတိုင်နေမင်းယူနေလားမသိဘူးရွှေတင်တန်းဆိုတော့လွတ်ပေးလို့ရမယ်ဟာမဟုတ်ဘူးကျွန်တော်ပေးချင်တာလို့ဘာလို့လို့ဟာခင်ဗျရွှေပညာလူတိုင်းတက်ချင်တာတအားခက်တယ်ဆိုပြီးတော့လူတွေကခက်တယ်ကျွန်တော်တင်တန်းပေးမှာအဲ့တော့တင်တန်းပေးဖို့ဆိုတဲ့ဟာတင်တန်းဆရာမှမဟုတ်ဘူးအဲ့တော့မဟုတ်ဘူးဘာကြီးလို့လဲ14လမ်းချန်ရင်ဝဲတယ်အဲ့ဒီမှာမိုက်တွေထုတ်တယ်ပရင်းဆရာတွေထားတယ်အဲ့မှာပြတယ်ပြီးရင်ကိုဘွားပြည်စင်လေးတွေပြောတယ်ဆရာဦးကျော်ရင်းမြင့်တို့ဆရာဦးစိုးမြင့်တန်းတို့အားလုံးလာဝိုင်းပြလိုက်တဲ့ခါမှာရွှေတင်တန်းတဖြည်းဖြည်းနဲ့ရန်ကုန်မှာဆိုနှစ်ညကြီးသုံးညကြီးမန္တလေးဆိုလည်းညကြီးဆောင်းတယ်အဲ့ဒါပါလေယုံကြည်တာယုံကြည်ကိုလာဝိုင်းမဲ့လူတွေကအစင်သိအခုမင်းတို့ဒီမှာတုတ်တုတ်ကားစီကြတဲ့ခါနော်ကားတွေမှာအခုပါကုမ္ပဏီပါနောက်ကရေးတာပါဒရက်
ကရကဘာဘာဘာယုံငယ်ရှိလူတို့ဆော့ဝဲတခုတည်းနဲ့ပတ်စံယူနေတာဘာမှမပါဘူးကရကပလန်ဆိုဆိုဒီဘက်ကလည်းပြီးဟိုဘက်ကလည်းပြီးအဲ့ဒါလေနော်ဒါတော့အဲ့တော့ကိုယ့်ရဲ့နံပါတ်၁ကလူမှုဆက်ဆံရေးကောင်းနောက်ပါလေစေတနာထားတင်ညာတွေတင်မာနာမကြီးနေနော်ပြီးရင်ပါလေအခုကိုဖြစ်စင်တာကိုဆန္ဒပြင်းပြပါလို့နောက်ဆန္ဒပြင်းပြီးပါလို့မှယုံကြည်မှုရှိယုံကြည်မှုရှိပြီးအခုပဲရောက်တော့ဖန်တယ်လေးလေးပွားများဖန်တယ်လေးပွားများဆိုတာပြောခိုင်းတာကြွားခိုင်းတာသူများကိုပြောခက်တိနဲ့ပြောမဖြစ်လည်းမတန်းနိုင်ဘူးနော်နောက်တစ်ခုထပ်ပြောပါဦးဒါဥအောင်ဒီထဲမှာနေတော့အဲ့ဒီမှာသတင်းစာတွေပတ်ထားလဲဆိုတာဥအောင်ခဏနဲ့ရွှေတင်ထဲမှာပြောပါလေအဲ့စားကြမရှိတဲ့ခင်မှာမတ်စင်တို့အဲ့မှာအလူပေါ်တော်သွားထန်းသန်းတို့အဲ့ဒီခက်ကဘယ်တော့အဲ့ဒီအောင်အောင်တို့မော်စီတို့ဘာဘာဝထံပါဘာမှရှိဒါပေမဲ့အဲ့ဒီမှာကြည့်လိုက်ရင်သတင်းစာတွေခရမ်းနေမှာသတင်းစာတွေကတ်ထားတယ်အဲ့ဒါလက်ကကတ်ထားမဟုတ်ဘူးအဲ့ကလေးကအာစီတိုက်နေနေစင်တာကိုရတိုက်နေနေစင်တာအခုကိုရတိုက်ဆောင်းနေပြီเนาะအဲ့ဒါဘာလဲပြောဖြစ်အောင်လေအဲ့ကလေးကကြွားတာဥောင်းရွှေတော်မှနေတော့ကလည်းအိမ်ဆောင်ရင်ခရမ်းအိမ်ဆောင်တယ်အာပတ်လေတိုင်းနေနေဆောင်တယ်ဝကတ်မိုးတယ်ဘေးကလူပြောဟိအောင်လေတို့စီမှာကြားဘူးတာပတ်လေတိုင်းနေဆိုရင်နန်ကတ်သူမိုးတော်တယ်မင်းကြမှာဘာလို့ဝကတ်မိုးထရမ်းကားဟာခင်ဗျားတို့ကဒီရွှေတော့နေမယ်လို့ကျုပ်ကရွှေတော့မနေဘူးလို့မန်းလေးပြောမှာဟမ်ဘယ်လိုမန်းလေးမြေကွယ်အဲ့ဒါခင်ဗျားကိစ္စမဟုတ်ပါဘူးလို့ကျုပ်ပြောမယ်ဆိုပြီးတာကျုပ်ကအဲ့လိုသွားပြောမယ်ဖြစ်တယ်ပြောရှိတယ်မလားအဲ့နာအဲ့လူနာကြာကြာမနေနဲ့မြန်မြန်ချောင်းဘူးကလန်ပြောပြီးထွက်တာလာခဲ့လေအဲ့တော့ဥကမန်းလေးလည်းပြောရောဘာလို့တော့ဝက်ခတ်ကြီးခွာချလိုက်တယ်တကယ်လို့အဲ့ခက်ကသူ့ပြားဈေးကြီးတယ်လေဝက်ခတ်နဲ့သူ့ပြားဆိုဘယ်ကဈေးကြီးလဲမန်းလေးပြောင်းလို့သူ့ခွာလိုက်တယ်ဆိုရင်သူ့ဆုံးမှာပေါ့ဝကတ်တရားကန်ချပဲပြီးတော့ထင်ရည်နေဆိုတော့ကန်ချလိုက်တော့ဟောမန်းလေးကိုအသားရွှေ့တဲ့ခါကျတော့ဟောအသားဘူးတက်တာလေကအသားတည်တယ်ဆိုလို့ရှိရင်ဟိုရွှေချင်ခိတ်ကလေးဖမ်းတော့တာလေဟောအိမ်လေးကကြီးကွေရီရောဘာရီရောဆိုတော့အိမ်ဟောင်းရွှေ့လာတာဆိုတော့မန်းလေးရွှေ့လာတာဟုတ်အောင်ရွှေတော့မှာကလေးကအဲ့လိုပုံစံမျိုးစောက်တာကိုယ်စိတ်ကူကဘာလုပ်တာလဲယုံကြည်တာလားဟောအဖန်တလေးလေးပွားများပါဒါဥအောင်ပွားမှာငယ်ဘွားအခြေအနေတွေပါနောက်တက်သွားလဲပေါ့ဒါမှလေးပတ်ကြည့်ပါဦးပညာရတဲ့ခုကောင်းအောင်လုပ်တော့အခုဥအောင်ကိုမေးကြည့်တယ်လူတွေပြောတယ်အဖေရတဲ့ဟိုခေါက်လေးရိုက်နေပေါ့နော်အဖေလူကြီးတွေလည်းပေါန်းတာကိုလေးလေးလံဆွဲပါလားတို့ဘာလုပ်ပါမလုပ်ပါနဲ့ဥအောင်ပြောပြတခုကောင်းလုပ်ပါနော်တခုကောင်းကိုလို့ဘာလို့တော့ဟိုကြီးချီများခြေတော်အများကြီးလို့ပဲဘေးခြေတော်ကသွားနေမှမသိဘူးဖြစ်နေမှလည်းဆိုပါသေးတယ်နော်အဲ့တော့ဥအောင်တစ်တီရွှေနှစ်တီရွှေသုံးတီရွှေပဲဥအောင်မလုပ်နဲ့ရွှေဆိုင်လေးပွင့်နဲ့ရွှေလော်ဘူထောင်းနဲ့ရွှေပရင်လုပ်တယ်အဲ့ဒီဟဲ့တွေထွက်လာတဲ့မိုက်တွေသူများကိုရောမစားဘူးကိုယ်တိုင်မိုက်ထုတ်တဲ့လူငယ်ဖြန့်ကျင်အောင်အဲ့တော့ပြောချင်တာကဥအောင်တို့အသက်ရွယ်ဥအောင်အနေနဲ့ဘယ်သွားပြီးတော့ရွှေပညာတို့ဗရင်ပညာဘယ်သွားတယ်လဲကိုရတဲ့ရကနေပြီးတော့မန်းလေးရောက်တယ်မန်းလေးရောက်တာနဲ့ရွှေဆိုင်တန်းမဖြစ်ဘူးမန်းလေးရောက်တာနဲ့ရွှေလော်ဘူနဲ့စအခွင့်ရွှေလော်ဘူဖွင့်တဲ့အခါကျတော့ကိုကဥအောင်တို့ကရွှေလော်ဘူအကြောင်းရွှေမကျွမ်းကျင်ဘူးအဲ့တော့ကျွမ်းကျင်တဲ့လူတယောက်နဲ့ရှယ်ယာလုပ်ရတယ်အဲ့တော့တို့လူဒီလူငယ်တွေလည်းပြောချင်တာနော်မင်းတို့ဘမလူမျိုးကပါတဲ့အဆက်ဆိုဘာတော်မစားကြင်ဘူးလေမလုံနဲ့အခုအဘက်ကုမ္ပဏီနော်ငါကိုတော့အဆုအဆုလေးနေနောက် Facebook ကုမ္ပဏီအဆုအဆုလေးနေအောင်မြင်ရင် share လုပ်ပါတွဲလုပ်ပါနောက်ပိုင်းတော့သူဘွဲသွားလိမ့်မယ်နော်အဲ့တော့ကိုကပညာတတ်တယ်မာနာမကြီးပါနဲ့ပတ်စံရှိတဲ့လူနဲ့တွဲပါကိုကပတ်စံရှိတယ်ပညာတတ်တဲ့လူနဲ့တွဲပါအဲ့တော့ပညာတတ်တဲ့လူကညစ်ချင်ညစ်မယ်ပတ်စံရှိတဲ့လူကညစ်ချင်ညစ်မယ်ညစ်ပါစေတော့ခုနကဥအောင် Facebook ထဲမှာရေးတာလေးပါချမ်းပေါင်းမွေးပါတော့เนาะနောက်ပိုင်းလာပါအဲ့တော့ဒါလေးလေเนาะပညာရေးတစ်ခုတက်အောင်ခေါင်းအောင်လုပ်ပါချိန်များလို့ဥအောင်ပြောတော့ဘူးเนาะနံပါတ်5ပါလေစိတ်ကူးညံဥအောင်ရွှေတင်တန်းဖွင့်မယ်ဘာလို့ရင်ခေါင်းမလဲဘလို့လို့ရင်ခေါင်းမလဲဆရာဦးစုမြင့်တန်းဆရာဦးကျော်ရင်မြင့်တို့ဒီဆရာကြီးတိုက်နေဟာဆရာဘလို့လို့တခါလေကိုကဒီလိုချပြလိုက်တဲ့ခါသူတို့ဘက်ကပြန်လာတဲ့ response ကကိုထင်တယ်နဲ့တခြားစီအခုအခုဥအောင်တို့ဟိုတင်းနဲ့ရွှေတပိဒါကန်တမ်းပဲပေးတယ်အဲ့ရွှေတပိဒါကန်တမ်းပဲပေးတဲ့ခါမှာကိုကပေးချင်တာတစ်ခုကိုပဲ decision တစ်ခုကိုပဲချပြလိုက်ငါလို့ငါရွှေဆိုင်ကိုတရွေးဝယ်ဝယ်တချမ်းဝယ်ဝယ်တစိမ့်ဝယ်ပဲအကုန်ပေးချင်တယ်ဟာမတ်စင်တော်ထားရန်ဖြစ်အောင်အဖေလို့ဘလို့ပြင်မာတော့လဲအကုန်လုံးပေးလို့တရွေးသမားပေါက်သွားဟိုတပိဒါဝယ်တဲ့လူကပြဿနာတက်မှာအဖေကတပိဒါပေးချင်တာလားအယောင်တက်ချင်တာလားဟာအဲ့ဒါကျနေစဉ်းစားအဲ့အယောင်လည်းတက်ချင်အဲ့လိုဆိုရင်ဆိုမှာအဲ့ကျမှအစည်းအဝေးလုပ်ပြီးတော့မှာအယောင်သမားတွေနဲ့ညှိမန်နေကြအကုန်လုံးအစင်းစင်းတက်လာပြီးတော့မှာဘယ်လိုပုံစံပေးမယ်ဆိုတာတော့အဲ့တော့ပြောချင်တာက
လုတ်တဲ့အခါမှာစိတ်ကူးညံဆိုတဲ့နေရာမှာတယောက်တည်းစိတ်ကူးပြီးလို့မရဘူးကို့ကြည့်တဲ့အုပ်စုတွေကိုချပြဆိုင်တဆိုင်မှာအယောင်မြင့်ကျင်တယ်ကိုတယောက်တည်းမြင့်တယ်လို့မရကို့ကိုတယောက်တည်းစာအုပ်ထဲစိတ်ကူးတဲ့နေရာကို့ကအခုဦးအောင်တို့ခဏခဏပြောတယ်မန်းလေးမြို့မှာဦးအောင်တို့ရွှေတိုင်းစဖွင့်တော့က customer ကိုဦးအောင်ကိုယ်တိုင်ဆက်ဆံတယ်ဟာမင်္ဂလာပါဟာရွှေ block မှာဟေးဘယ်သူပါသွား animosity ကဒီမစီလေးကိုအေးအေးချဘုံနဲ့မရှိဘူးနော်အဲ့တော့ customer ဦးအောင်တို့ကိုယ်တိုင်ထိတ်တိုက်လုပ်ခဲ့ပြန်ဘက်တွေဦးအောင်ပြန်ခဲ့အခုကျတော့ရွှေတိုင်းနေမှာဦးအောင်ထိုင်သေးလားပြန်ဘက်တွေကိုဘယ်သူပြိုင်နေလဲဘုံနှန်းနေပြိုင်နေရတာအဲ့တော့မင်းတို့ကိုယ်လုပ်ငန်းတွေကိုမှာကိုယ်လုပ်ငန်းမှာပြိုင်ဘက်ကိုပြိုင်နေတာကိုမဟုတ်ဘူးကိုယ်ဝန်တယ်အဲ့တော့သူတို့ကိုအယောင်တင်ပေးဖို့လိုတယ်အည်သွေးရှိဖို့လိုတယ်เนาะအဲ့ဒါလေးလိုပါပါเนาะစိတ်ကူးညံကိုလူတွေစီကနေပြီးတော့အကြံဉာဏ်တောင်းမှာပတ်ဝန်းကျင်ကိုကျတော့အခန်း6ကပါတယ်ကွက်စေးရိုက်ရေးအကြံထုတ်ခြင်းကွက်စေးရိုက်ပါဘာလုပ်ငန်းမဲ့လုပ်လို့เนาะဥအောင်တို့ဟာလာရွှေလောကမှာအရင်ဆုံးရွှေလောကကိုဝင်မဲ့လုပ်တဲ့အခါမှာဘယ်လိုစဉ်းစားလဲပြောရင်ဟာကိုကမောင်အေးတို့ဝိစိန်က1958ခုနှစ်မှာဝိစိန်တည်ထောင်ပြီကိုအောင်က1963မှာမှုတော့ကိုမမွေးခင်9နှစ်ကလေးကဦးကလမ်းတလူလူထောင်းနေတာလုတ်တက်ကကိုတဲ့တောင်ကြီးနေတယ်ဟာဆရာကင်းကလည်းကိုတဲ့အရင်ကြာကြီးပဲတော့ပြောချင်တာကကိုကမန္တလေးမြို့မှာနေရာရပြီးသားရွှေဆိုင်နေကြမှာနေရာတနေရာရကျင်နေဆိုလို့ရှိရင်ကိုမှပြောရင်တော့ပွဲကင်းကြီးတစ်ခုပွဲကြည့်တာပေါ့နော်ပွဲကြည့်နေတာဟာပွဲကလည်းကြည့်ကောင်းလိုက်တာဟိုကပြဿတ်ဒီပါရီရောအကုန်လုံးစတိတ်ရှုထွက်နေတဲ့ချင်းတွားပြီးတော့ခဏထပါဦးကျွန်တော်မိသားစုလိုက်ကြည့်ချင်းလို့ခမဖြားလေးပေးတမ်းပါလို့ပါတော်ရိုက်ခိုင်းအောင်ပဲเนาะအဲ့တော့ကိုကနေရာရကြည်ဘာလို့မအောင်အမီးမီးတယ်မီးတယ်ဆိုမီးလန့်တယ်လည်းပြောရဒီလူကဘာလို့မအောင်ထပြေးရအမကိုဖြားလေးဝင်ဝင်ခဏလေးမီးဘာမှမဟုတ်ဆိုတော့ဟမ်တန်းတယ်ကျွန်တော်ထိုင်မိသားဖြစ်သွားအဲ့တော့ဥအောင်လူလည်းရွှေလောကကိုဝင်နေဆိုတာကိုကဘာဝန်ဆောင်မှုသူများတဲ့ပူပေးနိုင်တယ်လေဆိုတဲ့ကိုဘက်ကပေးနိုင်တာတခုစပေးရဘာလို့ရသူများရောတဲ့လက်ခဏာ2မျိုးယူတယ်ကိုက2မျိုးပဲယူသူများမနဲ့ဝယ်ညနေပြန်ရောက်ရှုံးတယ်။ကိုက9ရက်ပြန်ပြန်ရောက်ရင်မရှုံးဘူး။ဥအောင်ရွှေလောကကိုစတင်ထူပေါက်တာအဲ့ဒီနှစ်ခုလေးပဲ။အဲ့တော့ကိုယ်တည်းခုနနာမည်ကြီးနေတဲ့နေရာယူပြီးသားရွှေတိုင်းကဒါသူတို့လောက်တာလည်းမမှားပါဘူး။ကိုကဘာလုပ်ရလဲ။ပိုစားတာလားလျှော့စားတာ။လျှော့စားတာ။အဲ့ဒါဘာလဲပြောရင်ကိုကအခုတို့ဒါဥအောင်တော့ရွှေနဲ့နမူနာပြောပြတာပေါ့နော်။အခုတော်တော်များများရွှေတိုင်းနေဟဲ့လား။ရောင်းစည်းဝယ်စည်းမခွာဘူးလို့ဘာမလို့ရင်ဘာမလို့တချို့အခုချတော့တချို့ဝန်ဆောင်မှုတွေကအစ်စ်မဟုတ်တာတွေရွှေရတခုဝယ်တခုလက်ဆောင်ဟောဗျာရွှေတကြသား12သိန်းရှိတယ်တကြသားဝယ်2ကြသားဘယ်သူကအဲ့ထောင်နဲ့ဆိုက်ပြီးမှာလို့တခုခုတော့မအားဘူးဒါကတော့သူများတော့အပြစ်မပြောလို့နော်ခုနကဥအောင်လို့ပြောချင်တာလေဆရာကင်းလို့ကိုခမောင်အေးလို့ဆိုတော့ဥအောင်လို့ရွှေတော်တော့ဆရာကြီးပါဒါပေမဲ့ပြောချင်တာပါလေဆရာကင်းတော့ကနေပြီးတော့ဟာအောင်ကြီးမင်းလာလာငါဖယ်ပေးမယ်ငါရွှေတိုင်းနေရဖို့လို့ဘယ်သူကပေးမှာလဲအဲ့တော့တို့လူလေပြောချင်တာကကိုလုပ်ငန်းတခုလုပ်လို့ကိုရှိမှစီအစားတောက်ဆိုင်လာရေတန်းဟိုတယ်လာအဲ့လူတွေအောင်မြင်နေသူတို့နေရာမှာအပေါက်ကလေးတခုရှိတယ်အဲ့ဒီအပေါက်ကလေးကိုရအောင်ရှာအဲ့ဒီထဲရအောင်တို့နော်သူများရဲ့အားနည်းချက်ကိုကိုကဖြည့်ပြီးသူ့ကိုသွားနှိမ့်ကွတာမဟုတ်ဘူးနော်ကစတမာနေရာစဉ်းစားကိုဦးအောင်လို့ရွှေလောကိုလုပ်တယ်အပေါက်ဥသူတော်တို့အကယ်ဒမီမှာသွားလုပ်မယ်ဆိုရင်တရက်ကိုပိတ်တဲ့ချိန်အများကြီးလောရတယ်ဒါပေမဲ့သူ့မှာနေရာမပေးနိုင်ကိုအောင်တော့မလုပ်လည်းပြောထမင်းလည်းကျူးတယ်နေရာလည်းပြူးတယ်လိုက်လည်းကျူးပြီးတယ်ပို့ပြီးတယ်သူတို့စီကရှံကြလာတယ်လို့ကိုစီရောက်အောင်ယူအဲ့တော့ဒါကခုနဥအောင်နဲ့ပတ်သက်လို့ရွှေလုံငန်းမှာလုပ်တယ်သူများကိုလည်းမထိခိုက်စေနဲ့ကိုကလည်းကောင်းမွန်နဲ့ယူသားတဲ့ဝန်ဆောင်မှုနဲ့ပြအဲ့လိုဆို customer အတုလားအစ်လားသိပြီးသားပဲနော်အဲ့ဒါလေးလည်းဥအောင်လို့ပြောချင်ပါဒါကတော့ကိုရွှေလုံငန်းနဲ့ပတ်သက်လို့နမူနာပေးပြောတာဖြစ်တဲ့အတွက်လုပ်ငန်းပြိုင်အတုများကိုဥအောင်လို့စော်ကားလူချင်းမဟုတ်ဘူးအခုအားလုံးရွှေတိုင်းတွေတော်တော်များများဥအောင်တို့လိုလိုက်တဲ့အခါမှာသတိတကောက်လက်စွပ်တွေရင်တော့ရော်ရွယ်ယူတယ်အခုလက်ခံနေဖြစ်သွားတယ်ဥအောင်တို့က9ရက်ဆိုသူများက9ရက်တောင်ဖြစ်ကုန်ဒါတွေကဘာလဲပြောရင်ရွှေလောကကိုပြောအခုမန္တလေးမြို့ပေါ်တာရွှေတိုင်းနဲ့ဓာတ်စီတိုင်းနဲ့တော့ပေါ်နေသေးတယ်နော်အဲ့တော့သူများဖွင့်တဲ့အခါမှာလေကိုက class က3မျိုးလောက်ရှိတယ်ရွှေရ130ချုံအញ្ញံရှိတယ်တသိန်းသိန်းနဲ့ဝယ်ထားပြီးနောက်ဆယ်နေ့လည်းတသိန်းပဲပေးတဲ့ဆိုင်ရရှိသေးတယ်နော်နောက်ဒုံးဆိုတာရှိသေးတယ်အများကြီးပဲပေါ့နော်အဲ့တော့ကိုကဘယ်လိုင်းကိုသွားမှလဲဆိုဥအောင်တို့ကြတော့15ပဲနဲ့မီနီ2မျိုးပဲရောင်းတဲ့အတွက်တပဲတို့နှစ်ပဲတို့ရွှေအသေးလေးတွေလုတ်လို့မရဘူး။ဘာလို့ရွှေအကောင်းနဲ့ဟာရွှေညံ့မှသာလေအသေးသေးလေးတွေလုတ်လို့ရ။တို့ဘာမှလူမျိုးကလည်းသိတယ်တကြသားကို5မျိုးလောက်ဝတ်ချင်တာ။ဆွဲကြိုးရယ်ဆွဲသီးရယ်နှက်ခတ်ရယ်လက်ကောက်ရယ်နော်။အဲ့တော့အဲ့ဒီ5မျိုးလောက်ဆိုတော့ကရောရက5မျိုးပြလိုက်တော့ကိုတကြသားရောရက်နဲ့ဘလုံးနော်။အဲ့တော့ပြောချင်တာဒါထားပါတော့နော်။အဲ့တော့ကိုလုပ်ငန်းကိုဘာလို့မှလည်းပြောရင်ခုနကဥပ္ပံကက
ကိုယ့်ရဲ့လုပ်ငန်းအခုကောင်းလို့အဲ့လိုရွှေလုပ်ငန်းမှာသူများနဲ့မတူအောင်လှော်ဖို့လဲဘာလို့လုပ်ပြီးကောင်းမလဲအခုချိန်ဒီဥပ္ပံလို့စဉ်းစားနေရွှေလောကမှာကားအရင်ဆုံးဥပ္ပံစားပြီးတယ်ကိုကားဆိုသူများတွေကားကားကားကိုကိနောက်လူတွေရင်မကုန်ဘူးနောက်ရွှေတပိတ်တာစားပြီးလိုက်တယ်သူများတွေကရွှေတပိတ်တာမဟုတ်တော့လဲ3000လို့လိုက်တာလေစဉ်းစားနေရတယ်ဒါပေမဲ့အဲ့ဒီရွှေတပိတ်တာဒီပေးရှင်လို့ပေးတာမှန်တော့ညာလဲကို့အတွက်ရောင်းတက်ရောင်းတက်တဲ့အရင်ဖြစ်ရအဲ့တော့ဒါခဏဥောင်းလုံးနေတဲ့လုပ်ငန်းနဲ့ဆက်ဆက်တာလေးတွေပြောစင်ဖြစ်ပါတယ်အဲ့တော့စိတ်ကူးညံနောက်နံပါတ်6ကွဲစိတ်ရေးချင်တော့ချက်ဘာကိစ္စမဆိုအသေးစိတ်ကွဲစိတ်ရိုက်ပါအကြံထုတ်ပါနောက်တစ်ခုဆုံးဖြတ်ခြင်းဆုံးဖြတ်ပြီးပြီဆိုမပြင်ပါနဲ့ဥောင်းတို့ရွှေတင်တန်းဖွင့်မယ်လို့ပြောတယ်အားလုံးဖြတ်တယ်လုံးဝလက်မခံဘူးငါဖွင့်မယ်ရွှေတင်တန်းဖွင့်လို့ကဥောင်းဘလောက်ထိဒုက္ခရောက်လဲဆိုဒီနေရာမှာကရေယုံလေးပေါက်တယ်အနာရီအញ្ញမ်းပေါက်အားလုံးချရဲမိသားစုကလက်မခံဘူးဖွင့်ပါအဲ့တော့ပြောချင်တာကတော့ဆုံးဖြတ်ပြီးလို့ရှင်မပြစ်ပါနဲ့နောက်ဇွဲကောင်းပါဒါတွေကတော့ပြောစမ်းဘိုးစုရဲ့တကူအင်အားဆိုတာလေးပြောချင်ပါတယ်နော်ဘိုးတကူရဲ့တကူအင်အားဆိုတာကို့မှာအုပ်စုရှိပါစေဥအောင်ပါနော်အောင်သမားကြီးစဖြစ်လာစေအခါကလေးကဘာသာရေးနဲ့ပတ်သက်လို့ဥအောင်ရဲ့နောက်ကနေဟဲ့အောင်မောင်းအောင်မိဘရှင်သေးကအမိဖေးယုံကြည်ကြည်မင်းကို့ကွယ်အမိထမင်းရောအဖေးအစိုးရမိဘရှိသည်ဟာလားမိဘပြန်မပြောနဲ့ညစစ်ကြဆရာတော်ဘုရားဥအောင်တော်မှာရှိနောက်35လမ်းဟာလားလမ်းရှိစရာအဘဦးကြည်ဝင်းစီးခဲအမြဲတမ်းဥအောင်တို့ကိုတင်ပေးတယ်ငွေကြီးထောက်ပံ့ပေးတယ်နောက်အဘဦးတော်တို့ဆရာဥအောင်မိုးတို့နောက်ဆရာဦးကျော်ရင်မြင့်တို့ဆရာဦးစွန်မြင့်တန်းတို့ဥအောင်တို့ကိုငွေကြီးတပြားမှမမြင်မဲ့နောက်ကနေပြီးတော့ထောက်ပံ့ပေးအဲ့ဒါဥအောင်ရဲ့ပိုတစုပဲနောက်ဥအောင်ရဲ့တပည့်တွေလာမဆင်းတို့သာသမီတွေကိုလူဟန်တို့ဟာလာအုပ်စုရှိဖို့လိုတယ်အခုဒီ Facebook live လွှင့်တာလေးတခုတင်မယ်ဥအောင်မှာ group လိုက်ကြည့်မယ်ဒီမှာအတန်ရှင်းဆက်ခိုင်တဲ့လူနဲ့ Facebook live လွှင့်တဲ့လူနှစ်ယောက်ရဲ့ဒီဘက်ကဥက္ကမောင်မြင့်ရဲ့ဒီအများကြီးပဲဥအောင်ဒီဘက်မှာကင်မရာထိုင်နေတဲ့တယောက်လေဥအောင်လူ10ယောက်လောက်ပါတယ်ဘယ်ကိစ္စမှာလဲဖြစ်ဖြစ်အုပ်စု live group ရှိဖို့လိုအပ်တယ်အဲ့တော့အဲ့မှာကို့မှာဘိုးတစုဆိုတဲ့ဟာမရှိဘဲနဲ့တို့လူတွေလို့အဲ့တော့တို့လူတွေပြောတော့ဘယ်ကောင်လေးမှမဆက်ကြအောင်ငါတယောက်တည်းပဲကောင်းတယ်တယောက်တည်းဆိုလို့ရှိရင်တော့အနှိမ့်တယ်ပဲလုပ်လို့ရမှာပဲเนาะအနှိမ့်နှိမ့်ကစားပြီးတော့เนาะဘာဘီယာအင်္ဂိုင်းနေလူလန့်ဒီချိန်ကလည်းမအိတ်ချင်တော့ညာလေသူ့ဟာသူ့ကိုမျက်စိကပိတ်ပိတ်သွားဆိုတော့မတတ်နိုင်ဘူးဟုတ်လားမျက်စိမိတ်ယုံတာပေါ့ဥအောင်ပြောတာဟုတ်လားမျက်စိမိတ်ပြီးယုံတာเนาะအဲ့တော့ဘုရားစုရဲ့တကူဝင်ရနံပါတ်30လိန်စိတ်ထက်ကိုတုံးချခြင်းနော်သူကဒီနေရာမှာဘာလို့အထိပ္ပယ်ပြထားလဲပြောရင်တဘာဝစီးနေတဲ့ရေတားလိုက်ပြီတားပြီဟိုဘက်ကိုလွှဲပြီးတော့ဓလက်လေတဲ့ဘက်ကိုတင်လိုက်ဘာထွက်လာလဲအဲ့လိုပဲမင်းတို့မှာရှိတဲ့လိန်စိတ်ထက်တွေအဲ့ဒီဟာလိန်စိတ်ထက်ဆိုလို့တဏှာကြီးအောင်းမင်းနေနော်အဲ့ဒီဟာကိုလည်းတဲ့ဒီဘက်မှာဥမာကောင်လို့ပြောခြင်းလားအခုဟလာတိရကူဆရာတော်ဘုရားကြီးသူလူထားတဲ့အလှူတန်းရေတွေရောတနိုင်ငံလုံးလှူခဲ့ဟာလေတကယ်လို့တော့ဆရာတော်ကြီးတွေဟာအခုမင်းကိုဆရာတော်ဘုရားကြီးကိုစောက်ခဲ့တဲ့အဆောင်တွေသူတို့ဘုရားကအဲ့ဒီရဲ့ဟာတွေကိုဒီဘက်ကိုရေကာတာလွှဲပြီးတော့လူသားစုပြုတ်ကိုတုံးလိုက်တာအဲ့တို့လူတွေတော်တော်များများလူဘုရားရောက်လာလို့ရှိရင်ဒါကာမဂုဏ်ခံစားမှပျော်မှဘာလို့မှဒီဟာတွေကမဟုတ်ဘူးတော့လူဘုရားခဏလေးရေတို့လူတွေကြုံလို့ပြောအောင်မယ်တို့လူတွေအများတန်းနေအိမ်ကအများတန်းနေတဲ့နေရာဘယ်နေရာတော့သိလားငရဲဘုံအပေလေးပါအပေလေးပါတော့ဘယ်လိုစဉ်းစားလဲဆိုရင်တော့ဒါတို့ဗုဒ္ဓဘာသာနဲ့ဒီနမူနာပြောပြရတယ်ခြားဘာသာတော့ sorry ပါတော့မှန်ပါတယ်အဲ့တော့အပေမှနေတော့စဉ်းစားတယ်တဲ့ဘုဟုဆရာတော်ဘုရားကြီးပြောတာငါတို့တကယ်လို့များလူပြည်ရောက်ခဲ့လို့ရှိရင်တရားပဲအားထုတ်လို့နိဗ္ဗာန်ရောက်ဖို့တရားအားထုတ်တော့တကယ်လေးရောက်လာရောတကယ်ကြီးဟာသူတော်အိမ်တော်ရပြီငါလည်းယူဦးမှာဟာသူကကလေးမွေးတယ်ငါလည်းကလေးမွေးဦးမှာသူကကားနေသူတိုက်နေအဲ့ဒါတွေလိုက်ကြည့်နေခင်ဗျားတို့အပေမှာနေတော့ရည်ရွယ်ချက်တွေဒီကြတော့ပျောက်ကုန်မှာနော်ဒါလည်းထားပါတော့နော်အဲ့ဒါတော့လူချင်းနဲ့တရားစခန်းလာခဲ့ဖို့တလားတစ်ချိန်ဖွင့်တာလေအေယာကုန်ကန်နေစိန်နေပါနော်ဥောက်ကြုံလို့ပြောချင်တာလူတယောက်ကအောင်မြင်ဖို့အတွက်တလားတစ်နှစ်ကိုအနည်းဆုံးတရားစခန်း3ချိန်ဝင်ပါကို့အခြားသောဘာသာဖြစ်ရင်လေအခြားဘာသာဘာလို့ပြောချင်ပြောရင်ဒီဟာတွေကဥအောင်တို့ဓာတ်တွေလုပ်တာစိတ်နဲ့လုပ်ရတာ
ဘာသာရေးလုပ်တဲ့စိတ်ရှိမှဥောမှာ32နှစ်ကစပြီးဘုဂုပ္ပဒနာတရားဘုဇရောပြိုက်တရားနာလူတယောက်ကတရားရှိသွားလို့ထိမ့်သွားရင်သူ့ကိုဘာမှမဟုတ်တာလို့ပါလို့ပြောစရာမလိုတော့သူ့ကသူထိမ့်သွားတာအဲ့တော့လူငယ်တွေကိုပြောချင်တာဟာဘုဂုဇရောပြိုက်ရန်ပြောတယ်ခင်ဗျားတို့ဗျာတဲ့ကံကောင်းညံကောင်းတုန်းကတဏှာခိုင်းတာတွေလုပ်ပြီးတော့နေခဲ့တယ်တဲ့အခုအိုနာတည်ပြီးတော့ဒုက္ခရောက်မှကံတုံးညံတုံးနော်ကံတုံးနဲ့ညံတုံးတာမတူးနော်ကံဒီလည်းပုံသွားပြီလေလူတွေအသက်80ကျော်လူစီးပွားရေးသိမ့်မအောင်မြင်တော့မှတ်လည်းမမှတ်မိတော့ငငယ်တုန်းကကံကောင်းနေလို့ညံကောင်းနေလို့တရားဘက်ကိုလှုပ်ထားတစ်နှစ်ကို3ချိန်လောက်5ရက်တူ10ရက်တူဝင်တာအဲ့မှာဘာဖြစ်တာလဲစီးပွားရေးအတွက်ဥအောင်ရဲ့မူထဲမှာစီးပွားဖြစ်လို့ဒီဖြစ်စေနိဗ္ဗာန်ရလို့ဒီဖြစ်စေနေ့စဉ်တရားထိုင်မှာဥအောင်တို့နေ့စဉ်အခုပဋ္ဌာန်းရုပ်ခဲ့ပြီဥအောင်တို့ဥအောင်ပုံမှန်ပဋ္ဌာန်းရုပ်ပါလေအကျယ်မဟုတ်ဘူးအချင်းမှာ24ဖြစ်စီပဋ္ဌာန်းရုပ်တယ်တရားပုံမှန်တိုင်းအဲ့တော့လူကဘာဖြစ်လဲညံကြီးတယ်ညံကြည့်တော့စီးပွားရေးလုပ်ရင်ကောင်းတယ်ဓမ္မစီယာပြောတယ်ဒီယောက်ကြတရားထိုင်တာမဟုတ်ဘူးတဲ့လကအဆောက်အဦတွေအတွက်စဉ်းစားနေတာလေဟိုဟာစဉ်းစားလိုက်ပြီးရင်တရားထိုင်တာဖြုတ်လိုက်ခေါ်ပြီးဘူဆန်းလာဟိုနာဟူရွှေဟိုနာဒီဆောက်အမှန်ပဲအဲ့ဒါအဲ့တော့ကိုစီးပွားရေးအတွက်ဆိုအခုဘောင်တို့ရွှေတင်နန်းနေလို့လုပ်တယ်သူများတွေလုပ်တာနဲ့မတူတာလေဆိုတာရွှေတင်နန်းကြမှာလူတွေကထင်တာမဟုတ်ဘူးဘောင်6လလောက်ကတည်းကအများကြီးစဉ်းစားပြီးတရားထိုင်တာလားတရားထိုင်တာလားအလုပ်ကြောင့်စဉ်းစားတာလားအလုပ်ကြောင့်စဉ်းစားတာတရားထိုင်ရင်လေလွတ်တဲ့အချိန်မှာဝင်လာတာဒါပဲပြောချင်တာညံကြည့်ရင်ပိုးဝင်တယ်အခုဦးအောင်ဒီလိုပြောနေတဲ့အချိန်မှာအလုပ်ကြောင့်စဉ်းစားလို့ရတယ်ဒီဘက်အာရုံစိုက်နေရတယ်အဲ့တော့တရားထိုင်တဲ့အချိန်မှာတရားမထိုင်နိုင်ရင်ဘာလုပ်ရမှာတော့သိလားမန်လေးတောင်လို့လူတိတ်တိတ်စိတ်စိတ်ရှိတဲ့နေမှာတယောက်တည်းလမ်းချောက်လမ်းချောက်ပဲအဲ့ဒီမှာဖောင်တင်တဲ့စာအုပ်ထည့်တာတခါလေးဖတ်ဆိုပြောလာဦးအောင်တို့ Facebook မှာရေးတဲ့စာလေးတွေဆိုခီးသွားတဲ့ကရေးပြစ်တယ်နော်အဲ့ဒါကြောင့်မို့လို့ဖတ်ဆိုပေါ်လာတဲ့အကြံဉာဏ်လေးပေါ့နော်တခါတုန်းကဆရာတော်ဥပုပ်ကရေချိုးနေရေချိုးနေတဲ့အခါကျတော့ရေချိုးရင်တန်းလိုင်းနဲ့ဆရာတော်ကြီးကဧကတိတရားရေချိုးရင်တန်းလိုင်းနဲ့သူကထုံးလေးနဲ့တို့ပြီးတော့တိုင်မှာစာရေးတာဆရာတော်ဘုရားတဲ့အေးပတ်ပါလိမ့်မယ်တဲ့ဟိုပြီးမှရေးပါမယ်ခေအောင်နဲ့မင်းပြီးမှရေးမယ်ဆိုရင်အဲ့ဒီခဏနေရင်ဒီအကြံဉာဏ်ပြန်ပေါ်မယ်လို့မင်းတောင်းဝန်ယူလာတယ်ငါရေချိုးတော့ပေါ်တာပေါ်တော့ရေးထားဟုတ်တယ်တခါလေအခုစိတ်ကူးကသွားနေကြပြီအကြံဉာဏ်ကောင်းပေါ်လာဖတ်ဆိုရေးထားအဲ့ဒါလေးကိုအကောင့်ထဲပေါ်ပတ်စံရတယ်ဒါလေးတွေဥအောင်တို့ပြောချင်ပါဒါမှမဟုတ်လားစဉ်လားနှစ်စဉ်တစ်နှစ်ကို3ချိန်လောက်ဘုရားစခန်းဝင်မှာဘာဖြစ်လို့လို့ပြောရင်အိမ်မှာလည်းပုံမှန် meditation လုပ်ပါဘယ်ဘာသာပဲဖြစ်ဖြစ်စိတ်အတည်ငြိမ်မှုရှိမှသာလေတို့လူတွေလို့လူကြမှာဖြစ်ပါအဲ့တော့လင်းစိတ်တဲ့ရေတကူအင်အားဆိုတာလေပြန်ပြောရင်ခုနပြောတယ်လူကမနဲ့လင်းတာနဲ့ဒီအာယုံနောက်ကြည့်ပဲလိုက်နေသူကလည်း energy ပဲအဲ့တော့ဆရာတော်ကြီးတွေကိုဥပမာပြောခြင်းအဖြစ်ကိုယ့်ဘဝမှာနော်ဒီအခန်းကဏ္ဍလေးကိုစောက်ထဲမှာအသေးစိတ်အေးစိတ်ဖြတ်လိုက်ပါနော်။ဥအောင်အချင်းများလို့ပြောတော့နော်။ရပါစေ။အဲ့တော့နောက်တစ်ခုကျန်တာဥအောင်တော်တော်များများပေါ့နော်။ဟိုဆွေးနွေးမယ်ဆိုတဲ့ပြောတဲ့အတွက်ဥအောင်အများကြီးမပြောချင်ဘူး။အဲ့တော့တို့လူတွေလက်ထဲမှာဥအောင်ပေးထားတယ်။ဒီထဲမှာဥအောင်ရစာတလုံးစာအုပ်ထဲမှာပါတယ်ခေါင်းစဉ်လေးတွေရေးထားတယ်နော်။အဲ့ဒီခေါင်းစဉ်လေးတွေကတို့လူတွေမေးချင်တဲ့ဟာလေးတွေရယ်နော်။ဥအောင်ပြောပါမယ်အဲ့တော့အဲ့ဒီထဲမှာဥောပထမဆုံးပြောချင်တာကဥောရဲ့ Facebook စာအုပ်ထဲမှာเนาะလာပြီဝန်လုံးလို့မနေနဲ့ဆိုတာလေဥောပြောချင်တယ်အဲ့ဒီလာပြီဝန်လို့မနေနဲ့ဆိုတာသမီးညက်တဲ့ဦးသိန်းမွေးကဥောနဲ့ခင်တဲ့အခါကျတော့သူကဘာပြောလို့ပြောလဲသူတူတူပဲလေးတို့လူတွေဒီကြဦးသိန်းမွေးသမီးညက်ဆိုင်ညက်ဖူးတဲ့လူရှိလားကျားတို့เนาะစီးပွားရေးလှုပ်ချင်တဲ့လူသိန်းမွေးသမီးညက်ဆိုင်ကိုသွားကိုညက်ကိုညက်ညက်ဦးသိန်းဝင်းဘာလုပ်ထားလဲဆိုအဲ့သိန်းဝင်းဆိုတာငကိုတော့မြေတူးစားသူ့ရဲ့အင်တာဗျူးမှာဆရာဦးကျော်ညင်ရေးတာငပိကိုစားပြူးစားရတယ်ဟုတ်တယ်ငပိရချိုလန်းငန်းစားပြူးတော့မလုပ်နေတော့ဘာဖြစ်လို့မသိလားငပိမြန်မြန်ပုံမှာစိုးလို့မလေးငပိကိုပုံမှာစိုးလို့ကိုစားပြူးစားတာတကယ်တော့သိန်းဝင်းစပင်ညဆိုင်ဆိုတာမန်လေးမြို့မှာအခုလူ90တရာနဲ့၄နေရာလောက်ရှိတယ်နော်စီတန်ညောဖွင့်ပြီးဟိုမြင်းညာမြေတူးစားတဲ့လူမန္တလေးမြို့မှာအရင်တော့နာမည်ကြီးတယ်လေမြင်းသေးစပင်ညဆိုင်တယ်အဲ့မြင်းသေးစီမှာသူစပင်ညတော့ရက်က၄ပေကိုရှိတာခုံမမီလို့ထောက်ညရတာနှစ်နှစ်လောက်ဆရာပစိုးဝစားချောခြုံတယ်ပဲချောရတာကကြီးမညရလူဆိုတာဘဝနာမှာဒုက္ခနာညတိုင်ဆိုလို့ချင်းကကြီးကိုဓာတ်တိုင်အောင်မှာမီးတိုင်အောင်မှာကျင့်ပြောချင်တာအခုစပင်ညတဲ့ဦးတင်ဝင်သူကဘာလို့ဒီလူတလောက်စီးပွားဖြစ်ပြီးတော်သွားတာလည်းမင်း तू อ่ะသူ့တငယ်ချင်းနဲ့ तू เนี่ย तू อ่ะ
လေးဒါလား6ဒါလားပဲနေနေတာငွေငွေဆင်းရတော့ဖုံးကြောင်းနေတာသူ့တင်ငယ်ချင်းကစာအုပ်ကြီးကတော့လောက်ရှိတဲ့အထူကြီးသူ့အိမ်ကခုနဥအောင်တို့ပြောလို့ပေါ့ပါအကျဉ်းကျန်တဲ့ကြီးပွားကြီးဘာညာစာအုပ်တွေထက်လိုက်ချင်းအဲ့ဒါဟူပေါင်ကမဖတ်ဘူးသူကဖုံးကြောင်းမှာအဲ့စာအုပ်ကိုလွတ်ရအောင်ဖတ်လာခဲ့တာလေးဒါ6ဒါလားပဲအဲ့တော့တို့လူလေးပြောချင်တာနှလုံးမဟာရစာအုပ်တွေဖတ်ပါဓာရိတတိုးတက်တဲ့စာအုပ်တွေဖတ်ပါတက်ကျန်းနေစာအုပ်တွေဖတ်ပါဆိုလိုတာကလူကကိုတိုးတက်တဲ့ပတ်ဝန်းကျင်နေမှာကိုကတိုးတက်တာလေကိုရွာနဲ့နေလို့တကြီးသားမြင်းစီတာလောက်ပဲထင်ကြီးနေလို့ကတော့မြင်းလောက်ပဲရှိမှာဥပမာလို့ကိုကူကိုအမြဲတမ်းပြောတယ်ဘယ်တော့မှကိုကူကိုတထေးလို့မထင်ကိုတထေးလို့ထင်တဲ့နေရာကနောက်ဆုံးတထေးဖြစ်တဲ့နေကိုကူကိုတထေးလို့ထင်တဲ့လူကအလုံးမလုံးတော့ဘူးလားဆက်လုံးမှလားမလုံးတော့ဘူးတထေးလို့မထင်သေးရင်လုံးနေမှာခဏဥပမာလို့ဒီကိုလာပြောတယ်အခုပြောရင်တန်းလန်းနေပဲခင်ဗျားတို့ဟလာအောင်သမားကြီးရွှေဆိုင်ကြောင်ကြတာပါလားကျတော့ကြွားခံရတာကြောညာခံရတာကြောညာခံပြီပြီဆိုင်က၄ဆိုင်ရှိတယ်၆ဆိုင်ရှိတယ်ရောရလက်ကနှမျိုးမယူ၅ရက်တွင်ပြန်ရောက်မရှိမိွားပြီအဲ့ဒါပညာပဲဒါပေမဲ့ပြောတာပါလေလုတ်တကယ်လုတ်တာကိုတကယ်ပြောလိုက်တာပဲဟုတ်ပြီနော်အဲ့တော့ခုနဦးသိန်းဝင်းပြောတော့လပြည့်ဝင်းလို့မနေနဲ့ဆိုတာကိုသိန်းဝင်းဆိုင်ကိုဇပင်းသွားညံ့ဆိုတာသူ့ဆိုင်ကကလေးတွေကဝင်လာကြတဲ့အကိုကြီးကြွားပါခင်ဗျာကြွားပါခင်ဗျာကြွားပါဆိုခေါင်းကိုဒီလိုငုတ်တော့ဘူးဆိုတော့အပေါ်ဓာတ်ကိုပွင့်မတင်ဘူးတဲ့နော်သပင်းညက်တယ်ဥပ္ပသွားညက်တယ်ကိုလူကအဖေးတဲ့သိန်းဝဲသွားညက်တယ်ဘာလို့သပင်းဘဲညက်ညက်ပြီးတာပဲလို့မင်းရှားဟုတ်ရှိတယ်မဟုတ်ဘူးတဲ့အဖေးသွားကြည့်လိုက်ပါဟုတ်ဗျာသပင်းညက်ကအေးအဟုံးနေဟာအေးအဟုံးနေဘယ်လောက်ကြာလဲအဲ့တော့900လား1000ပါပြီဟာသပင်းကလည်းညက်ရသေးတယ်ပရိဒါကလည်းအစ်စ်ပါခင်ဗျာချုံတယ်အစ်စ်ပါခင်ဗျာဟာရည်နွေးတော့ပါဦးခင်ဗျာဘယ်လောက်ကြာလို့1000ဟာငါရွှေဆိုင်အဲ့လိုမင်းရှိပါအောင်သမားလေးရွှေဆိုင်ရပါဘယ်လောက်ဝယ်ဘယ်လောက်ရောင်းပါလဲဟုတ်ကဲ့ကျွန်တော်တစ်ဆယ်သားယူရမယ်ခွက်ဆိုချလိုက်တယ်။ပတ်စံတစ်တောင်ခဏလေးရခွက်ကလေး။တစ်ဆယ်သား5000ခွာတော့တစ်ဆယ်သားသူဘယ်လောက်တော့5000တကယ်လို့2000ခွာရင်တစ်ဆယ်သားသူ2000ရွှေတစ်ဆယ်သားရောင်းလို့ထပ်လို့မြက်ကုန်လို့ကုန်ကြစီလို့ရှိတာပေါ့နော်ပြောချင်တာကိုကပတ်စံ5000တစ်တောင်ကခဏလေးနဲ့အယောင်းဝယ်ပြီးသွားပြီ။ဒီမှာသပင်ညက်တာတနာကြီးလောက်ကြာတယ်ပေါ့1000အရာကုန်နဲ့ဟာငါဘာဘူးလို့အရာကုန်မတက်နိုင်ရမှာလဲ။သိမ်းမင်းသပင်ညက်ဆိုင်ရတယ်ချက်ချင်းအရာကုန်တက်ခုမင်းလေးမျိုးရွှေတန်းနဲ့အရာကုန်မတက်ဘူးနော်ဒါပေမဲ့ဥအောင်တိမ်ဝင်းရနေရလာပြောချင်တာကဥတိမ်ဝင်းတို့ပြောတဲ့စကားလေးတွေဥအောင်တို့ကအများကြီးပဲအပြောင်းလဲဆိုတော့ तू ကဘာပြောလဲပြောလက်ပြင်းဝင်းတို့မနေနဲ့ဆိုတာဥအောင် Facebook ဒီထဲမှာရေးထားတဲ့အသေးစိတ်နော်ဇာုပ်ကြော်ညာမို့ထင်းနေမလို့လားလက်ပြင်းဝင်းတို့မနေနဲ့ဆိုတာလူဆိုတာအဲ့လက်ပြင်းဝင်းကြီးဖြစ်ပြီးနောက်တစ်နေ့ပါဖြစ်မှာနားဆုံးဖြစ်မှာတကယ်လို့လာဆန်းလေးဆိုရင်အဲအဲ့တော့မင်းဘဝမှာမင်းဘယ်တော့မှဒါမလုပ်နဲ့နော်ဥအောင်ခေါရိုက်တုန်းကကိုအေးဆိုတာဥအောင်ကိုကြီးခေါဟိုကိုဘရာသာကိုကြီးကပြောတယ်ညီလေးတဲ့ဒိုးရွာမှာကျက်နှက်ကောင်ဖွတ်တာကွာလေရှုံးတဲ့ကျက်ကကြောက်ပြီးတော့ပုတ်အောင်ဝင်တိုးသွားတယ်အဲ့အချိန်မှာအဲ့ကျက်နှက်ကောင်ဖွတ်ကလေးကစောင့်နေတာဘဝသိငယ်ကတုတ်မလို့တဲ့တော့ဟိုကောင်ရှုံးလဲရှုံးရောကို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 နဲ့ပုတ်အောင်ဝင်သွားပြီးတော့အမှန်တော့တော့ကြောက်တော့ဟိုကြက်လိုက်ခွန်မှာတော့ဟိုကောင်ကဒါရီပဲတော့အော်အီးဦးဆိုဘောဆွန်ကဝင်တုတ်တာကွက်ဆိုပါဝါးအဲမင်းတို့လည်းအဲ့ဒါပဲเนาะတို့လူတွေလည်းပြောချင်တာလာပြီးဝန်လို့မနေပါနဲ့ကိုကိုကိုဘယ်တော့မှဟလာ strong ကိုကိုမကြွားပါနဲ့ကိုကြွားစရာမှမလိုတော့မနေ့ကကိုလူဝမ်းပြောတယ်အဖေးတဲ့ကျွန်တော်တငယ်ချင်းတွေတယောက်ပြောဦးတယ်တဲ့ကျွန်တော်ကအောင်သမားကြီးရဲ့သားဆိုတော့ညာတဲ့ကျွန်တော်လူငယ်အတိုင်းမတွေ့ဖြစ်အောင်မင်းစီလာတဲ့ဆိုင်ကရစက်တီဦးတုံးတယ်အမှန်တော့တငယ်ချင်းချင်းတွေ့တယ်ဆိုရင်အစားနဲ့နောက်တယ်သူကမင်းမပြောနဲ့ရတဲ့သူကိုကြီးတယောက်လေးဘောက်လို့ပြောတာလူကနဲ့မင်းကတထေးသားမင်းပတ်သက်ရှိတယ်လူသားဖြစ်တယ်မင်းပြောတဲ့စကားကိုတူတွေအများကြီးနင့်တာလေသူကတကယ်စင်မင်းရဲ့ပစ္စည်းမကောင်းဘူးပြောလေမင်းပြောတဲ့စကားဟိုလူပြောတာမင်းကိုမထီဘူးလေဘာလို့မင်းကပတ်သက်ရှိနေပြီသားသိနေပြီသားဒါမှမဟုတ်ကိုကအပေါ်ကရောက်တဲ့ကအပေါ်စီးလို့မနေနဲ့လာပြီးဝင်လို့မနေနဲ့ဆိုတာလေဒါဦးသိန်းဝင်းရဲ့စကားလေးပါနော်အားပေးလိုက်ပါနော်အဲ့ဒီတော့မှဥအောင်ရဲ့ကွန်ရတဲ့ရဲ့ကြီးစားထားနေသူတွေကလေဆိုမြတ်သူသားတို့တော့ comment ဝင်ရေးထားပါတယ် share တဲ့လူတော့ 5k လောက်ရှိတယ်เนาะဒါလေးနဲ့ဘာဘူးလို့ကွန်ရတဲ့ကြီးစားထားနေလေးရေးပြတာလေးပြောဥအောင်ကအိမ်မှာသားသမီးတွေအိမ်အောင်ကြတဲ့ခါသူတို့ကပြောတယ်အမေရလာတဲ့ခါဟဲ့နင့်ဖေဖေသွားလို့နင့်မေဖေသွားတယောက်တယောက်အဖိုးကြီးဘွားကြီးတွေတယောက်တယောက်ဗျမ်းကိုချစ်တာပဲဖီတို့ကအသိကိုပလီတာပဲဟဲ့နင်းတို့နဲ့မတူဘူးလို့နင်းတို့ကဆိုင်းဖို့ကြည်ပြီးကြိုက်ကြတာငါတို့လေမယားယောက်ကဘသူမှဆိုင်ဖို့မရှိဘူးငါတို့ကကွန်ရဆိုင်ဖို့ပဲရှိတယ်ငါတို့ကအမှန်ကန်မြေတားစင်းနဲ့ရှင်းလာတာလေနင်းတို့နဲ့မတူဘူး
Kalau kau yang ada jidat tani ni di sini le sahut he dah, pakai tu, oh, cek mesir tu, oh, buat apa? Nampak tak? Nampak tu tu mah, uang jauh kan dia jatuh nak. Uang apa? Uang uang yang kaya bahagia lembu, jauh kan dia jatuh nak. Kuang no le, jauh kan dia jatuh nak mana ni? Bayar lah orang di lah, pasal kalah. Jatuh nak apa macam sih dah? Jadi ni cipta lumba, jatuh nak sih hula. Nasi api yang ni roh, dia suruh lumba apa? Orang pasal jauh kan? Sahaja ni aku nua, di baca sahaja jatuh. No, ada ni le, di sini dah. No, nama tu ni tu mas, suhne ah, mune jauh sura ni, kau baca je nanti tu. Suhu betul cium bira. Mua ayo belu lu duduk la. Mieji mayu duduk la ni. Ada baca na, dulu ni, betul ma, amu kuban ni. Lelai mungkin, lelai. Baru ya lo, abi le si ani lo, nasi mai le jom le, pula le lah ni. Hello, loga masu, betul macam apa ibu, dulu ni le gini, biasa na, koko koko cuno, koko koko beku sangat, buang kau kau tua le, mai mah pula orang nasi le, jauh jauh zaman lagi ulah balik, baru saya nado mai mah tu, dosa ibu le, eh, mai ngah saya buang, aku ngah ngah cium lo. Bahulu aku ngaji tu entah. Ngaji apa yang melulu melulu buli lu. Kalau ngaji mau dah lulu di sini malah, orang mari uang yang ini lu diri tu lulu berkau mah. Dah jam dia uli. Kau ni aku min. Aku minu ni kuku kuci. Bapa mau dah melulu ni. Kuku kasih lu melayu. Bapa mami ramah. Kuku lungen itu kau beri semua barang dia. Mau buka ini. Ini tu kau beri ni dah. No, mui sewa, luaran mesuai bu, kenga, eh, erasi ni dah. Cuma mai domosi itu kali, ibu ada jauh juga. Kenga kuda cini, sena itu ni pun mui mai jadi lagi mesti bu. Ini dia luah. Kalau koko koko cion, nak buat apa le? Koko koko cien, koko koko mesti asyik yang penting. Kira mana ni dek? Uang komen sana ni, tapi dek fancy lain le, cahu dek, jen le, tuh dek, pay le, yai bu dek, macam pay lain orang kan lagi dia. Kau yang tak bila pay tu, orang teruk cahar lah, no? Mana jadu lina itu lau jadu, ay pedi na pay jadi kau jadu, ay kita pasang dia waktu yang dia lau barang, mana lina kau jadu, lina ika lah, mana kau saya pay orang macam tu, cawle pay ika, mali mali suri ika lah, hei orang minum dia ni ada lah. Hamba jangan lupa dia buat show ni loh, jono dia show ni. Nenek kau heh, mungkin belum nenek. Ada mah asyik pernah nenek. Kau lepas suka aja. Mau buat mien ngah show nanti. Mau ngah nai ngah asyik je. Heh, awak ni show tu dia, nai tu si kuno saya ngah jaga dah izah ada minum pihon jaro. Kau lalu deh, no. Ada mah hari hari dia ni aku tutu ya dah me. Ayo orang komandan tu, tu tak kira kau pergi naik tu macam ni orang. Kau tu acara mau puno, kau yang jadi tu lekang jadi guru jangan hari ada teh lah biro. Ngapai apa sih tu tau dah ni? Kau orang ngapai apa sih tau jono? Tau kalau nak buat emem ibu jangan ini macam ini le bi bawah ini udah bi cah bi nama. Si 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 boleh tu si bi tau kalau. Kena ni dulu baru dong, kalau kena ni dulu ni baru dong. Ajar ngapai apa sih tu? Hei, mana cahsi cahsi tu? Mak ayah cah di mana? Kalau ada cah, dulu dulu mah. Kau ni apa yang tuan? Niat jago itu nak apa? Mana niat jago domosi dia orang ni tuan? Cepat tu sih. Nada sana baru mah. Kau ni niat apa? Mana lila lah ya? Kau ni pion juga. Kau ni mana niat? Kau piapa dia apa malah kena cai dia mana? Niat ni jadi susu lah. Kau bawa minyak lah. No, mui siwa tuan mesuai ni macam ni. Tapi hari hari tu, tano. Kau ni ada tu jangan jumpai dia pion lo. Kuat dah tahu sih lo, kau yang kundi mahu ni, mudi kau ni sih dek tu jah, hujah di jah layar lo dah, no, aro senar hang hari lo lulu macam itu dah, mana ni, kau bukian bi jong tu dah, uang lo kau sah ni, tuan pun ni dek, ya om siapa ni, no, umur lo, domosi lo, uang lo kurniya sah jeh apa dia, domosi jauh air lo, kau bukian bi sah ni, no, aro biasa ni, uang lo siapa om siapa, aro lulu ni biasa ni, sune eh mune jauh lo, kau kau cuma. Kau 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 jual apa? Kenapa sahaja pilih lo yang ni? No, saya juga orang yang sahut sama jiran ni, no, saya juga bahagian ni.
25နှစ်မကျော်ခင်မင်းတို့အရင်ပြင်းတော့တယ်25နှစ်ကျော်ပြီးရင်26 29 27 30 35မှာဘီယာဆွဲအရက်ဆွဲကုန်းဆွဲဖြတ်လို့အရန်ခက်တော့ကိုကိုကိုကြီးပွားချမ်းသာခြင်းလည်းဖြတ်ပါဦးအောင်တို့တော့ကုန်းရောင်းလာတော့ကုန်းရအောင်ဖြတ်ထားပါဒါလေးလေစုနဲ့အံ့မှုနဲ့ကြောင့်နော်နောက်တစ်ခုအပြောင်းလဲအတွက်ဖားဆန်းသက်ချက်ဆိုတာလေးဟို Facebook မှာလည်းရှိပါတယ်နော်ဖားတဲ့ကောင်ကဒေဦးထဲထည့်ထားလိုက်တယ်ရင်းနှီးဖြည်းဖြည်းလေးလေးဟုတ်ကပြေးတယ်အတွက်မခုံဘူးလေအတပြည့်ပြည့်နွေးလို့တကယ်တမ်းရင်းနှီးလေးပူလာတော့じゃတကယ်ခုံတော့အားမရှိတော့ဘူးပေါ့နော်အဲ့တော့တို့လူတွေပြောကြအားရှိတော့ခုံမှာနော်ပြားနေရင်လည်းအတူတူပါပဲနော်ကိုကိုကိုပြားလားရင်လားအသေးစိတ်ပေါ့နော်ရင်းဆိုတာဘယ်ဦးအောင်လားအညိဦးအောင်လေပြားဆိုတာဘာလဲဝတ်ဆံနော်ကိုကိုကိုပြားနေရင်ဒါလေးလေဆရာတော်ကြီးရဲ့အဆုံးအမလေးလေးနေကုန်လို့ရေးထားရှိပါနော်နောက်ဆုံးခုန40နှစ်မှာဦးအောင်ချမ်းသာကြီးချမ်းပေါမွေးဆိုတာလေးပြောခြင်းပါပေါ်လို့ဒါအစ်စ်ပါနောက်ဆောက်ထဲမှာပါပါဒီဆောက်ထဲမှာတော့ချမ်းသာရင်ချမ်းပေါင်းမွေးဆိုတာအခုတို့လူတွေပြောပြလုပ်ငန်းတစ်ခုအောင်မြင်ဖို့အတွက်အခုဒါဥအောင်ရဲ့ဟိုအဆက်ကင်တဲ့လူအသက်60နှစ်တဲ့လူဒီမှာလုပ်နေတဲ့လူတွေပေါ့ဒါဥအောင်ရဲ့ချမ်းပေါင်းတွေအော်ပြောချင်တာက professional တယောက်ကိုခေါ်ကြည့်လိုက်ပါလားပို့လဲပေးရသေးတယ်အခွင့်အရေးတွေလည်းတောင်းသေးတယ်ကြကြီးကြောင်တွေလည်းများသေးတယ်တော့ဥအောင်တို့ဝန်ထမ်းခန့်တဲ့အခါထောင်ချောက်ချင်တာလုပ်ငန်းအတွေ့အကြုံဘယ်ဆိုင်မှာဘယ်နှစ်နဲ့ဘယ်ဆိုင်မှာဘယ်နှစ်နဲ့တခြားရွှေဆိုင်မှာလုပ်ပြီးသားဘယ်နှစ်နဲ့ပါလို့အတွေ့အကြုံရှိတဲ့လူတခါတည်းတယောက်မှခံဘာလို့လဲလာပါလေတို့ဘယ်ဆိုင်တော့မှတော့ဘယ်လိုနေခဲ့လှုပ်ရှုပ်တယ်ကိုယ့်ကိုအစ်စ်ပဲတင်ဒါပေမဲ့မဖြစ်တဲ့ဟာတွေကတော့ပညာရတဲ့ပတ်သက်တာတွေကတော့လူပါလေနော်ဥအောင်ပြောချင်တာအကုန်လုံးကိုမဆိုလို့သို့တော်ဥအောင်ကအခုရွှေလောဘူမှာလုပ်တဲ့ကျော်သူရဥကောင်ရဲ့ရောက်ဖားလောဘူတက်တန်း25နှစ်လောက်ရှိပါပြီ။ဒီမှာနွားချောင်းနေတဲ့ကလေးခဏအချိန်ထိမိုက်ထိုးတာအစရွှေလောတာအစအားလုံးတက်တယ်။သူ့လည်းကိုပိုင်အိမ်နဲ့ကိုပိုင်ကားနဲ့ရွှေဆိုင်လေးခွဲဖွင့်တာ။အဲ့တော့ချမ်းပေါင်းမွေးဆိုတာကို့ပထမအရှူတွေကိုကို့တက်အောင်တင်လက်ကုံးတောင်မွေးဖြစ်အောင်လုပ်ပြီးရင်အဲ့ဒီလူအခွင့်အရေးလည်းပြီးအသိမှန်လည်းပြီးကျောင်းဘလောက်ပဲလို့လို့ပေါ့နော်ကျေးဇူးတင်ပါတယ်ကိုမပြောဘူးအဲ့ဗဇက်ကမထွက်ဘူးတို့ဘမလူမျိုးတွေရှိတယ်ပြပါလေသားသမီးတွေကိုချစ်ရင်ဘယ်ချိန်မှချစ်လို့ပြောတာအဲ့အဲ့ဒါမှားနေတာချစ်တယ်ဆိုတာ노တော့ပြောအဲ့နေတော့ချစ်လို့မသိဘူးသမီးတို့သားတို့ကအဖေကငါ့ကိုချစ်တယ်အမေကငါ့ကိုချစ်တယ်ဆိုရင်ကိုနဲ့ဝေးဝေးနေမလားနင်းနင်းနေမလားအဲ့ဒါဘသူကစခဲ့တယ်မသိဘူးသားသမီးအဲ့နေတော့ချစ်တယ်ဟိုကကြတော့လင်နောက်လိုက်မရနောက်လိုက်လှုပ်ချင်အောင်လုပ်သွားတာအဖေမေချင်ရင်ခုဥအောင်တို့သမီးတွေသားသမီးတွေအိမ်တော်ကြသည်မခွဲဘူးသူတို့ခွဲချင်ခွဲသူတို့ကလည်းကိုယ့်ကိုချစ်တယ်ဥအောင်တို့လည်းသူတို့ချစ်တယ်ခွဲသွားလည်းရတယ်မခွဲလည်းဒါပေမဲ့ပြောချင်တာမင်းတို့ကငါချစ်ပါတယ်သားအရာသမီးအားကြီးရမင်းကိုငါချစ်တယ်နော်မင်းကိုအားကိုးတယ်လို့ तू မဟုတ်တာတော့ကိုမလို့အတို့ပမာပြောင်းပြန်ဖြစ်နော်အဲ့ဒါလေးနော်ချမ်းပေါင်းမွေးဆိုတဲ့အားလေးဟာကို့လုပ်ငန်းနဲ့ပတ်သက်လို့လုပ်ငန်းချင်းလုပ်မယ်ဆိုရင်အခုဥအောင်တို့ไทม์แมเนเจอร์นี่ขั่นท่าได้อ่ะอีกกองลงยวนขอลาได้อ่ะติชั่วส่วนยีต้านนี่บะลิปิหมดโดมอสีต้านนี่ต้องซ้วยตกไปอ่ะดิต้านอุดิซีนี่อะกูเอมายางโกซายผิดเสร็จลีลาซายมาโอ้จ้วยญินตัวเนาะอะร่อโรงงานตะคู่ถูตองมีสุรุษิยีปัญญาชินแลขอบาไอ้ปัญญาชินสิโกสีมาอแงแน่มะเลวสุโกสีอ่ะลีเนี่ยแมนๆไกกูโกสีตะตะอ๋อตูอ่ะตะเกเลโลปัญญาชินแลผิดดิโกหลูฉันบ้องผิดตัวเลยสุเนี่ยบูก้องล่ะบ่เนาะดาอู้อ๋องโนอ่ะโหฉันบ้องจีบูยะเมลูไม่ပြောซอเลยโกโรงงานมาอะกงลงကိုကောင်ရွှေတင်တန်းလုပ်တယ်သူများစီကဘာမှနီးပညာသွားပြောလို့မရဘူးဒီဟောပြောနေလဲသွားတင်လို့မှမရတာဘူးဒါပေမဲ့ဥအောင်ခုနပြောလို့ခုနကိုမိုးကျော်တို့ပြောလိုက်တယ်ဟလာကင်မရာနှလုံးနဲ့300ကျော်သားလို့200ကျော်ရှင်းထား Facebook တွင်းမှုတွေ360လောက်ရှင်းရတယ်အတန်ချက်သက်တွေမိုက်တွေအကုန်လုံးလာဆင်ထားအနည်းဆုံးလူ100ယောက်လောက်သုံးပါအဲ့ဒါပါလဲပြောရင်အလုပ်တစ်ခုလုပ်ရင်ကိုကပေးမဲ့ဟာအပြည့်ဝပေးပါဟိုတို့စီတို့စီမလုပ်ပါပြန်ရလာဘူးကတော့မဲကိုမတင်ဘောလို့ဘယ်ပဲသွားပြောပြောမော်လမြန်ပြောပြောတောင်ကြီးပြောပြောအန်ဒီမော်စီကတောင်ပြောတယ်တော့အားလဲတခါလာလဲဒီစကလုံးတော်တိုက်လေလုံလုံးထပ်ပြုံတယ်ငါလဲဒါပဲပြောစရာရှိတာပို့ပြောစရာမရှိဘူးရိုးဘွားတွေရရှိတာကိုပြောတာပါနော်အဲ့တော့ဒါဥအောင်နေနဲ့ဟလာဒီဆံပေါင်းမွေးဆိုတာလေးရေနော်အပြောင်းလဲပြတယ်နော်ဟုတ်ပြီနောက်ဆုံးပြောချင်တာချစ်ရင်မကူညီနဲ့ဆိုတာလည်းပြောချင်ပါနော်ဒီတည်းကတော့အများကြီးပဲရေးရတာခင်ဗျားတို့စိတ်ဝင်စားတယ်ဆိုတော့ဘယ်ရလေးသိချင်ပါလေဆိုထပ်ပြောလိုက်ဥက္ကမောင်မြင်ထပ်ဖတ်ပြလိမ့်မယ်ဥက္ကမောင်မြင်လည်းခွဲနှဲ့လို့တော့
ချင်းရင်မကူညီနဲ့ဆိုတာဥောင်းဒီစာအုပ်ထဲမှာတော့မပါသေးဘူးအဲ့ဒါတော့နောက်စာအုပ်မှာစာတလုံးဒီဥောင်းတက်တက်မရေးပါဘူးဖြစ်ဆုံးမှာချင်းရင်မကူညီနဲ့ဆိုတာဥောင်းတို့ညီးလေးတွေရှိတယ်သာသမီတွေဥောင်းရှိမှလဲတယ်တခါမှထူမပြေဘူးနောက်ညီးလေးတော့ဟာမသားရနိုင်ပြီကွာအမလေးတတိကောင်းလိုက်တာကွာဆိုကလေးကဟိုရှိတယ်ရှင်တယ်ဘာလို့ဆိုငိုရမှာတော့လန့်မသားထားကွာအမလေးကျွမ်းတော့ကွာမသားတတိကောင်းလိုက်တာဆိုကျွာရဲ့ตาလေးဘာဖြစ်တာတော့မလေးပေါ့ပေါ့ပေါ့ဟဲဟဲငိုရောသူ့ကိုယ်သူမထိတ်သိမ့်နေတော့အဲ့တော့ဥောင်းလို့ဆိုရင်သားသမီးတွေပြောပြကျောင်းတခါမှမကြည့်ဘူးနော်သူတော့သူခါလေးစိုက်ကားနဲ့ပြန်လာကိုယ်လည်းမန်းလေးရောက်ပါသားကိုလည်းမရှိဘူးဒီများနဲ့မိမဓမင်းရဲ့ကိုကလို့ဒီဘက်ကချွေးချောင်းတခါတလေသတိရလို့ကြည့်တဲ့အချိန်မှာ၄နာရီခွဲနေပြီကျောင်းက၃နာရီဆင်းနေတော့စိုက်ကားကြီးတွေနဲ့ကျောင်းကျောင်းနဲ့ရောက်လာတခါလေသူတို့ကားမောင်းတင်ပြီးတယ်ကျုံတစ်ပတ်နှစ်ပတ်မောင်းပြလိုက်တယ်ကားဝင်နေတယ်ငါသမီးမောင်းလူမတိုက်မိစေနဲ့လူတိုက်ရင်တော့ထောင်ထဲလူစားဝင်လို့မရဘူးတိုက်ခဲ့လို့ချင်းဘောနဲ့တစ်ခု5000မှန်တစ်ခု2000တကားပေါက်တစ်ချက်3000ခွဲငါသမီးလူမသိရင်ပြီးရောဘယ်တိုက်တယ်ရဲရဲတာမောင်းအဲ့တော့ကလေးမချောက်တော့ဘူးအဲ့တော့ကိုယ့်ဘက်ကိုကာမောင်းတိုက်အောင်သွားဘွဲယူတယ်ကိုယ့်ဘက်ကိုကာမောင်းပြီးသွားဆိုကိုယ့်တကယ်စီးပွားရေးအခုချိန်မှာတော့ကိုယ့်လိုဒရိုင်ဘာတွေပဲနဲ့ကားတွေအများကြီးပါပြောချင်တာချင့်ရင်မကူညီနဲ့ဆိုတာအိမ်မှာနေတဲ့တယ်လီယာခွေးလေးတွေလမ်းထုတ်ပြီးတော့ဈေးကြက်ထားလိုက်အသာရှာစားရတယ်တယ်လီယာခွေးစားရပါမလားဈေးခွေးရောအမလေးဈေးခွေးရဟိုကြည့်ဒီကြည့်ရင်လွေးဘယ်ကောင်းပက်မလဲဘယ်ဝင်ရမလဲဟာလူကိုပြာခန့်ဒီတရက်လူတွေတယ်လီယာတွေလားဈေးခွေးတွေလားတယ်လီယာလေးလက်ညှိုးထောင်ပါမထောင်နဲ့လို့ဈေးခွေးပေါ့နော်သူတို့လှည့်ကြဘာမှမထောင်ကိုတယောက်တည်းဒုက္ခရောက်မိတာဖမ်းတာမမိလိုက်ဘူးဖြစ်တယ်နော်အိမ်မှာနေတဲ့ရွှေငါးလေးတွေအမလေးလှလိုက်တာမီးလေးတွေရောထွန်းကလောက်ကလောက်လောက်နဲ့အမလေးနားညှိလိုက်တဲ့ဒေါ်မောစီမွေးရတဲ့ငါအဲရေကွန်တန်နဲ့ကိုညှတဲ့အဲ့ရဒုက္ခရောက်အဲ့ဒီရွှေငါးချောင်းနဲ့မြောင်းနဲ့လှုပ်လိုက်ပါလားဖတ်ဆိုတည်သွားမှာပေါ့အဲ့တော့တို့လူတွေပြောချင်တာကိုကိုကိုတယ်လီယာခွေးအဖြစ်မခံဘူးကျွေးငါအဖြစ်မခံဘူးမနေ့လင်းအခုတို့လူတွေတွေ့တယ်မဟုတ်လားအိယာထအောက်ကဘန်းနေနေတခါတည်းအိမ်ကအိမ်ပေါ်တွေမဟုတ်သားသမီးတွေနင်တို့အကုန်ထမင်းစားခန်းလာနောက်ဆုံးကျရောက်သွားတာပဲအိမ်ပေါ်တွေအခန်းထဲထိသွားပို့ပါနော်အိမ်ကကလေးတွေအာတီဗီနှိပ်ပြီးတခါတည်းဟိုဘာဖုံးယူရင်ငိုငိုနေတော့လားထမင်းကိုမနှဲခွန်နေရတာအဲ့အရာတွေကဒုက္ခရောက်ပေါ့နော်အဲ့တော့ပြောချင်တာချင်းရင်မကူညီနဲ့သူ့ဘာသူကြိုးစားပဲစီသူ့ဘာသူလုပ်ပဲစီနော်ဒါလေးလည်းအသေးစိတ်ဥအောင်စောက်ထဲမှာရေးထားပါနော်တော့နာနာကြီး50နှစ်ရှိပြီဆိုတော့ဆရာကြီးရွှေဦးတောင်းရဲ့စာအုပ်အကြောင်းလည်းပြောပြပြီးဥအောင်ရဲ့ဒီစာတုံးစာအုပ်ထဲမှာလည်းအချက်လက်လေးတွေအဲ့ဒီကဒုလူတွေသိကျင်တဲ့အချက်ရှိရင်လည်းမေးပါနောက်ဒီထက်ရလူတွေသိကျင်တဲ့မေးခွန်းတွေစပြီးတော့ဆရာကြီးဥခမောင်မြင့်စီလာလို့ရပါပြီစာရွက်လေးတွေလိုက်တောင်းပေးပါအောင်ဒုလူတွေနော်ရေးထားပါနော်ဘာအကြောင်းကိုသိကျင်တယ်လဲဘာမေးကျင်တယ်လဲမတက်ရမေးလဲရပါလေစာရွက်ထဲမေးတယ်ရပါရေးပြီးသားရှိစာရွက်လေးတွေတစ်ချက်လောက်ပြေးပေးပါရှင်နော်ဦးအောင်မပြောဘူးလို့ပြောတာဘယ်တော့ကြာသွားပါလဲမသိဘူးနော်တနာကြီးကြော်သွားပြီထင်တယ်မေးချင်တဲ့မေးခွန်းများရှိလို့ရှိရင်ကျွန်မကိုပြေးလို့ရပါတယ်နောက်ဘာဖွဲ့လေးတွေရောတို့လူတွေနော်တကယ်လို့ဒီထဲကသိကျင်တဲ့ဒီစာရွက်နဲ့ရွက်ထဲကပေးထားတဲ့ဘယ်အကြောင်းလေးသိကျင်ပါလဲဆိုလဲဥက္ကမောင်မြင်ဖတ်ပြလိမ့်မယ်နော်စိတ်ဝင်စားတဲ့အချက်ရှိရင်အကျွန်တော်တော့ဒါပြီးတော့ကြောက်မယ်နော်ဒါတိုင်းမေးချင်ရင်ပြေးလို့ရပါတယ်နော်ဦးအောင်တော့ပြောချင်တာဦးအောင်လို့ပြောချင်တာပြောတာတဲ့တို့လူတွေကမေးတဲ့ဟာကိုပြန်ဖြေရတာပို့ပြီးတော့အဆင်ပြေအခုဦးအောင်ပြောသွားတဲ့ချက်လက်တွေတည်းဟာစိတ်ထဲမှာမရှင်းလင်းတာဒါမှမဟုတ်လေကိုယ့်လုပ်ငန်းနဲ့ပတ်သက်လို့ဆက်ဆက်ပေါ့နော်ဆရာအောင်ပထမဦးဆုံးကိုမြတ်ကိုကကုမ္ပဏီဝန်ထမ်းမေးထားပါတယ်ကုမ္ပဏီဝန်ထမ်းလူငယ်တော်တော်များများကိုယ်ပိုင်လုပ်ငန်းလုပ်ချင်ကြပါတယ်ဝန်ထမ်းဘဝကနေကိုယ်ပိုင်လုပ်ငန်းလုပ်ဆောင်နိုင်ဖို့အကြံပြုပြောကြားစီလိုအဲ့ကိုမြတ်ကူကူထားပါအောင်အားပေးရအောင်ဟုတ်ကဲ့အဲ့တော့မိကုန်းလေးတွေပြီးပါနော်အဲ့တော့ဝန်ထမ်းဘုရားကိုပဲလုပ်ငန်းလုပ်ဖို့အကြံပြုပေးပါဆိုရင်ခုနကဥအောင် Facebook စာအုပ်လေးဝယ်ဖတ်လိုက်ပါနော်အင်မတန်ကောင်းပါတယ်နော်အင်မတန်ကိုကောင်းပါတယ်အဖြစ်ဒီထဲမှာရှိပါနော်စာအုပ်ကတော့အရင်600ပဲကြာရောင်းတာ2000မှာတိတ်မမြတ်ပါဘူးနော်ဒါတရားစကားလူမှမလို့နော်ဒါတော့ဘာပြောချင်တာလို့ပြောရင်ဝန်ထမ်းလုပ်ဖို့အတွက်ဥကောင်တော့အာမပေးပါဘူးဒါပေမဲ့ဝန်ထမ်းလုပ်ရပါလိမ့်မယ်ပြောချင်တာကအောင်သူတဲ့ကောင်လေးကရွှေကုန်တယ်ဖြစ်ဖို့အတွက်ရွှေမျိုးရိုးမှမဟုတ်ဘူးဥ
ဥကလာတို့ဥဖုကုန်းတို့ဥအောင်တို့ရဲ့ဆရာတွေစီမှာလာစာမရဘဲနဲ့လာစာမဲ့ဝန်ထမ်းဝင်လုပ်ခဲ့တာလေအဲ့တော့အခုလည်းတို့လူပြောချင်တာအခုကိုလုံနေတဲ့ဝန်ထမ်းကစာအုပ်ငါအငားဆိုင်ပါစားတော့ဆိုင်မှာဇပွဲထိုးတာစားတော့ဆိုင်မှာဇပွဲထိုးရင်တော့မင်းဇပွဲထိုးတဲ့တက်ပညာဒါပေမဲ့စားတော့ဆိုင်ဖွင့်မယ်ဆိုတော့စကူချောင်းလေးကအဲ့တရုတ်ကြီးသို့မဟုတ်စဖို့မှုစီရရအောင်ပညာအဲ့ဇပွဲတော့ကနေခုနောက်ထဲရအောင်ပြောကိုစားတော့ဆိုင်ကျွမ်းကျင်ပြီဆိုလို့ရှိရင်စားတော့ဆိုင်ဖွင့်မယ်ဆိုရင်သာတော့တဲ့ကျွမ်းကျင်သွားမှာပေါ့နောက်တစ်ခါဥပ္ပါလို့ခဏခဏပြောပါတယ်ဝန်ထမ်းလုပ်မယ်ဆိုရင်တတိတယောက်အောင်မြင်တဲ့လုပ်ငန်းရှင်တယောက်ရှင်ပါ3နှစ်5နှစ်ပေးဆက်လိုက်ပတ်ဥပ္ပါလို့အောင်တမာတိမှာလာလုပ်တယ်အခုမတ်တက်သူမတ်ပြူသူဥပ္ပါလို့ဝန်ထမ်းနေအများကြီးပဲခွဲသွားတဲ့လူတွေလည်းအများကြီးပဲဥပ္ပါလရဲ့အယူဆတွေမူတွေရဖို့လိုတယ်အခုပြောချင်တာကအခုကိုကဘာလုပ်ငန်းလုပ်မှာလဲခုနနံပါတ်1မေးချင်တာဆန္ဒကိုကိုကိုအရင်မေးကိုကတော့ခဏခဏပြောတယ်လေကိုကကိုကိုကိုဘာပြည့်စုံမှန်းမသိကောက်ပြီဝန်ထမ်းဘောကနေမေးဘာလုပ်ချင်လဲကျော်ဘာလုပ်မှမလို့အဲ့ဒါတော့လာမပြောနဲ့အဲ့ဒါကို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 စဉ်းစားမယ်ခင်ဗျာငါရွှေဆိုင်ဖွင့်နေတာလားဟိုတယ်ပြည့်စုံတာလားစားတော့ဆိုင်ဖွင့်နေတာလားလက်ဖေးဆိုင်အောင်မြင်တာလက်ဖေးဆိုင်အောင်မြင်မေးဝန်ထမ်းလက်ဖေးဇဝဲတို့ရင်စားလုပ်ကြည့်လိုက်လေပြီးရင်တီးဆရာဖြစ်အောင်လုပ်ပြီးလို့ရှိရင်အဲ့ဒါမျိုးအကုန်လက်ဖေးဆိုင်နဲ့အားလုံးပလာတာလဲအားလုံးကျွမ်းပြီဆိုရင်ပတ်စံရှိတဲ့တငယ်ရင်းတယောက်ရှာငါဒီလူလူတွေတက်တယ်ဒီပညာတွေတက်တယ်ဇဝဲတို့မကျွမ်းကြီးဟဲ့ဇဝဲတို့အဲ့လိုမဆွေးရအောင်မင်းဟလာဝုစုပ်ကိုဘလို့ကန်ရမယ်ဘလို့ပို့ရမယ်ဇဝဲကိုအမောက်ဥအောင်တို့ဆိုအခုအိမ်မှာသမင်းလာချတဲ့ကလေးလေးရှိတယ်ရေလာချတယ်ဆိုဒီလိုရေလာချလို့မှမရတာလေရေကင်တယ်ဆိုတာလက်ကဒီလိုလက်မဒီထဲဝင်လို့မရဘူးဇဝဲကလာချတယ်ဆိုလည်းပကံများကြီးဒီလိုလက်ထပ်လို့မရပကံများဒီလိုချပြောနေတာကကိုကဝန်ထမ်းလုပ်တယ်ဆိုလို့ရှိရင်ကိုတိုင်ခွဲလုပ်နိုင်တဲ့အဆင့်ဖြစ်အောင်အဲ့ဒီကတက်ပြန်ရရဘာမှမဟုတ်ဘူးနဲ့ကိုပတာကိုနဲ့အမမကွာအီလက်ထရောနစ်ဆိုင်မှာနေတယ်အခုမျိုးသိန်းဥမာပြောပြမယ်နော်အခုဒီကလေးမေးတဲ့အာကိုမျိုးသိန်းကနေကိုလုံးကကားဆက်ပရာလုပ်တယ်အဲ့ခေတ်ကတလ300ရာဒါပေမဲ့အလုပ်လုပ်တဲ့အတွက်ဒီဘက်မှာအီလက်ထရောနစ်ဆိုင်ကအလုပ်လုပ်တယ်150နဲ့သူခေါ်တယ်မိသားစုသူလုံးကိုမျိုးသိန်းကိုမိပြီးစားတာမိဘကဆက်ပရာပဲလုပ်စီစီနောက်ဆုံးကိုမျိုးသိန်းကအဲ့ဒီဆက်ပရာလုပ်ငါ့ဘရောဗီဒီယိုကက်ဆက်ပြန်မှာအလုပ်လုပ်တယ်ပြီးရင်သူကဒီရောင်းတဲ့ဆိုင်မှာဝင်ပြီးအလုပ်လုပ်။သူစပြီးအလုပ်လုပ်တဲ့နေရာစပြီးသူပြောတဲ့စကားတခုရှင်းတယ်။ကျွန်တော်တဲ့အလုပ်စလုပ်တဲ့နေရာစပြီးတော့ကျွန်တော်ကိုကျွန်တော်ပိုင်ရှင်လို့သဘောထားလိုက်တယ်။ငါးနှစ်လောက်နေတော့အလုပ်ပြုတ်။ဘာဖြစ်လို့ကျွန်တော်အလုပ်ဖြုတ်တော့လဲ။မင်းအလုပ်တားလုပ်လို့အလုပ်ဖြုတ်လိုက်တာ။ဗျာဘာဖြစ်လို့လဲ။မဟုတ်ဘူးတဲ့အခုတရုတ်ပြည်ကလာပစ္စည်းသွင်းတဲ့လူတွေကလည်းမင်းမဲသိတယ်တဲ့ပစ္စည်းသွင်းရင်မျိုးသိမ်းပဲရှာ။ဟိုတီဗီဝယ်ရှင်တဲ့ကလည်းမျိုးသိမ်းပဲရှာ။ငါတို့သားဖားနှစ်ယောက်ကဂျာတွေကပျောက်နေတယ်။အဲ့တော့မင်းအလုပ်ဖြုတ်လိုက်ပြီ။အပိလိုက်ပါဦးကိုမျိုးသိန်းအဲ့တော့မျိုးသိန်းပြောက်သွားတဲ့အခါဘာလုပ်လိုက်လဲဘေးကလူကဟာတရုတ်ပြည်ကလည်းမျိုးသိန်းပဲသွားလဲတီဗီဝယ်တဲ့ကောင်လည်းမျိုးသိန်းပဲသွားလဲနောက်ဆုံးကျတော့ပတ်စံ200ထုတ်ပေးမဲ့လူကရစ်စင်နေဖြစ်တယ်တရုတ်ပစ္စည်းပေးမဲ့လူရှိတယ်28လမ်းထောင်းကအိမ်ပိုင်ရှင်ကလည်းလူကပြောချင်တာတော့ဖြူစင်အောင်လုပ်တာဥအောင်ကိုရွှေကုန်တဲ့ဘဝရောက်အောင်ပတ်စံ3,000ထုတ်ပေးအောင်ဆိုတဲ့ကောင်လေးရိုးသားပါတယ်ဆိုတဲ့ဥအောင်ခဏခဏပြောပါတယ်ဘွဲဒီဘာဒီရဖို့လိုအပ်တယ်လို့ပဲယူသားတယ်ဖြူစင်တယ်အဲ့ဒီကောင်နဲ့တွဲလို့ရင်ပြဿနာမရှာဘူးအခုတို့လူတွေကဗီဒီယိုရိုက်ထားမယ်အတန်ဆေးထားမယ်မဟုတ်တာလုပ်မယ်ပြီးရင်ဖော်မယ်မလုပ်ပါနဲ့စီးပွားရေးလုပ်မယ်လူကအတိုင်တော်လဲမထူနဲ့ပြဿနာလဲမရှာနဲ့ဒီလုပ်ငန်းရှင်အနိုင်ကျင့်ဟုတ်ကဲ့အနိုင်ကျင့်တယ်ကိုယ်စိတ်ထဲကနောက်တစ်ယောက်ပြောချင်ပြောင်းသွားလဲကိုကပြောင်းသွားတာနဲ့ဒီလူပြဿနာရှာဖို့မလုပ်ဘူးနော်အဲ့တော့လူတစ်ယောက်အကြောင်းကိုမကောင်းကြောင်းပြောတာလဲဒီပြိုင်နဲ့ငါကြရင်မဆုံးလို့ပြောတော့ဟာကျွန်တော်ဘယ်လုပ်ငန်းရှင်ကကျွန်တော်ဘလို့ပဲအေးအဲ့လိုဆိုမင်းလည်းငါစီရောက်လာရင်ငါစီကပြောရင်မင်းငါလည်းပြောမှာမဆိုတတိယတွေ့ပြီလားเนาะအဲ့တော့ပြောချင်တာကเนาะခုနကမျိုးသိန်းကအဲ့မှာနေတိန်းနေရာထုတ်ပြီးတဲ့လူရောမြေငားမဲ့လူရောဝယ်မဲ့လူတွေစဉ်းစားပြတဲ့အခါအခုမျိုးသိန်းရဲ့လုပ်ဆောင်တဲ့နိုင်ငံလုံးဖြစ်သွားတာအဲ့တော့ဝန်ထမ်းလုပ်ပါခုနပြောလို့ကမျိုးသိန်းစီတပည့်ခံအဲကိုသိန်းဝင်းစီတပည့်ခံအောင်းသမိုက်တယ်ဒါမျိုးမဆုံးလို့ဆိုညာလေကိုလုပ်ငန်းတွေဆက်ဆက်တဲ့လူပြောစီမှာတပည့်ခံပြီးရင်ငါဘာလုပ်မှလဲဆိုဆရာကြီးရှူတော်ရဲ့စာအုပ်ကိုဗတ်ကိုယ်စိတ်ရပြီအချမ်းထုတ်အားလုံးကျေးဇူးပါပြီနော်ကျေးဇူးပါအဲဆောင်ဆက်လက်ပြီးတော့ကျွန်တော်မတ်နွယ်နေမြင့်ရမိထားပါတယ်ခင်ဗျာခေါင်းဆောင်လုတ်မရတဲ့လူတွေရှိပါတယ်ဘလို့ချက်တွေကခေါင်းဆောင်လုတ်ဖို့မဖြစ်နိုင်တာလေမတ်ရရပြီပေါ့မတ်နွယ်ညိုကိခေါင်းဆောင်လုတ်ချင်တယ်ဆိုတာကဥအောင်တည်တဲ့ခေါင်းဆောင်ကလူတွေကခေါင်းဆောင်လုတ်ချင်ရင်ခေါင်းဆောင်လုတ်လို့ဘူးမရခေါင်းဆောင်ကလုတ်လို့ရတယ်လုတ်မဟုတ်ဘူးသူ့ဘာသူလုတ်ရင်ခေါင်းဆောင်ဖြစ်တယ်သ
Tapi apa dia no? Ngah kongsong lalu menyapu. Uma bo uang orang demari jadi di sini. Tiap mah uang dua, tiada dua jadi. Ngah sejauh apa? Dua leh memeh pegi suruh kau betul mah orang demari kaisem memeh di. Tiap mana yang udah memeh. Ngah mizine senarong. Biasa ni. Tiap ni lingu ya ni. Ada dua dance jalan. Ha, jauh malu memang ni bayi ni. Ha, guru. Pihak bukan lah, jadinya bermasa. India malay jauh, atau deh melu budu mami sih. Eh mah, boi boi ni melayang asal lapan. Bora gaya tu dungen ni luji bayam yam lah. Jadi ni, atau ji luji ni suruh kaji lah. Boi boi ni, ini deh bermelu sih. Eh mah, uang ah, lekas di deh deh tepi deh. Bapa gua sahno jalan no tanah. Paham yo? Okay, mima yo, mima le ambu bunga mima ya luji ni dicei mah. Lepas mana mesti di India, okay. Baik kalau sah, dia leh siap bermain. Pengajar leh jauh, komuniti ada menjadi dia kerja lor. Ku kerja dia lah, gua gua dance dia lah, gua gua dance dia lah. Kalau boleh buat ini dia, belum lagi luka sedih aja leh mah. Pengajar tu naik mah, kita kami mah lah. Kita bapa Thai, anti Thai Thai no bahasa mah. Nabi je leh besi dia cedung je leh bapa, bapa leh Thai Thai. Gua nulis dia dance. Ini aku leh jual bapa di masa. Now anti belum Thai, macam mana mungkin cuci jahit dia leh hujan leh. นั่นเนี่ยสิบุตรบ่บ่แล้วเดี๋ยวนี้พงเจ้าอยากอายุสงการไม่รู้ไม่ชิวเลยฮะพูดว่าตาเจ้าเป็นยังไงจะรู้กันนี่ส่งยังไม่ชิวไอ้มาอายุสงการนี่เลยจะรู้เจียนยาบีบ่ต้องเลี้ยงเราจ้ะไอ้จ้ะรู้อายุสงนี่ส่งดูเชื่อมาป้าบีกูอ่อนดมมือสิอ่อนดมมือฮะอะไรอ่อนดมมือล่ะบ่บ่ไอ้มาตุ๊กสัตว์ อะไรที่เดินจะชอบเราเรื่องเงี้ยไอ้เนี่ยเปลี่ยนเราหน้าส่งเรื่องเลยเสียงอากงเราออกมาดีเท่าเดิมเช่นกันอาบิดาบ้างกวางตัวเบี้ยวมาเลยกวางตัวเนี่ยที่เนี่ยยาวจ้าเส้นหน้าอีกแล้วยาวจ้าเลยอารมณ์กูไปบ้างเลยลูกกวางทำไมเลยจุ๊บบ้างเลยช่วยเลยเล่าสองไปบ้างเลยอินเดียคือเรื่องมาคุณรู้เสียจอดูดูนี่เรื่องด้วย มันเนี่ยลีน่าอีดูอยากเอาตัวมาดีลานในเนี่ยดูช่วยได้จัดการเนี่ยเนาะเลสองปีบ้างไหมเดี๋ยวเราไอ้พี่คนนี้จะเจ็บปวดดาราคนนั้นเราดาราคนนั้นเขาจะบริบาลเราจะอภิษฎาดีไอ้เราดีสิเที่ยวสวยดอกจอยนี้แท้ๆเลยเนาะปัจจุบันเลยมาลาบอุปยศนะเออร้องสองสุดาปัจจุบันมากูกูร้องสองดูชิลูไม่ยากูกูบอกกูเป็นแม่ขันบีโรตีขันบีโรอารมณ์ด้วยลูกเป็นลูกเป็นร้องสองพิจารณาเรื่องลูกเป็นลูกไม่ยากู ก้องสองพี่เชนลูงยืดยืดอะไรบ้างอะกูเอ็มอาร์ซีซีไอมากูจะไม่โอกระอะกูอังกูเดียวโอกระโอกระจีกูอังวิมจุ้ยไหนวะลูกกูจะไม่ลูกเชนมาปีไหนกูกูเอ็มอาร์ดีกูเอ็มอาร์วันยี่เอ็มอาร์เนี่ยเชนปีอะไรโอกระดูระกูเล่ดูอะไรกูลูกปีนี้อะนะถ้าท้าบอลอะแล้วตีหัวดีมากโอกระกูมาสู้ลูกไม่มีท้าสู้มากกูอังลูกอังตมารีก็มาจุดเดียวมีเรื่องมากกูลูกพากย์จะไปเบียร์ให้ไม่รู้กูอังตัวใดไม่รู้ อุลิรุดูไงแกอ้วนรู้สึกอุลิรุดูร้านชีน้องพี่ไม่เช่าเยอะยังเช่าอ่ะกูอันนี้เด็กคนนี้เสียอุลิเดียเช่าถูกมีอยู่ในประเทศไม่แม้ส่งเสียมาไม่รู้ไปอยู่เนาะไม่จีสองเช่าแต่ละเดือนเนี่ยของต่างๆกูจูดาลูกถ้าไม่ของต่างๆพี่เชื่อรู้ไม่ยากกูบอกกูของต่างๆรู้ดีที่แค่นี้นะแค่เพียงแค่รู้ดูอินเดียนั้นกูของต่างๆพี่มาเนาะคนอาเปียวเรื่องของต่างๆตัวเองยิ่งชินรู้ไม่เยอะหรอกเราสุดพี่สมบัติเนาะ สั่งเลยไปจันทร์รุ่งมีดาราเราคอมพิวเตอร์ไม่ดูลูกงานลูกงานเนี่ยกูมองตัวเองอะจันทร์รุ่งสวีโรมาเซนสวีตูเนี่ยเอาสวีเซนาไซนักคู่เย่มาเอาเมียงเกเรจะเอาเมียงอะปาพิบัติเลยปีโรเอาตัวมาดีก็เอาเมียงลาจิ้งอะโอปาพิบัติเลยเออว่าพระมาจีนงาเอาเจรนาสวีแต่เนี่ยลูกเด็กประเดี๋ยวเลยไม่ได้ยินนี่เลยไม่ชิวพูดยังไงก็คุยไปเนาะเออ ตอนพูดเนี่ยฮะเลยช่วยรบชีวิตเลยครับว่าองค์กูได้เงาช่วยลงเงาผมช่วยจริงทำไมกูพูดไม่ได้ฮะยินดีเลยไม่ได้กูได้เลยไม่ช่วยจริงพูดน่าเลยช่วยรบสุดหรอกกูพูดน่ากูยังพูดไม่ได้แต่เงี้ยช่วยแต่เอาเงินเลยหรอจู่ๆแล้วลงเงาในสุดละเช่นเช่นมาเอาเงินในมือกูเอาลูกเลี้ยงทางเงี้ยอะไรจริงๆไม่ได้เอาเงินน่าเป็นเดียดที่เราเออแล้วมาคนเอาเงินน่าช่วยแต่เนี่ยกูเอาลูกช่วยแต่เปลี่ยนไปอย่างเงี้ยไอ้ใช่ไม่ดีกูเอาลูกชีวะเนาะ
ဆိုင်ရွှေရိုးကျန်နာရွှေတိုင်းဆိုပြီးလုပ်ပါတယ်ဒါလဲဥအောင်လေခုနကရွှေကောက်တဲ့ဥညိုဆိုတဲ့ဥအောင်ကိုတသိန်း9000ထုတ်ပေးခဲ့တဲ့ပုဂ္ဂိုလ်ပေါ့နော်မွတ်စလင်ပါနော်ဘာသာကြားပါတို့လူတွေပြောချင်တာကစီးပွားရေးလုပ်တဲ့ကဟိုတရုတ်မို့ကလားမို့ဘာမို့မတွက်ပါနဲ့နော်ကိုပြည်တွင်းမှာရှိတဲ့ဟာတွေကနိုင်ငံသားတွေပါပဲအထူးထူးပါနော်အဲ့တော့တကယ်လို့ဒါဥအောင်ကအဲ့ဒီဥညိုနဲ့ဘာသာကြားမို့တို့စီးပွားရေးမလုပ်ချင်ဘူးကွာလုပ်ချင်တယ်ညင်းခဲ့ရင်ဘလို့လို့အောင်သမားကြီးနော်ဥအောင်ပြောချင်တာ share လုပ်ပါတွဲဖက်ပြီးလုပ်ပါအဲ့ဒီထဲမှာကိုဘာလုပ်ရမှာလဲပြောရင်ခုနပြောတယ်အောင်မြင်အောင်ကိုကိုကိုဒီပရိသတ်ကိုကိုပရိသတ်ဖြစ်အောင်ဥအောင်ရွှေလောကကလေးကလှုပ်လာတဲ့ပရိသတ်တွေကအခုခုတတိရွှေလောကနေပါလာတာအခုဒီအောင်ဆိုတာသိနေတယ်စေရွှေတို့တွေအောင်သမာဓိတွေဆိုတာအောင်တွေဆိုဒုတိယဟာဥအောင်လှုပ်တာလေဥအောင်လှုပ်တာအောင်သမာဓိဥအောင်လည်းတွဲမြင်သွားတာနော်အဲ့တော့အဓိကအောင်မြင်ရတဲ့အကြောင်းရင်းကနံပါတ်1ကနေရာရွှေရောဖြစ်တဲ့အတွက်ဥကောင်ကကြီးပွားနိုင်တဲ့နေရာမဟုတ်ဘူး။နံပါတ်1အဲ့ဒီအချိန်ကလှုပ်ချင်တာပဲရှိတယ်ဥကောင်ကကိုယ်ပိုင်မကျွမ်းကျင်ဘူးအရင်နေမရှိပါဘူး။အဲ့ဒါအဓိကဥကောင်ရဲ့လိုအပ်ချက်ပါ။အဲ့တော့ခဏဒီဘက်မှာလောက်လာတဲ့ခါမှာ step by step သူ့ဘာသူပထမဥကောင်တို့တတိယအချိန်စတုထအချိန်လောက်မှာရွှေဆိုင်ရွှေရိုင်းကောက်တယ်။အဲ့ရွှေရိုင်းကောက်တာအောင်မြင်ရတယ်မန္တလေးမြို့ရောက်လာတယ်ရွှေလိုဘူးထောင်တယ်။ရွှေလိုဘူးထောင်ရင်းထောင်ရင်းနဲ့မှခုနပြောတဲ့ရွှေဆိုင်တွေကိုခုနပြောတယ်ပေါ့နော်။ရွှေဆိုင်တွေသွားတွေ့တဲ့ခါမှာသူတို့ကဈေးပြောင်းကြတာလို့ဈေးပြောင်းတော့ကြတာဆိုစဉ်းစားတယ်သူတို့ရွှေဆိုင်တွေတော့တွင်းနေရငါကိုယ်တိုင်ရွှေဆိုင်ဖွင့်ရင်မရဘူးလားဆိုပြီးတော့ဥောင်းတွင်းမိတဲ့အခါမှာနံမကြီးရွှေဆိုင်တဆိုင်ကအလုတ်ထွက်လာတဲ့ဗရင်ဆရာလေးကဥောင်းစီမှာရွှေဝယ်ပါတယ်အဲ့ဒီကောင်ကရွှေမဝယ်တဲ့အခါကျဟဲ့အောင်မေဘာလို့ရွှေလာမဝယ်လဲဆိုကျွန်တော်ဗရင်အလုတ်ပြုတ်လာလို့ဟာဘာဖြစ်လို့လဲဆိုဟာဗျာတဲ့ကျွန်တော်လက်စွပ်ပြီးဟိုဟာဒီကိုခဏခဏပယ်တယ်ဗျာတဲ့တကြီးရေနဲ့ကျွန်တော်ကိုက်ထားခဲ့တာဆိုလိုတာဗျာတဲ့ကျွန်တော်ကိုပယ်တယ်ဆိုလို့ရှိရင်ကျွန်တော်ပြန်ပေးလိုက်ตุเปเรเปียวพี่จนเลยเปลี่ยนอยู่ไอ้เปเรหานี่กองดาได้เทยาวน่ะเตยจะจนส่งนี่ก็ปลายาอีค้าจะทูซะไอ้เปเรหานี่กูโลเลสุดิจนกับปลาเนี่ยแห่ผัดน่ะถ้าตะเก้อผิดเปลี่ยนเนาะไอ้มันเนี่ยตุขันเมียนเนี่ยด้วยลุกถั่วล่ะฮะเนาะไอ้ลูกส่วนกว่าลูกลงว่าชวยใส่กูไม่ตัดเนี่ยอ๋อเนาะไอ้ลูกส่วนเมงงาชวยใส่พ่นหินบริญเสียหลุดอยู่อ่ะยาได้เลยอู้อ๋องลุกซ้ํามาเลยอู้อ๋องไอ้เนี่ยตุเนี่ยอ่ะกว่ารอบไปกู15ไอ้รอบไปกูไอ้ตรงอ่ะอู้อ๋องเนี่ย36ชีลีพ่นกูไอ้เซชั่นปွားไปแล้วကောင်းလို့ရွှေဆိုင်စပွင့်တဲ့အခါမှာကောင်တာထဲမှာရွှေဆိုင်မရှိဘူးရွှေမရှိဘူးအခု30သားကျော်လိုချင်တယ်နေချင်းပြီးရလာရတယ်ထိုင်ဆောင်ချက်ချင်းလုပ်တာဇီးတကောက်လက်စုပ်ကောင်းလို့မလုပ်တတ်ဘူးဥကောင်းလို့ရဲ့နန်းရှိရာကိုရရာဆိုတဲ့ဟာတတိရိုက်ပြားလို့ဘာလို့လုပ်တယ်ဟာရွှေ30သားလုံးယူသွားဘူးနေတိုင်းအိမ်30သားလုံးရိုက်ပြားတွေသွားလို့နောက်တည့်အကြီးအကျယ်3ငါလောက်တနေကုန်ထိုင်ကြည့်တာဥကောင်းရောက်ပါနဲ့ဥကောင်းအဲ့မှလည်းအဲ့ဒါတတ်တော့ခုနကဗရင်ဆရာလေးကလည်းအခုချိန်လေးဥကောင်းဖိုးစုံဆိုတာတကယ်ဥကောင်းကျေးဇူးရှိတာပြောချင်တာဟိုဘက်ရွှေဆိုင်ကအလုတ်ထွက်ပြီးနားလာတယ်ဒါမဲ့သူ့မှာစိတ်တူတယ်စိတ်ဆက်တယ်ဒါတို့ကိုချွန်းတယ်အဲ့တော့ပြောချင်တာကအောင်သမားကြီးရွှေတိုင်းရွှေလိုဘူကနေပြီးတော့ဥအောင်တို့ရွှေတိုင်းဖြစ်လာတယ်ဆိုတာဗရင်ဆရာအကောင့်တစ်ယောက်ကျွမ်းကျင်တဲ့လူတစ်ယောက်ကိုကိုကသူများမလုပ်တော့ဘူးမစားတော့ပြစ်ချလိုက်တဲ့အသားတော်ကိုကိုကပြန်ပြီးတော့အသက်သွင်းပြီးတော့ဟလာသတိလက်ကောက်လက်စုပ်ကိုရင်ကလူကျွမ်းကျင်အောင်လုပ်တယ်တစ်ဆယ်သားကျူငါးချက်သားချက်ချင်းစောင့်နေသွားအဲ့တော့ကိုရောင်းတာမီးလင်းဆိုတော့ပြန်ဝင်တဲ့ခါကျလည်းဈေးကောင်းတယ်သူတို့ဈေးရတယ်အဓိကကတော့ဟလာရှင်ရွှေတိုးတို့အောင်ရနာရွှေတိုင်းတို့ရွှေတော်ကပြုတ်ခဲ့တာအဲ့ဒါဒီလှုပ်ချင်တယ်ဒါပေမဲ့ပြောချင်တာကအဲ့ဒီရှင်ရွှေတိုးနဲ့အောင်ရနာရွှေတိုင်းမပြုတ်ခဲ့ရင်အောင်သမားကြီးဖြစ်စင်မှာဖြစ်မှာလေဒါပေမဲ့အောင်သမားကြီးကနေတည်မြဲနေတယ်ဆိုတာကိုယ့်ရရောင်းတော့ကဥအောင် professional เนาะကိုယ့်ရကိုယ်ကိုဘယ်လိုတန်းစီပြီးတော့လူကိုတန်းစီပြီးဝင်ရတာဝင်လာတာနဲ့ဟိုဘက်ကကားလမ်းပေါ်ကအဲ့လူဆင်းလာနေဘုံပပရှားတဲ့ပေါက်ယာပြီးသားမှားစရာမလိုဘူးဒီရှိရောက်တာနဲ့ကိုကြီးတရားစားလိုက်ပေါ့ဟဲ့ငါမမှားသေးဘူးလေဆရာမမှားလဲကျွန်တော်လက်ဆောင်ပါအာနာတော့ကေဘာကတထုတ်ထုတ်လိုက်ပါတော့ဒီတရားနဲ့မြားလိုက်တာသူကအဲ့ကိလေတထုတ်အဲ့တော့ဥအောင်ကိုင်းရစရောင်းခဲ့တယ်ဥအောင်ဒီလိုဒီရေခဲထဲတဲ့ပူပုံကြီးရှိတယ်ကိုင်းရတထုတ်ဝယ်ရင်တရားပရိပဲအဲ့ဒီခေတ်ကလေးကတကြဘိုးဝယ်ရင်တရားစားတာပေါ့လိုက်တော့စားနေကြလူလာလည်းမစားရလည်းတရားတော့ကျွေးလိုက်တာအဲ့တော့ကိုကိုင်းရနဲ့ပတ်သက်တာဥအောင်တို့မန်းလေးလာတယ်တီထွင်တယ်ကိုင်းရကိုယ်ကိုဘယ်လိုလုပ်သလဲဗမာစည်းကိုယ်တိုင်းခြေတယ်ထုံးကိုယ်တိုင်းဖောက်တယ်ကိုင်းရကိုယ်တိုင်းကိုယ်တိုင်းစိတ်တယ်ဒါတွေကပြောချင်တာကိုရဆိုင်ကို management ကိုကောင်းကောင်းလုပ်ခဲ့တဲ့အတွက်အောင်သမားကြီးကိုလည်းလုပ်နိုင်တာနော်အဲ့တော့ဆိုလိုတာရွှေဆိုင်ဖွင့်ပွင့်ဘာလုပ်လို့ဆရာကျောင်းလဲဒါပဲမက်စော်တော်လဲဒါပဲဥအောင်လဲဒါပဲစီမံခန့်ခွဲမှုနဲ့အတတ်ပညာနဲ့လက်မြင်တာနဲ့လူမှုဆက်ဆံရေးကဓာတ်ရီပေါင်းမှလုပ်လို့ရတယ်နော်အောင်သမားကြီးရွှေဆိုင်လည်းအဲ့လိုပါပဲရွှေလိုဘူလုပ်တယ်အောင်မြင်တယ်ရွှေလိုဘူကရွှေတွေသူများအတုံးသွင်းရတယ်စိတ်ညစ်တယ်အဲ့တော့ငါကိုယ်တိုင်ရွှေဆိုင်ဖွင့်မယ် okay ဖွင့်လိုက်တယ်အဲ့တော့22လမ်းမှာဝယ်တဲ့အခါကျတော့တယောက်ကပြောတယ်ကစံမှာကိုအောင်ရတဲ့ခမည်းစီရလာတော့ရိုးရက်လက်ခါတော့တက်တာပါရဲ့ဗျာတဲ့ဈေးကျိုကကျွန်တော်တို့ဈေးကျိုတွေမှာဖွင့်ရင်ကောင်းတယ်တဲ့ဘာလို့တော့
Si itu ni kami orang mari lalai dah. Ini tetapi pasang ni thawa, bawa yang ni dibeli wing ah. Asal wing ah, si itu macam apa ya? Asal itu macam cahaya pun biyo, kuang saya biore, kuang no le, mesti sendiri nama pun mesu dua. Siaya abis juga, no? Siaya abis juga, kalau asyik dia kau. Mesti sendiri nama, mah om ni luar, ayah ni mah le, mesti. Tapi ujian minggu, mung cek biro, thawa no le. Tuadanya cahaya no, kuang juga biore, mana ni si sendiri nama jauh dua. Ari saya mah omnya, nasib nelayan suci mah piu mah. Siapa abis juga blog kau dah. Si sebelah mah omnya, nasib nelayan mah piu mah. Ha, suci cuci barang. Ari tu saya jangan mah punya bulu dua bulu. Segu bah, ha, pepuji mah tu. Gua tuh bila. Tapi aku nak ku yang aja mah dua bulu lah si sebelah mah punya. Sa punya ni mah ku dong aja. Yang ni ni lebih orang. Kau tu mari suci sa punya. Ayolah leka bayam malu bah. Kau nak kau bayi. Sri dekau lesu tercanggung jaya, kau nak buat apa jadual diri lini sih lo lagi. Kalau ngaji jadi saya ni mula, ha minum jual ramu kuli itu kemana jual nyari mari berpari, oh kita. Tapi bapa jual desa ni ramu sano bau cida lebih yang gue tua. Ternyata jual nyar bau terima, pernah tu jual nyar, jual tu biji leka maju, leka biji jual maju. Jadi so yang awal mari nauda jadi down. Jodoh ni leka, nama yang membiaya apa? Ngaji itu yang biaya yang ni, jodoh leka biaya biaya. Ngaji itu yang biaya yang ni, lebih membiaya mungkin orang, mui biaya biaya apa? Jadi dia tuai biaya orang macam ni. Elu lu biaya jodoh ni, hey, ngah orang mari dua orang apa? Jodoh leka biaya ni, jadi jadah nak tahu dia orang, ngah mesti jadah nak tahu ni lah dia. Eri kau ngah mount leh kau dorang, orang tua orang mari tu, orang mari tu. Enak, ada dia ni. Ado, kau nak uang biaya ni apa? Lewin ni, ni lah. Uang awak lupa jilu saya ni punya, dah ni sejak lilan pun ini dah lama. Nisa jadual yang uang pungsi dek. Uang si lah dek, si barai. Pihak di mana kacang mati awak yang uang pungsi dek baru jual. Uang lah dek hubar. Kami orang mari cuci, cuci hubar. Ha, papi lu cuci hubar ni. Orang mari yang uang yang nak uang melun ni si buaya dek. Kerana mibeh uang melun jual ni. Ha, ada lu lupa jual pi. Hobi, kalau tu jono orang mari dongu, ini nama pelak pelak beu tua bah, beu yang lain bah. Hei macam ni. Kalau uang baru ni sena ni. Ah, macam aku mau punya jalan. Kau na, sejauh ni dia lari dia, kerana mah babi tua ni. Nanti tahun ada dah bayar, kemnya aku sejauh mah mau punya jodoh pasang kau na, dia pun nilai saya kah ngah dia nanti tahun kau ni tu balu dah, sejauh mah punya. Kalau pujian apa, saya ni pun muda ni dari dulu apa, hobi, tasin hari. Tapi yang aku orang mari uang macam ni belum lama ni, cuma ni pun belum. Hotel ni tu tu bilai mampu, malam ni mahu, ni jam mahu, tahun ni mahu, khusus dengan ada risi, air sain dua tu mana tu? Orang tu mari, dengan yang lain pun ada rumah siap pula, ada lima be. Kalau uang ni ni, kalau awam ni ni, lu ni ni, jualan hubahu, no? Kalau kasih malu aje, teman ya uang dua macam ni, lu kira apa? Daria, tekeran dua jenis, kuah, dua jenis lu lain lu dah, pujian lah. Lama jilu lalu ini leh mana deh no, kerana malu abis tu ini uang lu pesi biaya mah, no, aro uang lu suai sahina punya lah, ya, suai sahina punya, suai lu buat kuai pun no, suai lu buat yang kekiri, no, jadi malu puna begonai mah, pale, awang yang na suai sahine, senjut lu suai sahina jasa ni di, orang mari orang ni buat cikam pih pale, dia di uang pasang suai sahmu si makan kuai ni leh sih, bema orang yang lu dah deh, awang kau yang mah. Pesen profesi ni, kene cinti, kau yang jani lo no, kene cinti, ini mesti mana lo, kena kena mana no, suruh awak hari, ku dah mana, terlalu, tercium tercium mana, apa baru mana dia, tuelu, mana uang permadu sahaja, dari caw ni caw, ku di kana mama milo, aku nak hari mama milo, apa baru, permadu wenai mereka, hari kana sehati le, langu tempi bobi dah, yang kiri dia terlalu agak bermusyir lo. Aih gas dia yang orang sihong ya dia, jauh jenah dah, uang lu kena, kenal mungkin coba. Okey siang, selebih, aih kumang tengah abe, mungkin nak kumbi barai. Aih wana ni melayu degi mana, uang ni domo siro ni apa ni? Pernah zon suiza impun bisa yang na pelau jawa dale. Nampak kuaro, wana ni lejau bi, wujud siman kangwe mune, wana ni bo siman kangwe de niriu, pelu siya, pelu saudi malila, niriu tenyu badale. Uang lo, ayam lo ni, saya juga orang, ini jangan ni cipta itu. Suruh lah, kau yang jangan kerja, kau awak, kau nak beli, debeli ya, ni aja. Uang mengelam sahing, memang meja kita, debeli ya mengelam sahing dia ni.
เนาะกวนยาลาลุเดกองเผ็ดคุยเดกองกระโดดฮู้เดกองกวนดีเสยเดกองโหบีลิกุงอกอกเดกองโอ้อะหมายเวหลูดิไอ้กระเดอุกองตะเบ้มวยดายังจ้วนจินเนาะอะกุเสียยูอุขมอมเนยินโนอะชวยตินันนะอัปัสเซ4อ่ะดิโลตินันเนมาดุขะอะเปซุงเสียเวเนาะคระคระเมโกนี่ถะมีเดปิรอซูอะเปียวเสียเดเสียเดจโนมะตีลุมุบออะหมายตีออมเมปีดาบาไอ้หลอดุขะปีดานอกซูจะกุวนันละพี่ปิรออะกุนอกซูชวยตินันนี่เตียสกันนี่ดิโลปวยดิมาคุณน่ะပြောတယ်ကိုမိုးကြော်မှာမိတယ်ဟိုကိုအောင်ကလေးသူကဥအောင်ကိုလေးအောင်နဲ့အဲ့ရမိသားစုကိုလေးအောင်နဲ့ဥကမောင်မြင်လုပ်ငန်းမူရင်းရပါလေတဲ့ကျွန်တော်ထင်နေတယ်ခမားခိုင်းတာနဲ့အဲ့လူဘာမှမလုပ်ရတော့ဘူးမဟုတ်သူ့လုပ်ဘူးကငါခိုင်းတာလုပ်ရမယ်လို့ပဲလို့နော်အဲ့တော့ဟိုဆိုလိုတဲ့သဘောကနော်ဒီဝန်ထမ်းတွေဆိုတဲ့ဟာဥအောင်ကဒီကွန်းရရောင်းကလေးကဒီ management အတတ်ပညာရှိပြီလားအဲ့တော့ရွှေဆိုင်ဆိုတာကရွှေတော်ဘူဆိုတဲ့အတွက်ဥအောင်ပြောချင်တာအပြင်ဝန်ထမ်းမရှိတာပါဥအောင်ရဲ့ရောက်ဖားတို့เนาะဦးလေးတို့ဒါမျိုးတွေရှိပြီးသားပေါ့အဲ့တော့အဲ့ဒီတော့ကလေးကကို့အမျိုးတွေနဲ့စပြီးလုပ်တယ်ဆိုလိုတာကဥအောင်ရဲ့မူထဲမှာလုပ်ငန်းခွင်မှာဆွေမျိုးမရှိဆွေမျိုးမခန့်တာမဟုတ်ဘူးเนาะလုပ်ငန်းထဲရောက်သွားရင်ဆွေမျိုးလို့မဟုတ်ဘူးမတ်စင်မရှိဘူးတခါလေးမတ်စင်ပြောတယ်အဖေရဲ့တမီးတို့များအဖေရရရမရှိဘူးပြောလိုက်တာလေမတ်စင်မြေးရင်မကြဘူးသူခဏခဏငိုတယ်တမီးကြီးဆိုတော့ငေါက်ခံနေမငိုနဲ့လို့စစ်သူကြီးဆိုတာငိုလို့မရဘူးနေစစ်တိုက်ဖို့ပဲစဉ်းစားဖို့ငါ့မှာနေမှာငိုဖို့အခွင့်အရေးမရှိဘူးတမီးအကြီးဆုံးညစ်တောက်တာငိုလို့မရဘူးအဲ့တော့ပြောချင်တာကဥအောင်တို့မှာဝန်ထမ်းဆိုတာတမီးပဲဥအောင်ကပထမဦးဆုံးမန်နေဂျာတယောက်10နှစ်နေတဲ့လူလုပ်ထွက်တယ်အဲ့တော့မတ်စင်လည်းငိုတယ်မတ်မော်စီလည်းငိုဘာလို့ငိုမှမငိုနဲ့အချိန်ခံထွက်မှာအဲ့ဒီလူထွက်သွားတဲ့အတွက်မတ်စင်ကအခုချိန်မှာအဲ့တော့ငိုတဲ့လူကအခုကျကျေးဇူးတင်လိုက်တာအဖေရဲ့အဲ့ဒီမန်နေဂျာတာထွက်မသွားရင်တမီးဒါတော့မတက်ဘူးနော်အခုတခါလေးဆိုင်ဖွင့်တယ်ခင်ဗျားတို့ဆိုင်6ဆိုင်ငွေချမ်းကိုကရင်တော့350လောက်ဆိုငွေချမ်းမလီဖတ်တယ်350မရှိရင်ဆိုင်ဖွင့်လို့မရဘူးဆိုင်တွေကိုဆိုင်900ဒီလောက်ပြီးလဲဟိုကဆွဲချိုးနှစ်ကုန်းသူတရားသုံးကုန်းသူပတ်စံထားတာဟုတ်အဲ့တော့သူ့ကိုထားခဲ့တာဥပမာပတ်စံလည်းမထားခဲ့ဘူးဖုံးနဲ့အတိနဲ့ရွှေသေးသေးချင်းကိုဝင်းစိန်စီဆက်ရွှေပြည်တိုင်းတော့စီဆက်ပတ်စံလုံရင်ဘသူဆက်အဘဦးကြီးဝင်းဆက်ဒါတွေပဲပေးထားခဲ့တော့သူကတခါလေးပြောတယ်အဖေရဲ့တမီးပတ်စံနေအရင်လုံးမလုပ်တတ်တော့ဘူးပတ်စံမရှိမှလူကညံညံနဲ့ပုံထွက်တာเนาะအဲ့ဒါတမီးတွေကိုအဲ့လိုတင်ပေးခဲ့တာเนาะအဲ့တော့ပြောချင်တာကဥအောင်တို့ကဝန်ထမ်းမရှိဘူးမဟုတ်ပါဘူးမိသားစုဝန်ထမ်းတွေရနေပြီးတော့များလာတဲ့ကာစီမံခန့်ခွဲမှုတွေလုပ်ရတာအဲ့တော့စီမံခန့်ခွဲမှုကရွှေဆိုင်မှတတ်တာမဟုတ်ဘူးကိုယ်ရဆိုင်ကတည်းကစီမံခန့်ခွဲမှုကျွမ်းကျင်နေကြပါเนาะအဲ့ဒီမိကုန်းမဲ့လာပါစီသေးတော့နောက်တစ်ခုကတော့ကျွန်တော်တို့ကိုသက်ပိုင်ဖြူမေးထားတာပါကိုတက်ပိုင်ဖြူကအစိုးရဝန်ထမ်းနဲ့တောက်ပတဲ့နာဂတ်ဆိုတာဟိုပါလေအစိုးရဝန်ထမ်းတယောက်ကတောက်ပတဲ့နာဂတ်ရှိသလားလို့မေးချင်တာလားမသိဘူးနော်ကိုတက်ပိုင်ဖြူဟုတ်ဆရာဟိုပါလေအစိုးရဝန်ထမ်းတယောက်အနေနဲ့တောက်ပတဲ့နာဂတ်ရှိနိုင်ပါသလားပေါ့ဟုတ်ကဲ့ပြန်ကိုထင်နေဒါအားလုံးသိပြီသားပဲလေအစိုးရဝန်ထမ်းတွေကတော့ချမ်းသာမှုသိအစင်မပြေပါဘူးသို့တော်အစိုးရဝန်ထမ်းမှာလေတချို့ဆောက်လို့ရေးမှလုပ်တယ်အပြင်ထွက်လာတဲ့အခါမှာလှုပ်ရှားတဲ့လုပ်ငန်းတွေရှိတယ်။ဆရာဝန်အစိုးရဝန်ထမ်းလုပ်တယ်။အပြင်ထွက်လာတဲ့အခါမှာစီးကူးလို့ရတယ်။ဒါတော့ကိုယ့်ဘက်ကိုယ်ကိုတွေးယူပေါ့နော်။ဥအောင်လို့ပြောမယ်ဆိုရင်တော့အရင်တုန်းကအဖေဥအောင်လို့အဖေတော်ကောင်းလာတာ160ကျော်တော့ရတယ်။ဥအောင်လို့မိသားစုစားလောက်တယ်။ရွှေလဲဝယ်နေတယ်။အခုကရတော့ဝန်ထမ်းကတော်တော်ခက်တာပေါ့နော်။ဒီမေကွန်ကြီးကတော့ဖြေမယ်ဆိုရင်တော်ခက်ခဲ့တဲ့နော်ပြိတ္တကသုံးဖို့လို့ဖြစ်နေတယ်လို့ပဲနော်။ဒီလောက်နဲ့ကြည်နေပါနော်။ကျေးဇူးတင်ပါတယ်။ရပြီဟုတ်ကဲ့ရတယ်သူတို့ဒေါသရှိသလောက်နေလို့ရတယ်ဒီမှာဥက္ကဋ္ဌတော် Facebook နိုင်နေတယ်ရတယ်ပြောအဲ့တော့ကျွန်တော်တို့သတ်မှတ်တဲ့အချိန်ကိုနည်းနည်းလေး10မိနစ်လောက်ကြိုးနေပြီနော်ဆိုတော့ကျန်တဲ့မိကုံးအားလုံးကိုလေးစားပါတယ်ကျွန်တော်တို့မှတ်တမ်းတင်ထားပါတယ်အဲနောက်ဆုံးမိကုံးကတော့ကျွန်တော်တို့ဒီကိုစီသူလေးမိထားတာပါတောင်သူလုပ်ငန်းလုပ်တယ်နော်အဲရွှေတင်နန်းတက်လို့ရပါသလားသူကတောင်သူဖြစ်နေတာပေါ့နော်ဘာတွေလိုအပ်ပါသလဲဒါကတော့ကြော်ညာဖြစ်ပါတယ်နော်ပြီးတဲ့ဆရာလေးထားပါဟုတ်ဒီနားလည်းကျေးဇူးတင်ပါနော်။ဘောအဖြေရှင်ဆုံးမေးခွန်းမေးတာဆိုတော့ပိုကောင်းတာပါနော်။ကိုယ့်အလိုရွှေတင်တဲ့နှစ်စဉ်ဖွင့်ပါလေ။ရွှေတင်တဲ့မှာထူးခြားတာကအသက်73နှစ်74နှစ်ထိတက်တဲ့အသက်80ထိပါပါလေ။ပညာအရည်ရှင်းခွဲခြားတာမရှိပါဘူး။ခြိုက်တဲ့လူလားတက်လို့ရပါလေ။အဲ့တော့ရွှေတင်တဲ့မှာတက်ရင်တလန်းနဲ့အမေရတက်တယ်။အမေရတက်တဲ့ခါကျတော့စဉ်းစားတယ်။အင်းငါအင်းရငမိုက်သားဒီတင်နန်းပို့မှာဖြစ်မယ်မိဘကျေးဇူးဆက်ခန်းတို့အမေထမင်းရှောဟာလာမိဘကရောခန်းတို့ထည့်တဲ့ကောင်မှာအရန်တော်ဆောင်းမဲ့မိဘကရောခန်းနဲ့ရှာတာပြည်လဲနော်အဲ့တော့အဲ့ဒီမှာ
ဖြစ်တဲ့နိုင်မှာတက်တဲ့ကမှာပညာရှင်အရှင်းမလိုပါဘူးကို့ရဲ့နော်ဒီတကယ်တမ်းအတွက်ကြည့်တော့ဥအောင်ပြောတယ်ပေါ့နော်ဆရာဦးခုအဲဆရာဦးကျော်ရင်းနဲ့တိုင်နေတဲ့ကသူကရွှေပြည်ညာအခမဲ့တင်နေဆိုတော့ဆရာကဘုံရတယ်အခမဲ့မထည့်ပါဘူးမဟုတ်ဆရာကျွန်တော်အခမဲ့ထည့်ကိုထည့်ချင်တာအဲ့လိုထည့်နေအပတ်စဉ်1 2 3 4ရောက်သွားတဲ့အခါကျတော့အပတ်စဉ်9လောက်8လောက်ကြာတဲ့အခါကျတော့မျက်စက်ကျဆိုတော့ဘုရားကြီးကဆရာတော်ကြီးအတွက်အဲ့တော့တသိန်းခွဲလောက်လာမင်းတော့ကာမရတယ်ဘဝအင်းအဆုံးမှာဥအောင်မိဘကတော်ကန်းနေပါလို့တော့ဆရာတော်ကိုကတော်တော့ဟေးဘုဆန့်လာတန်းကွာတယ်ငါပြောရတဲ့တသိန်းခွဲသွားတယ်ရေခဲမှုသွားပေါ်တယ်အကုန်လုံးသင်္ကန်းသားတွေရွှေ့လိုက်တယ်ဟာငါတို့သင်္ကန်းပနဲ့ဆုံး3 3 9ဆုံးမှာဗျာဟေးဟုတ်ပြီတဲ့ထကွာတယ်ဆိုဖတ်ကြည့်တော့အေးမော်လမြဲလူထာတန်းနဲ့ရော့တယ်မင်းဒီသင်္ကန်းအေးမော်လမြဲဘုန်းကြီးလူလိုက်တယ်အေးတူရတောင်ကြီးရရော့တောင်ကြီးရရော့ဘုန်းကြီးလူလိုက်တယ်မင်းတို့စီကဘုန်းကြီးရောက်လို့ရှိရင်တော့တဲ့ရွှေသင်္ကန်းကလူတယ်လူပြောပြတယ်ငါမြတ်ဆက်ချက်ဘုန်းကြီးကလူတယ်လူမပြောနဲ့ဘူးဟာဟေးဘာဖြစ်လို့အမောင်မင်းဘာသိလို့ဘုန်းကြီးတော်ကလူတော်ဘာနဲ့ကြီးတယ်ကွာတောင်ကြီးကဘုန်းကြီးကမြတ်ဆက်ကြဘုန်းကြီးကလူလိုက်တယ်ဆိုမန်းလေးကြရင်နောက်တစ်ခေါက်ထပ်လာပြီးလူထပ်ခံနေတာဟာအဲ့တော့မင်းရွှေသင်္นานဆိုတော့မင်းစီပဲသွားလိမ့်မယ်ငါစီလာမှစုပါဘုန်းဘုန်းဗျာနေပြီးတော့အဲ့လိုကွာတော့မလို့ပါနော်မိခွန်းနေတော့အများကြီးပါခဏလေးအဲထားပါတော့နော်တနားကြီး15လောက်ကပြီးတော့3နာရီ10မိနစ်ဆိုတော့2နာရီကျော်လောက်ရှိပါပြီအဲ့တော့ဥအောင်နေနဲ့နောက်ဆုံးအချုပ်ပြောနေကြတိုင်းပေါ့နော်လူတွေကဘလောက်ပဲသင်တန်းတွေတက်တယ်ဘလောက်ပဲကြိုးစားကြိုးစားစီးပွားရေးမဖြစ်တဲ့အကြောင်းတွေဟာမိကံဖကံဆရာသမားကံဒီကံတွေကျူးလွန်ထားရင်ဟုတ်ပေါ့အမေစောကအဖေစောကနော်ယောက်ကမမိဘနဲ့တူတာစောကဦးလေးဦးကြီးစောကမွေးသားမေဘီစောကပစ္စလက်ခတ်တွေပြောထားမယ်စီးပွားရေးတွေလုပ်နေမဖြစ်တတ်ပါဘူးဥအောင်ကိုယ်တိုင်ကလည်းအရင်တုန်းကအမေတို့အဖေတို့ကမှပြောမဆိုမှရှိတဲ့ကံမှာမျက်စိပြဆရာတော်ဘုရားကြီးနဲ့တွေ့မှမိဘတွေပေါ်မှာဒီလိုကတော့တောင်းပန်มาရမယ်ဆိုတာဒါဆရာတော်ဘုရားကြီးဆုံးမတဲ့အတွက်เนาะတို့မန္တလေးရလူတွေเนาะကြုံမှုတဲ့လူတွေလည်းရှိပါမယ်ပြောချင်တာကဒီခန်းလေးကိုညီကုန်းချုပ်ကောင်ပြောချင်တာကကို့မှာမိကံဖကံတင့်ထားပြီးရင်မင်းတို့ရောင်ပြီးထုံးလို့မပြောင်းတော့ဘာလို့လဲအဲ့မိဘပေါ်စော်ကားထားတဲ့အာကုသူတွေကနောက်ကလိုက်အဲ့တော့အဲ့ဒီအာကုသူတွေကအမေဒီမအုပ်ကူကြီးသွားပြီးတော့အမလီခွင့်လို့ပါအမေရဲ့အုပ်ကူသွားမတိုက်နဲ့ဘုရားသခင်ကြီးရှိတယ်မလားရည်စူး၍ရည်စူး၍ဆိုရင်မိဘသေးကြမှာမသေးကြဘူးမသေးခင်လူမသေးခင်ကျွေးခင်ဗျားတို့အဲ့လိုမဟုတ်ဘူးဒီမှာအမေနကလေးအကုန်လုံးဆွဲချိုးလေးဖြုတ်ပြီးတော့ရည်စူးရည်စူးဟိုဘက်ကနတ်ကြီးရောက်လို့ဟိုမှာနတ်သမီး900နဲ့ပြောနေပြီဟိုမှာငရဲဆိုလဲအောရင်ခံတယ်တရားအမျှလေးသတိကိုမရဘူးရှီတော့ငိုလို့ပါအခုကို့မှာစော်ကားထားလို့ပြောထားတဲ့အဖြစ်တွေရှိခဲ့ရင်မိဘတွေကချူကပြောတယ်မိစိုးဖာစိုးတွေအဲ့ဒါမပြောနဲ့သူကိစ္စမိစိုးဖာစိုးဘာလို့ကြောင့်မပြောတော့သိလားကိုယ့်ရဲ့အတိတ်ကံမကောင်းလို့အဲ့ဒီမိဘတွေရောက်သွားတာလေတကယ်လို့ဒါခင်ဗျားတို့အောင်သမารိတဲ့တရားတွေကိုလူဟန်ဖြစ်လာရင်ခင်ဗျားတို့ဘာလို့စားကြလို့တို့သူကလည်းသူ okay တာเนาะအဲ့ဒါပဲကိုဘွားအတိတ်ကံကအဲ့ဒီအမိပိုက်တဲ့တွန်းလိုက်တာကိုအောင်ရဲ့သူ့လေးတယောက်ရှိတယ်ရွှေတော်ကတည်ဦးသေးသောသားဆိုတော့သူ့အမေကအကိုရဲတဲ့ဆုံးမပေးပါဘူးပေါ့ဟေးအောင်မင်းကံကောင်းတယ်အဲ့တော့မင်းအမိပိုက်ထဲရောက်အောင်ဘသူလှုပ်ပြလိုက်တာလဲကိုကတော့ကံဟပို့ပြလိုက်တာပြောချင်တာသူကပို့လို့တော့ဆိုတော့ကျွန်တော်အဖေလုပ်ပြလိုက်တာပါသူနဲ့တွေ့မှဒုက္ခရောက်တော့တာအဲ့တော့မိစိုးပါစိုးတွေလည်းရှိချင်းလည်းခွင့်လွတ်ပါဒုလူတွေဘာလို့မှမလုပ်ပြောရင်နော်အခုဥအောင်ကနေရွှေတင်တန်းဟိုဒီခမ်းမာတွေမှာပြောလိုက်တာခဏအပြန်နော်အကုသို့ပဲဖြစ်ဖြစ်ကုသို့ပဲဖြစ်ဖြစ်အကျိုးပေးလို့ရှိတချို့က9ရက်9လ9နှစ်တွေအကျိုးပေးတယ်တချို့ကအဟောတိကံဖြစ်တယ်အဘိုးရဘာသာတွေအတွက်ပြောတာเนาะကျန်တဲ့ဘာသာတော့ခွင့်လောက်ပါဥမာသမင်းစားရင်ပလုတ်ချင်းတယ်သမင်းလုံးလေးတွေအောက်ပြုတ်ကြတယ်ပျော့စိတ်စားသွားတယ်အဲ့ဒီကုသိုလ်ကိုယ်စီပြန်လာမှာယထာဘဝစားခြင်းစားခြင်းအဲ့ပေါက်စီလိုကလူနှုတ်ပြစ်ထားခဲ့တယ်ဟိုအောက်ကခွေးရကောက်စားတယ်အဲ့ဒီကုသိုလ်ကိုယ်စီလာမလားအဲ့ဒီကုသိုလ်တွေကတော့အလေးသိရင်လာမယ်အဲ့ဒါအဟောတိကံပလုတ်ချင်းတို့ထွက်တဲ့သမင်းလုံးစားတဲ့ပျော့စိတ်နဲ့ကိုယ်နဲ့ဘာမှပြန်မလာသို့တော်ကြီးကြီးကျယ်ကျယ်လှုပ်ထားတဲ့ကံပြန်လာအဲ့တော့အခုတို့လူတွေတွေ့တယ်မို့လားကားလမ်းပေါ်မှာဆိုင်ကယ်ပေါ်မှာလမ်းပေါ်တိခွေးတိဝက်တိဆိုတာအဲ့ဒါအမေစောကအဖေစောကဆရာသမားစောကယေရှုရှင်စောကအဲ့ဒီအာကုသူတွေက9ရက်9လ9နှစ်ပြန်ယူပြီးတတ်တယ်တကယ်လို့မိကံကပ္ပကံတွေကောင်းလို့ကောင်းမှုကုသူတွေလုပ်ရင်လေ9ရက်9လ9နှစ်ပြန်ယူပြီးတတ်တဲ့အတွက်ခဏစီးပွားရေးဖြစ်ရှင်တဲ့လူတွေခဏအောင်သမားတွေဥအောင်ကြီးခဏဒီချင်းတွေဖြစ်အောင်ရက်စကြဆရာတော်ဘုရားကြီးကဟဲ့ကောင်မင်းအမေထမင်းလျှော်ဘူးလားဒီတည်းအမေထမင်းလျှော်ဘူးတဲ့လူလက်ထောင်ပေါင်းကြည့်ညိုအောင်ဘလေးအများကြီးပါလားဟုတ်တယ်ဟုတ်ပြီနော်အဖေပစိုးလျှော်မှုတဲ့လူဘိုးဘွားအဖေရမ
ီထဲမှာမိဆုံးဖဆုံးရှိတဲ့လူလက်ချမနော်အမေကြီးရှိတဲ့လူအဖေမရှိတော့ဘူးနောက်တဲ့ကြီးအမေကြီးလည်းအဲ့ဒါကံနေခွဲသွားပြီနော်လက်ချလိုက်အောင်အဖေပဲရှိတဲ့လူအမေမရှိတဲ့လူအဖေတို့ကံနေနော်ပြောချင်တာကအဲ့ဒီအမေပဲရှိတဲ့လူကအမေစော်ကားတာအမေတောင်းမှန်မှုမပြီးတော့အဖေစော်ကားမိလို့ပြောမိတဲ့အဖေသေးသွားတယ်မပြီးတော့အဲ့တော့မိဆုံးဖဆုံးရှိတဲ့လူကြီးကျူးစုပါသမိန်လျှော်ပါအေးမျက်မှန်ထားပါဦးအေးမေတာနော်မင်းလည်းဟလာအမေပေးဦးအောင် Facebook ကနေတိပြီးတော့နားထောင်တာဟောတရားစကားလည်းဝင်ပူတယ်ဆိုတော့ထိုင်ပါသူလည်းဦးအောင်ပြောတဲ့ဟာလေးသူ့လိုကျွန်တော်လုပ်ဘူးတယ်အဲ့တော့ပြောချင်တာကဦးအောင်ကိုယ်တိုင်မြတ်စွာဘုရားရှင်တော်ဘုရားကြီးပြောတဲ့အတွက်ဦးအောင်ကအဖေကိုဓာတ်ရိုက်မဟုတ်ဖဲနဲ့နော်ဒုံနဲ့ဟိုရန်ဒီရန်အမှန်တော့ဖုံးချောင်တာပေါ့နော်ဒေါ်မစီနဲ့သဘောမတူဘူးပါညာအဖေလည်းအရင်မူးပြီးတော့ဒေါ်မစီတို့အင်ရှိသွားဆဲတော့ပြဿနာတွေတက်တော့ကိုကြီးလက်ရောက်မှုဒါပေမဲ့အဲ့ဒီအမှုသူကြီးကစိတ်ရွှေတို့ဖြစ်လိုက်ပြုတ်လိုက်အောင်ဖြစ်လိုက်ပြုတ်လိုက်ကွန်ရတိုင်းဖြစ်လိုက်ပြုတ်လိုက်နောက်ဆုံးမန်းလေးရောင်မှာဆရာတော်ကြီးနဲ့တွေ့မှာဟေ့ကောအမေဖေးစော်ကားထားတဲ့အမှုသူမင်းအမေဖေးမတောင်းမှန်မှန်နဲ့မရဘူးမင်းကိုယ်တိုင်ရောသမီးလျှော်ဘူးလားအဖေသူ့လျှော်ဘူးလားဥပမာ2004ခုနှစ်ကနေလှုပ်လိုက်တာ2013ခုနှစ်10နှစ်အတွင်းမှာအမေတို့အဖေတို့ကပြုတ်နဲ့ကို2400နေစပြတော့မက်ဆေ့ချာသွားလိုက်တော့เนาะမက်ဆေ့ချာဆရာတော်ဘုရားကြီးရဲ့ဒါဘေးကဆရာတော်ဘုရားကြီးကိုယ်တိုင်2400ခုနဲ့အခုအဲ့ဒီတိုက်ကမရှိတော့အခု900တိုက်ဖြစ်သွားပြီเนาะအဲ့တော့ပြောချင်တာကနဖူးနဲ့လက်နဲ့တေချာလေးထိပြီးတော့ကြောပါလူကြီးတွေကြောတဲ့ကဘာသာကြားများတော့မလုပ်ပါနဲ့เนาะတို့ဗမာတွေပြောချင်တာမိဘကိုကြောတဲ့အခါမှာဥတင်တယ်ဆိုတာကြောရင်လက်ဘယ်လိုထားလဲဘယ်လိုလုပ်လို့ချီပါအောင်ဥအောင်ကြောခိုင်းတာပေါ့ဥတင်တယ်ဆိုတာဒီထိတင်ရမှာဒီထိတင်เออดามาอู้กินน่ะวากาวากาหมดหูเนาะติ๊ดๆๆๆไม่อยากไม่ชะแหนวอเมเฟกระโดดแรกก็ลุบๆรู้สิแต่นี่อเมเฟกระโดดแรกก็ดีโลลุบกระโดดอาชีนกระโดดเนาะอติกระโดดน่ะหมูชัวณภูไปทาเนี่ยอเมติตินทาเนี่ยดีโลดิไม่ลุบบาเนี่ยเออดีโลลุบได้คามาเนาะไล่สู่จี้ไล่อเมรู้อเฟรู้บ่อไนกูนึกเสยตองบาตะบาบาภิญปิมามีดีญาโกตารุตะมีรู้โกပြလို့တော်မူပါယံဝန်ချကြတော့တောင်းမှအပ်ပါ ਈ ဒီလိုတင်ပြီးတော့6000နဲ့နှစ်ဖူးနဲ့ထိပြီးတော့အဲ့ဒီလိုပုံစံတိုင်းကြတော့မှာနော်အဲ့ဒီကြာမှာအဲ့6000နဲ့ထိနေမှာဟိုကလက်ကလာပြီးတော့ကြောလေးကိုပုတ်တဲ့ပုံလေးပြလိုက်အေးငါသားမင်းမှရှိတဲ့အဖြစ်တွေငါသမီးမင်းမှရှိတဲ့အဖြစ်တွေကြီးပြီဆိုရင်တော့အဲ့ဒါမင်းတို့ကြီးပွားချမ်းသာဖို့အတွက်အရန်နီးဆက်သွားပြီပြီးလို့ရှိရင်ကိုယ်မွေးနေကြလို့ရှိရင်သူများသွားပြီးခွက်တိုက်ပြီးတော့ချီရသွားလို့မနေနဲ့နော်ဒီထဲမှာဘာသာကြားတွေလည်းပြောနေတာဖះမွေးတာလားအမေရမွေးတာလားအဲ့ဒါဆိုလို့ချင်းအမေဖေလည်းဖះလို့ကျေးဇူးရှိတာပဲစောင့်ရှောက်ပေးမကတော့နဲ့ဒါပေမဲ့ထမင်းလျှော်ပစိုးလျှော်ချင်းတော်ကောင်းနေလျှော်အမေတို့ဘေးလို့ဆိုတာအသက်ကြီးရင်ဥအောင်လို့စီးရတစ်စက်တစ်စက်ဟိုကပေါက်လာဒီကားကြီးလက်စားမပြတ်ဘူးဂရစ်တရားမလုံတော့ဘူးအဲ့တော့အဲ့ဒီအနန္တတည်းပြောင်းလျှော်အမေထမင်းလျှော်အဖေပစိုးလျှော်ဥအောင်ကလောဘကြီးတယ်နော်အမေထမေလျှော်ရင်တက်လိုက်နဲ့ဥပ္ပံဟာပြီးရင်မိကျွေတိုက်ပြီးတော့သားမိနှစ်ယောက်စကားပြောလက်ပလာသွားတာပေါ့နော်အဲ့တော့တန်ရင်တန်ရင်နဲ့ထမေကအမေထမေရှေးရောက်ထမေနေရနေလို့ဒီလူငယ်ဝတ်တဲ့ထမေအစဉ်တစဉ်ပါလာတော့ကိုကရှိတယ်အမေလို့ကျွန်တော်ကြော့တယ်တဲ့တော့ဒီထမေကမပါဘူးနော်လို့ဆိုအမေကထမေကောက်ကြည့်အဲ့ငါသားဒါငါ့အမှုခဲ့တယ်နင်းကနင်းခေမထမေနေမှားလျှော်တာလောဘကြီးတာဟုတ်အဲ့ဟိုကောင်မတွေလည်းချောင်းလာရင်ဘိုးတော်ကြီးတော့လာပြီးသူတို့ထမင်းအမေလျှော်တဲ့တည်းပြစ်ထည့်ထားတာကိုလည်းဖောင်းဖောင်းသူပိတ်လျှော်တာဟုတ်နော်ကောင်းတာပေါ့တော့မိကံဖကံခေမကံမရသွားတာသူကပြောတယ်ဆရာရဲ့နားတော်ကောင်းနေတော့အဲ့ဒါလေးမလုပ်ပါနဲ့တဲ့အဲ့ဒါထည့်လိုက်ရင်ဆိုတော့ဒါမှတ်မိအောင်လုပ်ပါနော်အဲ့တော့အဖေပစူးလျှော်ပါအမေပစူးလျှော်ပါမွေးနေကြရင်နင်းနေပြီးတော့တိတိကျကျအမေကိုခြေသေးလေးလေးညှက်သမင်းလျှော်ပြီးတော့အမေသားငယ်ငယ်တော့ကဘလူလိုသမီးငယ်ငယ်တော့ကဘလူလိုစကားပြောပါဥပမာ Facebook အချိန်မရလို့ပါဟိုတနေ့ကနမကြီးတဲ့ကောင်သူ့နွားလေးကိုမွေးမျိုးတာနော်အဲ့မွေးကိုခွာရီနဲ့ပေါက်ပြီးနွားသေးနေမိဘဆိုတာသားသမီးကိုချစ်ကြတာမချစ်တဲ့သားလည်းမိဘမရှိပါဘူးနော်တော့မို့အိမ်ပြန်ရင်မိကံဖကံနေတင့်နေရင်အဲ့ဒါတွေတောင်းမှပြီးလို့ရှိရင်မိကံဖကံနေကောင်းအောင်လို့ဥပမာ10နှစ်အတွင်းမျက်စက်ချက်ဘုံကြီးကကိုအောင်နဲ့မင်းအကယ်ဒမီနဲ့တာချင်တာဟာတာချင်တော့ဘောဘုံမောရဝိစိမောင်ကိန်းတော့အဘုန်းကြီးဘယ်နဲ့ပြောပါလဲမှတ်ထားပါလေသူတို့ကအခုချိန်မှာအဘဥသူတော်တို့ဟလာအကယ်ဒမီအဘတို့ကအသက်ကအိတ်ကလေးက80ကျော်80ဘယ်လိုလုပ်အမေပေးရှိမှာမင်းမှာအမေပေးရှိသေးတယ်အဲ့တော့မင်းမိကံဖကံတောင်းလို့လိုက်လို့ချင်းဒီဆိုင်လေးလို့မင်းလက်မောင်း
တင်နိုင်အောင်သူတို့နဲ့နိမိကကဖြစ်လာမှာပေါ့လေအဲ့တော့မင်းမိကံဖကံတောင်းလို့ပါဆိုတော့ဖုံဖုံပြောလို့လို့တာကိုကဒါဒီလို့ရမယ်မဟုတ်ဟာပြီးတော့ဥအောင်ပုံမှန်ပေးပါလေတလ16ဒီမေတို့တေတော့တလ16ဒီ3000ကစားပြီတို့လူတွေပြောချင်တာလာစားပေးပါမိပါလေပြီးရင်ကိုမွေးနေကြောင်းအမေစီသွားပြီးအချိန်ပေးပါနင်းနေပြီးလက်သေးညက်စီသေးညက်ထမင်းလျှော်ပဆိုးလျှော်လုပ်ပေးပါဘာသာကြားတွေလည်းလူဆိုင်ပါမိပါဆိုတော့သားသမီးရဲ့အယူအဆလိုအပ်ပါအဲ့ဒီမြစ်တာတွေရပြီဆိုဘယ်တော့အကျိုးပေးမယ်ခုနှစ်ရဲ့ခုနှစ်လခုနှစ်နှစ်တကယ်လို့မိဘပေါ်မှာစော်ကားတဲ့အာကုသိုလ်တွေဆိုရင်ဘယ်တော့အကျိုးပေးမယ်ခုနှစ်ရဲ့ခုနှစ်လခုနှစ်နှစ်ကဲအဲ့ဒီအာကုသိုလ်တွေပြောက်ပြီးကုသိုလ်တွေရတဲ့သူတွေဖြစ်ပြီးအောင်မြင်တဲ့တတိတွေဖြစ်ပါတယ်လို့တိုက်တွန်းခြင်းဒီကုန်းချုပ်ပါတယ်ဟုတ်တယ်အခုလိုမျိုးကျွန်တော်တို့ဦးအောင်ရဲ့အတွေ့အကြုံနဲ့နောက်တစ်ခါအသိပညာဘုဒ္ဓတွေများစွာနဲ့ကျွန်တော်တို့ရဲ့ရွှေရောင်နာဂတ်တွေကိုကိုယ့်အကွယ်မြင်သွားအောင်မျှဝေပေးသွားတယ်ဥပအောင်လေကျေးဇူးထူပဲတင်ရှိပါရယ်အဲ့တော့ကျင်းများအနေနဲ့လဲစိတ်ကျင်နေမှုရှိမယ်လို့လဲယုံကြည်ပါရယ်မိမိတို့ရဲ့တကယ်ကိုတောက်ပါတဲ့အနာဂတ်တရားကိုကွက်ကွက်ဝင်မြင်သွားတယ်ဒီအစီအစဉ်ကြီးဟာပရိုဂရမ်ကြီးဟာကျမတို့အတွက်ကိုအင်တန်မှတန်မိုးရှိတယ်ဆိုရင်ဥပအောင်အတွက်လက်ခုပ်တဲ့အကျဉ်းနဲ့ချီးမြှင့်ပေးကြပါအောင်